အလုံးမင်္ဂလာပါဗုဒ္ဓချာနယ်မှာပြန်လည်ကြိုဆိုပါရစေဒီချာနယ်လေးမှာဗုဒ္ဓဟောကြားတော်မူခဲ့တဲ့တရားတော်များနဲ့စိတ်ဝင်စားဖွယ်ရာတမန်အကြောင်းအရာများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ဒီနေ့မှာတော့အနောဋ္ဌာပင်မြတ်ကြီးလက်ထက်ကပကံမီးမီပြောကြီးသာသနာရောင်ဝါထွန်းတောက်ခဲ့ပုံနဲ့ပကံသူရဲကောင်းများတကူးထွားခဲ့သည့်ခိယံမန်မြမတမန်ကိုဖတ်ရှုတင်ဆက်ပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့တမန်ကျောင်းလေးကိုစလိုက်ရအောင်ခင်ဗျာကျွန်တော်ကတော့တင်ဆက်သူကိုမိုက်ပဲဖြစ်ပါတယ်ခင်ဗျာနန်းချပီးရင်ကြောက်ဖြူမင်းကြီးသည်တားငယ်အနုရာဒမင်းသားကလေးကိုကြည့်၍စိတ်မကောင်းဖြစ်နေမိ၏မင်းကြီးအသက်60ကျော်အရွယ်ရှိပြီမို့ကျန်းမာရေးသိပ်မကောင်းတော့တလောကဆိုရင်သွက်ချာပါဒဝေဒနာခံစားနေရသည့်အထက်အပြင်းပြလိုက်သည်မြောက်ပြင်တဲ့မိဖုရားကြီးကတော့ခင်မွန်းတဲ့နန်းချပီးရင်ကြီးကိုဂရုတစိုက်ပြုစုရှာသည်ယဟန်ဝတ်ကိုစွန့်ပယ်၍ဝိဖြူစင်ကြယ်ဖြင့်နေထိုင်ခွင့်ပြုသည်စုတ်ကတိပီးရင်မင်းမြတ်ကိုပင်ကျေးဇူးတင်ရပေဦးမည်သို့မဟုတ်ပါကနန်းချပီးရင်ကြီးအဖိုးဝိနည်းတော်နဲ့အညီမနေထိုင်နိုင်သဖြင့်နေ့စဉ်ငရေရနေမိမှာသိကြသည်ဆုကတိဘီမင်းမြတ်ကနန်းတက်ခါစားလောက်သူတို့မိသားစုအပေါ်ဆူဆူဝါးဝါမဆက်ဆံတော့ယခင်ကဆိုရင်ဤသို့မဟုတ်အရာရာကိုချုပ်ချယ်လွန်လှသည်နန်းမြတ်မှသမားတော်အချို့ကိုစေလွတ်လျက်နန်းကြဘရင်တစ်ဖြစ်လဲယဟန်အိုကြီးအားကြည့်ရှုစေသည်သို့တော်ညာလဲနန်းသင်သမားတော်စုသူများမှလဲစေးအတက်နိုင်အမှန်တကယ်တက်ကြွန်းကြသူများမဟုတ်မင်းလိုကိုလိုက်မင်းကြိုက်ဆောင်လျက်သမားတော်အရာရယူထားကြသူများသာဖြစ်ချေသည်ပိုမိုဆိုးဝါးသည်ကလည်းကြောက်ဖြူမင်းကြီးအားအတင်းကျပ်ဖန်းစီချင်းချောက်ကယဟန်ဝစ်စေခဲ့သည်ဆိုတော်ညာလည်းမင်းကြီးအားတန်တရားကိုချစ်မြတ်နိုးတော်မူ၍ယဟန်ပြုတော်မူသွားပြီဟုသတင်းသွင်းခဲ့ခြင်းဖြစ်သည်ဤအကြောင်းများကိုစဉ်းစားမိတိုင်းမြောက်ပြင်တဲ့မိဖုရားကြီးအဖို့နှလုံးမသားမယားဖြစ်ရလေသည်စုကတိသည်နောင်တော်ကျင်ဆုံးမင်းသားနှင့်ပူးပေါင်းကခမဲတော်ကြောက်ဖြူမင်းကြီးအားเจ้าတော်ရေစချအလှူ၌တာတုခေါ်ပေးပါယံလာရောက်ပင့်ဖိတ်ခဲ့ကြရမှာရင်းကဲ့သို့အတင်းအကျပ်ယဟန်ပြုစေခဲ့ခြင်းဖြစ်ပါသည်ဤအကျံစီကိုကျံစီခဲ့သည့်အဓိကတရားခံမှာစုကတိပင်ဖြစ်၏စုကတိကကျင်စိုးမင်းသား၏ညီတော်ဟုသာဆိုရသည်အသက်အရွယ်အားဖြင့်6လမြတာကွာခြား၏ကျင်စိုးမင်းသားကိုကြောက်ဖြူမင်းကြီး၏တောင်ပင်တဲ့မိဖုရားမှဖွားမြင်ခဲ့သည့်ဤသူစုကတိကိုလည်းအလဲပင်တဲ့မိဖုရားမှဖွားမြင်ခဲ့ခြင်းဖြစ်လေသည်စုကတိကငယ်ရွယ်စဉ်ကပင်ပ้ายင်နေရှိသည်နန်းတွင်တွင်တောင်မြင့်တဲ့မိဖုရားမှဖွားမြင်တော်ကျင်စုံမင်းသားမှအရေးပါလာသည့်အလျောက်သူကကျင်စုံမင်းသားထံအမြဲချင်းကပ်၏အမိကွယ်ညီကိုများဖြစ်ကြသည့်ဤသူတတူရွယ်သူများဖြစ်ကြသဖြင့်လဲဒီညီကိုနှစ်ဦးကဒီညီကိုနှစ်ဦးကအမြဲတပူတတွဲဖြစ်နေတတ်ကြ၏ကြောက်ဖြူမင်းကြီးကိုအရက်ကကွန်းစော်မင်းတရားကြီးဟုခေါ်ဆိုကြသည်ကျောက်ဖြူမင်းကြီးကတန်နတ်မင်းဤမိဖုရားဟောင်းတူမှဖွားမြင်ခဲ့သူဖြစ်သည်သူကလူပြိုလူရွယ်ဘဝကပင်အခွန်အောက်များပေးဆက်ရန်စော်ဩရသည့်ကွန်းစော်တူဖြစ်ခဲ့ဘူး၏ထိုစဉ်ကသူမြောင်လှဒေသဘက်တွင်နေပါသည်စောယဟန်မင်းကြီး၏တာမန်အမှုထမ်းငယ်ကလေးများသာဖြစ်တော်လဲသူကအလုပ်ကြိုးစားသည်ဇွဲလုံးလားရှိသည်တူရင်းတောင်ခေါ်တူရင်းတောင်ထက်၌ဘေးမြင့်မြတ်ဤတိမ်တော်ဆောက်လို့ရာတွင်ကွန်းစော်လူလင်အင်တိုက်အားတိုက်ပါဝင်အမှုထမ်းရွက်ခဲ့ပူပါသည်ထို့ကြောင့်လဲထိုစဉ်ကပင်စောယဟန်မင်းကြီး၏အလေးကယူပြုမှုကိုခံယူခဲ့ရသည်ကံတရား၏အလေပြောင်းကစမ်းကျယ်လွန်လှသည်လူလင်အသက်28နှစ်အရွယ်၌ပင်ပကံချင်းနှံကိုဆက်ခံခွင့်ရခဲ့၏နမျက်ဒီဝါတို့ကဝိုင်းဝန်းမှိုင်းမှခဲ့၍လဲဖြစ်ကောင်းဖြစ်ပေလိမ့်မည်ပကံပြည်သူပြည်သားတို့ကမူတန်နတ်မင်း၏မိဖုရားငယ်တစ်ပါးမှဖွားမြင်ခဲ့သည်ကွန်းစော်လူလင်ကိုပကံဘရင်ဖြစ်လူလူလလရှိကြသည်တန်နတ်မင်းဆိုသူမှာလည်းအချားမဟုတ်လက်ရှိပကံမင်းနေပြီတော်တကြီးကိုတီထောင်ခဲ့သည့်ပြင်ပြဘရင်ဤသားတော်ရင်းမည်ဖြစ်သည်ကွန်းစော်လူလင်ဘရင်ဖြစ်လာတော့ပကံ၌အုတ်ကြောင်းကြီးတစ်ဆောင်ဆောက်လို့သည်ထို့နောက်ဗုဒ္ဓမြတ်စွာရတ်တော်မူဟန်ရုပ်ပွားတော်တစ်စုကိုလည်းတီထားကိုးကွယ်သည်ထုံးဖြူတုတ်လင်းထားသောခန္ဓာထေဝါလာသည့်အုတ်ကြောင်းကြီးဤဒါယကာဘရင်မင်းမြတ်ကိုပကံပြည်သူပြည်သားတို့ကကြောက်ဖြူမင်းဟူ၍သာအမည်နာမပြုကြတော်သည်ကွန်းစော်လူလင်သည်ထိုစဉ်ကဗုဒ္ဓဘာသာသာသနာပကံမင်းနေပြည်တော်၌ထွန်းကားပြန့်ပွားစေရန်အတွက်ဝုံမြတ်သောရည်ရွယ်ချက်ဖြင့်ကျောင်းကံဖျားများစောက်လုပ်တည်ထားခဲ့ခြင်းဖြစ်သည်သို့သောနတ်နဂါးကိုးကွယ်သူများအကြားဗုဒ္ဓသာသနာထွန်းကားပြန့်ပွားရေးကသူမျှော်မှန်းသလောက်မလွယ်ကူလာပေမည်သို့ပင်ဆိုစေကားမူသူထိနှံဆိုးဆန်ရာ22နှစ်တာကာလအတွင်းပကံမင်းနေပြည်တော်၌စစ်မှန်မရှိငြိမ်းချမ်းနေခဲ့၏။သူနန်းတက်ဆကာလ၌ပင်ဖွားမြင်ခဲ့ကြသောတောင်မြင့်တဲ့မိဖုရားကြီး၏သားတော်ကျင်စိုးမင်းသားနှင့်အလဲပြင်းတဲ့မိဖုရား၏သားတော်စုကတိမင်းသားတို့ကိုလည်းအထိုက်အလျောက်အစည်းအနှင်းအဆောင်ရွက်များပေးသည်။
သို့သောဤသားတော်များသည်သူ၏ကျေးဇူးတော်ကိုများမထောက်သူ့အပေါ်၌ရက်ဆက်စွာအပြုမူခဲ့ကြသည်။ကျောင်းဖြူမင်းကြီးကိုသားတော်ကျင်ဆုံနှင့်စကတေးတို့ဘယင်ထိနှံမှဖယ်ရှားခဲ့ကြစဉ်ရောက်ပင်တဲ့မိဖုရားကြီးမှာကိုဝင်အကျင့်မှနေပင်ရှိပါသေးသည်။သို့တော်လည်းကျောင်းဖြူမင်းကြီးအဖို့ဒုက္ခပင်လည်းဝေခဲ့ရသည်။ကျင်ဆုံမင်းသားထိနှံကိုရယူပြီးစကာလကနောက်တရမှာပင်ကျောင်းဖြူမင်းကြီး၏မြောက်ပင်တဲ့မိ
ယဟန်ဝစ်စီခဲ့တော်လဲမိဖွားပြီးကစားမြောက်ပြင်တဲမိဖုရားကိုမူနန်းတွင်၌ပင်ဆက်လက်နေထိုင်ခွင့်ပြု၏ယင်းသို့နေထိုင်ခွင့်ပြုရခြင်းမှာမြောက်ပြင်တဲမိဖုရားသည်ကျင့်ဆုံးမင်းသား၏မိတွေးတော်ဖြစ်နေ၍လည်းတကြောင်ပါဝင်ပါသည်ထို့ကြောင့်လဲယင်းမြောက်ပြင်တဲဤသားတော်ကလေးကိုထိနှက်အစဉ်လာမပြတ်အနုရာဓရွာစားအဖြစ်ချီးမြှင့်ခဲ့ခြင်းဖြစ်ပေသည်ကျင်းစုံမင်းသားဘရင်ဖြစ်စဉ်ကအသက်22နှစ်အရွယ်သာရှိသေးသည်သူကပကံဘရင်တစ်ပါးဖြစ်တော်လေထီးရိတ်နိုင်ရည်တွင်မနေလို့တိုင်းပြည်အုပ်ချုပ်မင်းလို့ရသည်ကိုသူစိတ်မဝင်စားညီတော်စကတေးဤအစီမံဖြစ်သာသူပကံဘရင်ဖြစ်လာရခြင်းဖြစ်သည်သူအမှန်တကယ်စိတ်ဝင်စားသည်ကတောကစားထွက်ခြင်းဖြစ်သည်ကျင်းစုံမင်းသားဘရင်ဖြစ်လာပြီးနောက်ချင်းတွင်းညွန်တန်းအရက်၌ယာယီနန်းတော်ဆောက်လုပ်ကတောလည်နေတော်၏တိုင်းပြည်အုပ်ချုပ်ရေးကိစ္စအဝဝကိုညီတော်စုပတိအားလွှဲအပ်ထားသည်ကျင်းစိုးသည်ယာယီစံနန်းတော်၌သာစံနေကဗန့်ချီစဲရွာတိုက်ဖက်သို့တွား၍တမင်လိုက်တတ်သည်ညီတော်စုပတိမင်းသားကဤကိစ္စအတွက်အဆစရရအစဉ်ပြေအောင်ချုံးမွေနေအောင်စီမံဆောင်ရွက်ပေးသည်သို့သောကျင်းစိုးမင်းခမရ6နှစ်မြသာထိနှန်းဆိုးဆက်ခွင့်ရရှိလိုက်၏တနေ့တောကစားထွက်ရင်တမင်တကောင်ရေတောက်နေသည်ကိုတွေ့သည်ဖြင့်အသာချောင်းမြောင်းနေလေ၏ထိုစဉ်အတွင်းတောလိုက်မိုးဆိုးတူကလည်းယင်းသမင်ကိုတောဆက်ချုံဖို့တနေရာမှာချောင်းမြောင်းနေလေသည်တမင်သည်ကျင်းစုံမင်းသားအားတွေ့သည်နှင့်ရုတ်တရက်လန့်၍ပြေးရာမိုးဆိုးပြစ်လိုက်သည့်မြကကျင်းစုံမင်းကိုထိမှန်လျက်နှဲ့ရွာဆန်းလွန်သွားသည်ပကံနေပြည်တော်တွင်ကျင်းစုံမင်း၏တရင်ကိုညီတော်စုကတိကဖုံးဖုံးပြပြပြကထိနှံ့ကိုဆက်ခံခဲ့လေသည်စုကတိမင်းကနန်းတက်သောသူ့ကိုမလိုလားသည့်နန်းတွင်အရာရှိကြီးတူကသဘောကိုက်ညီသူများကိုနန်းတွင်အရာရှိကြီးတူကသဘောကိုက်ညီသူများကိုစီယုံသိမ့်သွင်းကပုံကံထကြွရန်ကြိုးစားခဲ့သည်သို့သောမအောင်မြင်ခဲ့ပေစုကတိဤတက်များကလက်ဦးမှုရရှိသွားခဲ့သည်သို့ဖြင့်စုကတိမင်းအခက်ခဲမရှိနန်းတက်လာလေသည်စုကတိမင်းသည်မိမိအားမလိုလားသူနန်းတွင်အရာရှိကြီးအားလည်းယာတူးမှဖယ်ရှားပစ်လိုက်လေသည်စုကတိမင်းကနန်းတက်လာသည်နှင့်ဘာသာရေးဆိုင်ရာအကြီးအကဲများအားလုံးကိုခေါ်ယူကစီယုံသိမ့်သွင်းသည်ခမဲတော်ကိုထားရှိရာကြောင့်သို့တွားရောက်နေထိုင်လို့သည့်မိတွေးတော်မြောက်ပြင်တဲ့မိဖုရားကြီးကိုလည်းသူ့ဆန္ဒအလျောက်တွားရောက်နေထိုင်ခွင့်ပြုခဲ့သည်ညီတော်အနုရာဓရွာစာမင်းသားကလေးကိုလည်းအထိုက်အလျောက်ချီးမြှင့်မြှောက်စားပါသည်သို့သောလူလူလားလားတော့မဟုတ်ဤသူများ၏အမြင်တွင်တနာကျင်နာတတ်သောစိတ်ကောင်းနှလုံးကောင်းရှိသောဘရင်တစ်ပါးအဖြစ်ထင်မြင်လာစေရန်ပြုမှုဆောင်ရွက်ခြင်းမျှသာဖြစ်ပေသည်ပကံဖြူသူအများစုကစုကတိမင်းအပေါ်မကောင်းအမြင်ရှိကြသည်အဓိကအကြောင်းရင်းမှာလွန်ခဲ့သည့်နှစ်အနည်းငယ်ကာလကခမဲတော်ကြောက်ဖြူမင်းကြီးကိုထိနှက်မှဖယ်ရှားလျက်အတ္တမယဟန်ပြုစေခဲ့ရ၌ကိုထိလက်ရောက်ပါဝင်ဆောင်ရွက်ခဲ့သူဖြစ်သောကြောင့်ဖြစ်ပါသည်။ကျင်းစုံမင်းသည်နန်းတွင်ရေးကိုစိတ်ဝင်စားသူမဟုတ်မှန်းအများကသိကြသည်။သို့သောတောင်ပြင်သည်မိဖုရားကောင်ကြီးမှဖွားမြင်သောကျင်းစုံမင်းသားအားခုတုံးလို့လျက်ထိနှက်ကိုခြေလဲပိုင်ခွင့်ရရှိအောင်ချိုးပန်းခဲ့သည့်စုကတိဤကောက်ချစ်စင်းလဲပုံကိုပကံပြည်သူပြည်သားတို့မမေ့လျော့သေးပေ။မြောက်ပြင်တဲ့မိဖုရားဟောင်းကတော့သူတော်စုကတိဘရင်ပေါ်ကဲ့ရဲ့ရှုံချမှုများကြားမှချီးမွမ်းစကားတခုကိုဆို၏ခင်မွန်းတယ်ဖြစ်သောနန်းကြဘရင်ကြီးအားယဟန်ဝတ်ဖြစ်နေရာမှာဝတ်ဖြူလဲနေထိုင်စီရဲ့အတွက်လျှောက်ထားရ၌အသာတကြီးခွင့်ပြုခဲ့၍ဖြစ်ပါသည်မင်းကြီးတွင်သွက်ချာပါဒဝေဒနာရှိ၍စုံကုန်းကအစအစင်မချောအစစရရမြောက်ပြင်တဲ့မိဖုရားသည်ရှိနေ၍တော်ပေသည်တားငယ်အနုရာဓရွာစာမင်းသားကလေးကလည်းအမည်ဆိုတကယ်သို့မိမများရှိရာကြောင်းကလေး၌သာလာရောက်နေထိုင်သည်စုကတိမင်းသည်မူလကပင်ပကံထီးနှံ့ကိုရယူနိုင်ရန်ကြံစီခဲ့သူဖြစ်ပြီးသူသည်အလဲပြင်းတဲ့မိဖုရားကဖွားမြင်လာသူဖြစ်သဖြင့်ထီးနှံ့ထီးမွေ၌တောင်မြင့်တဲ့မိဖုရားကြီးကဖွားမြင်သူကျင်းစိုးမင်းသားလောက်နန်းတွင်တွင်အေးမပါလားသို့သောစုကတိကညံ့ရင်ထက်မြက်သည်သူထီးနှံ့ရရှိနိုင်ရန်အတွက်တေချာကြနာစွာအကွက်စင်ဆောင်ရွက်နိုင်ခဲ့သူဖြစ်၏မူမတ်ချုပ်ကကျင်ဆိုးနေရဆန်ခဲ့ခြင်းသည်ပင်ညီတော်စုကတိဤပယောကမကင်းကြောင်းမှတ်ယူကြသည်အမှန်တကယ်လဲတန်တရားဖြစ်ပွဲကောင်းလာပြီသည်ပကံဘရင်တစ်ပါးတောကစားထွက်ရာနေရ၌တာမန်မုတ်ဆိုးတို့ဤ
လက်ချက်ဖြင့်မြှားမှန်ကဘုရင်နဲ့ရောဆံခဲ့ရခြင်းမှာယုတ်တိယုတ်တာမရှိပါဘူး။နန်းကြဘုရင်ကြောက်ဖြူမင်းကြီးသည်ចောင်းတင်ကန်းထ၌စိတ်လက်မသက်မသာဆံနေရမှာအတိတ်အကြောင်းများကိုပြန်ပြောင်းတွေးတောမိသောအခါပို၍စိတ်မချမ်းမသာဖြစ်ရလိမ့်မည်။ဂီလာနဒုက္ခတဲ့ကြီးမှုတဏှာမှတဏှာသို့ရွှေ့ပြောင်းသွားလာဖို့အရေးကိုပင်ဖေးကူနိုင်မည်သူကိုအားကိုးနေရပါရာအာမတန်၍မန်းလျှော့ရလိမ့်မည်။နန်းကြမင်းကြီးသည်ခက်လန်းလန်းမှမိမိ၏ကောင်းမှုတော်အုတ်ချောင်းဖြူကြီးနှင့်ရက်တော်မူဗုဒ္ဓရုပ်ပွားတော်ကြီးတို့အားငေးမြော်ကြည့်လိုက်မိ၏။ချောင်းဖြူကြီးကအုတ်အင်္ဂဒီတို့ကွာကြပျက်စီးလျက်ရှိနေပြီဖြစ်တဲ့ကဲ့သို့ဗုဒ္ဓရုပ်ပွားတော်ကြီးကလည်းခြုံနယ်ပိတ်ပေါင်းများဖြင့်ဖုံးလွှမ်းစပြုနေလိမ့်မည်။အနုရာဓရွာသားမင်းသားကလေးမှဖခင်အားကြည့်လျက်ဝမ်းနည်းကြည်ကွဲမိသွား၏။ဖခင်သည်မြဝန်းအိမ်မှစီးကြလာသည့်သူ၏မျက်ရည်ကိုပင်သူ့လက်ဖြင့်တုံ့နိုင်စွမ်းမရှိပါဘဲ။မင်းသားကလေးဖို့သူဤဖခင်မှာတချိန်ကပကံမင်းနေပြီးရော၌ရှဲရှဲတော့ဘယင်တစ်ပါးဖြစ်ခဲ့သည်ဟူသောအချက်ကိုမယုံတဝက်ယုံတဝက်ဖြစ်နေဟန်ရှိပေသည်။နန်းကြမိဖုရားဖြစ်သူမေတော်ကခလန်းလန်း၌ချက်ပြုတ်နေရမှခင်မုန်းတဲ့အတွက်နိလေစာထမင်းဟင်းတို့ပြင်ဆင်ရင်းအလုရှုံနေသည်။စိတ်ထဲမှလည်းရေရွတ်ဆူတောင်းနေမိ၏။ပကံမင်းနေပြီးရောတွင်မင်းကောင်းမင်းမြတ်တပါအလင်းအမြန်စူးစံခွင့်ရပါစေဟု၏။မြောက်ပြင်တဲ့မိဖုရားဟောင်း၏ဆူတောင်းကမပြည့်ခဲ့ပါဘဲ။စောကတိမင်းသည်ပြည်သူအများကိုနှိမ့်ဆက်ကလူပြုခဲ့သည်မှာနှစ်အတန်ပင်ကြာခဲ့လိမ့်ပြီ။ယခုအခါကျင့်ဆုံးမင်းနန်းတက်ပြီးတစ်နှစ်ကြာမှဖွားမြင်ခဲ့သည့်အနုရာဓရွာသားမင်းသားကလေးပင်လူလားမြောက်၍လူလင်ပြိုအရွယ်ဖြစ်နေပေပြီ။အနုရာဓသည်ခမဲတော်ထံမှ၎င်းမဲတော်ထံမှ၎င်းစောကတိ၏ခါသီးသောအပြုမှုများအကြောင်းကိုကြားသိရသောအခါစောကတိပေါ်အလွန်ပင်ရွံ့မုန်းမိလေသည်။တနည်းစုပတိမင်းကအခေါ်ရှိသည်ဆို၍အနုရာဓမင်းသားနန်းတွင်သို့အခါစားဝင်ရသည်စုပတိဘီရင်သည်အနုရာဓ၏အမိကွဲနောင်တော်ဟုဆိုရတော်လဲအသက်အရွယ်ကအနှစ်20ကျော်အရွယ်ဖြစ်နေလေပြီအနုရာဓကနောင်တော်စုပတိဘီရင်ကိုအိတ်ဆောင်တော်အတွင်း၌တွားရောက်ဖူးတွေ့ရ၏ဘရင်ရှင်မောက်တော်ရောက်တော်လဲထူးထူးထွေထွေမရှိနောင်တော်သည်အနုရာဓအားအကြောင်းမဲ့ခေါ်ယူကာကလူကြည်စေခြင်းမျှသာဖြစ်၏နောင်တော်မိတ်ဆိုသည့်အထဲတွင်သူအားညီသားနောင်မယ်ဟုခေါ်ဆိုခြင်းအပေါ်အနုရာဓကနားမလဲခမဲတော်နေထိုင်ရာကျောင်းတင်ကန်းရောက်တော့အနုရာဓကခမဲတော်နန်းကြဘင်းကြီးအားပြောပြသည်ညီသားနောင်မယ်၏အတိတ်ဘယ်ကိုမင်းမြန်မိတော့ခမဲတော်မျက်ရည်များကျလာသည်မဲတော်ကလည်းတောက်တခေါက်ခေါက်နဲ့အနုရာဓကနားမလဲ၍ဖခင်ကိုရှင်းပြဖို့တောင်းပန်သည်ဒီတော့မှညီသားနောင်မယ်ဟုသည်မဲတော်အားသိမ့်ပတ်မည်ဟုဆိုလိုရိပ်ရှိကြောင်းညီသားဟုသည်အကယ်၍စုကတိမင်းကအနုရာဓ၏မေတော်မြောက်ပြင်တဲ့ကိုတိမ့်ပိုက်လိုက်ပါကသူနှင့်အနုရာဓတို့ညီကိုအဖြစ်သာမကတားဖဖြစ်ပါတောဆက်လာမည်ဖြစ်ကြောင်းစသဖြင့်နန်းကြဘီရင်ကြီးကတားတော်အားရင်းနှင်းစွာရှင်းပြရှာသည်ဒီတစ်ချိန်တွင်တော့အနုရာဓဒေါသမထိန်နိုင်သောမိမိ၏မေတော်သည်စုကတိဘီရင်၏မိတွေးတော်လည်းဖြစ်သည်ဤသို့စော်ကားဝန်သူအားပကံထိနှံ့မှဖယ်ရှားပြရမည်အနုရာဓ၏ရင်တွင်း၌စုကတိအပေါ်မုန်းသည့်ယုံရှာစိတ်များကိန်းဝတ်လွှမ်းမိုးသွားသည်။တားတော်စိတ်ဆင်းရဲတော့မေတော်ကလည်းမကြည့်ရန်ခမဲတော်နန်းကြဘရင်ကအနုရာဓအားအနီးသို့လက်ရက်ခေါ်သည်။ထို့နောက်တီတိုစကားမှာကြား၏ပုပ်ပါသို့သွားပါလေ။ပုပ်ပါတွင်သူ့ကိုကြည်ညိုလေးစားကြသူအမှုထမ်းအရာဓာန်ဟောင်းတွေရှိနေကြသည်။လက်တော်အားဖြင့်စုကတိ၏မြင့်တက်၌ပင်သူ၏မြင့်တည်သောအချို့ရှိနေကြစေဖြစ်သည်ဆို၏။ပုပ်ပါတွင်တေနင်္ဂဗျူဟာအတက်မျိုးစုံကိုစီးပူးလိလာကျွမ်းကျင်တက်မြောက်မှအင်အားအပြည့်ဖြင့်ပကံတို့ပြန်လာရန်နန်းကြဘင်းကြီးကဆိုပါသည်မေတော်မြောက်ပြင်တကလည်းတားတော်ကိုအားပေးသည်ဘရင်တားတော်ဟုသည်ဘရင်ဖြစ်ဖို့ရန်အခွင့်အလန်းမွေးကလေးကပါရှိခဲ့ပြီဖြစ်သည်လိုအပ်လျင်ပုပ်ပါတို့သူကိုယ်တိုင်လိုက်လာကခင်မုန်းတဲ့ဤအရာတန်းဟောင်းညင်းစီမြင်ကောင်းအချို့နှင့်ဆက်သွယ်ပေးမည်သို့တော်ဤအဆိုကမူအနုရာဓကလက်မခံလောလောဆယ်ဒုက္ခိတဖခင်အိုကိုကျွေးမွေးဆောင်ရှောက်ရန်မေတော်ကျောင်းတင်ကန်းတွင်ရှိနေဖို့လိုသည်လိုအပ်လျင်သောမေတော်၏အကူအညီကိုရယူမည်အနုရာဓသည်ပကံတနီယာ၌မိမိအားကြီးညိုလေးစားသူကလန်တန်ပြင်းများနန်းတွင်းွယ်ဖွားများနှင့်တိတ်တဆိတ်တိုင်ပင်နီးနောကသစ္စာပြုလေ၏ခမဲမင်းအတူတိမ်မွေးအံဤသို့သောသစ္စာတော်နှင့်ချွတ်မှုကအပြည့်ရှိပါဒန်းဆယ်ပါရောက်စေ၏အပေလေးပါ၌ဖြစ်လို၏ခမဲတော်မင်းကြီးကြားသည့်သောတားတော်အတွက်ဝမ်းမြောက်ပီတိမျက်ရည်များကျလာပြန်လေသည်။သို့ဖြင့်စုကတိမင်းနန်းဆန်အနှစ်20ကာလ၌ပင်အနုရာဓပုပ္ပအရတုထွက်ခွာဖြစ်ခဲ့သည်။ပုပ္ပမြုပ်ကလေးသည်ကပကံမင်းနေပြော်နှင့်မနီမဝင်း၌တည်ရှိ၏။ပုပ္ပတောင်မကြီး၏အနောက်တောင်ကျေ၌တည်ရှိပြီးတေလေကြောင်မင်းလက်ထက်ကလေးကပေါ်ပေါက်ခဲ့ကြောင်းဆိုကြသည်။ဘေးမင်းမြတ်သည်ပုပ္ပတွင်မဟာဂိရိနတ်မောင်နှမအတွက်
nanan daya ma popa myo a chin sha po paw la ga di anuraja popa yaut do deita kan pi tu mya go si yong tain twin di ya yi san nan saut di tho naw sin myin popa mya tha shi yan sin chong myin tin gou sa di mya di saut di kan ji twin chait kan zi phyu kan braok kan tain kan sa di yi kan ji nga kan tu di anuraja di popa ne twin nga ne ta mya dha khou lan tho myin si sa di purita yaut ja ro tat at di အတက်ပညာတို့ကိုဆရာကောင်းတမကောင်းများထံမှစီးပူလည်လာသည်ကျိုးပန်းလေးခြင်းသည်တစ်ဖက်ကလည်းလက်နက်လူသူစုဆောင်သည်တို့ဖြင့်အင်အားတောင့်တင်းတော်တက်ကြီးတက်အတွင်ဖြစ်လာ၏ရွှေစီတိုင်းတန်ဖိုးစင်ကြုံဆသောခြေရွာများတွင်အနုရာဓာ၏အကျံအစီကိုအထမြောက်နိုင်ဖို့ရာဆောင်ရွက်ကြမည်သူများကစနစ်တကျပြင်ဆင်ကြသည်ထို့နောက်ပုပ်ပါတောင်မြေ၌အောင်မြင်နေကြသည်အနုရာဓာသည်ပကံစုတ်တေးမင်းကိုထိနှက်မှဖယ်ရှားပြင်ရန်အယံသင့်ဖြစ်နေပေပြီတိုက်ပွဲဝင်ကြရတော်မူပကံကိုကဲတင်နိုင်ဖို့ရာမိမိတို့အစွမ်းကုန်ကြိုးပမ်းကြရမည်မြင်းတီတော်များနောက်လိုက်ပူပါများမှစိတ်တက်တကြွလျက်ရှိကြသည်အားလုံးအစဉ်သင့်ဖြစ်နေသောအခါပကံမင်းနေပြီးတော်သို့ဥတီချီတက်သွားကြလျော်သည်အနုရာဓာမင်းသား၏နောက်လိုက်ပူပါတို့ကမနှဲလှအမှန်ပင်ခောပဏီတက်ကြီးအသွင်ဖြစ်နေပေသည်တက္ကရ406ခုတော်တလင်းလာဆန်း9ရက်နေ့တွင်အနုရာဓာ၏တက်များသည်အလုံးအင်းဖြင့်ပုပ်ပါမှပကံမြို့တော်စီသို့ဥတီချီတက်လာကြ၏အသက်30အရွယ်မြတ်သာရှိသေးသောအနုရာဓာမင်းသည်မြင့်တီတော်များချင်းလင်းစစ်တီများကိုအုတ်ချုပ်ကွက်ကဲလျက်အောင်စီအောင်မောင်းများစူညံစွာတိခတ်ကာမြို့တော်တရပတကားအနီးသို့တစစချင်းကပ်လာသည်ဤအကြောင်းကိုကြားသိရသူဖခင်နန်းကြမင်းကြီးနှင့်မိခင်မြောက်ပြင်တဲ့မိဖုရားဟောင်းတို့မှသားဖြစ်သူအတွက်ဝမ်းမြောက်ပီတိဖြစ်ကြရ၏ပကံပြည်သူပြည်သားများကလည်းအနုရာဓာကိုတောင်းတောင်းဖြတ်ဖြတ်ကြိုဆိုကြသည်အနုရာဓာသည်တရပါတကားအထိတ်သို့ရောက်ရှိသည်နှင့်ပင်နောင်တော်စုကတိဘင်အားစာတဝန်ပို့ဆက်လိုက်၏စာတဝန်တွင်နောင်တော်နန်းကိုပေးအပ်မည်လောစစ်ပြုတ်မည်လောဟုပြက်ပြက်သားသားပင်မိကုံထုတ်လိုက်သည်စုကတိ၏စစ်သည်များမှလည်းတရပါတကားအတွင်းဘက်တွင်အစဉ်သင့်နေရာယူထားပြီးကြလိမ့်မည်ကျန်တရပါတကားတာတန်တကားငါမိရတကားစသည့်မြို့တကားများတို့လည်းစစ်သည့်ရဲမတ်များအားခွဲဝေချထားစောင့်ချက်နေစေ၏သို့သောစုကတိမင်းကသူတို့ကိုတစုံတရာအမိမပေးသည်စုကတိသည်အနုရာဓာထံမှစာသမွန်ကိုရရှိသောအခါအလွန်အမင်းဒေါသထွက်သွား၏တတော်53နှစ်အရွယ်ရှိပြီဖြစ်သောမိမိကဲ့သို့သောဧကရစ်မင်းမြတ်ကိုမလောက်လေးမလောက်စာကတွင်တွင်မြနုဖတ်မစင်သေးသူအနုရာဓာကတိုက်မိခိုက်မိဟုရန်စကားဆိုလာသည်ငါသည်ပနာကရုဏာသက်စွာဖြင့်ခမဲတော်ကိုလည်းကြောင်းတင်ကန်တော်ရစောက်တည်၍ကောင်းစွာထားခဲ့သည်တင်ဤမဲတော်ကို၎င်းတင့်ကို၎င်းအထိုက်လျောက်ချင်းမြင့်မြောက်စားခဲ့သည်ယခုငါမွေးသည့်မြောက်ကငါ့ကိုပင်ပြန်ချောက်နှံ့နေချင်ပြီအနုရာဓာသည်ငါဤလက်ကုပ်တွင်မှရေးသွဲသာဖြစ်၏တင့်ကိုငါဤမိတွေးတော်မှဖွားမြင်၍သာညီတော်ဟုဆိုရသည်တင်သည်ငါအားနောင်တော်အဖြစ်အတိမတ်ပြုသူမဟုတ်အလေးကရုပြုသူလည်းမဟုတ်နောင်တော်ဘင်းကျင်ဆိုးသာအခုနေတက်ရှိထင်ရှားရှိပါမူငါအားအဖြစ်ဆိုရောက်မည်စောစီစွာကာလကပင်အနုရာဓာအားဖယ်ရှားဖြစ်သင့်ခဲ့သည်မဟုတ်ပါလောယခုမူရန်သူကလက်တကန်းသို့ရောက်ရှိနေပြီစုကတိမင်းသည်ရာဇပလင်ထက်မှစင်ကာညီလာတပင်ဆောင်လန်းအတိုင်းလမ်းလျှောက်လာလိုက်၏မူမတ်ဘောပါတို့ကဘယင်မင်းမြတ်၏အရေးအခြေကိုစောင့်ကြည့်နေကြသည်စေတကြီးရထပါလာကလက်အုပ်ချီလျက်ကိုကိုအတာအယာရုပ်ကဘယင်မင်းမြတ်နောက်ပါတော်မှတရွေ့ရွေ့လိုက်ပါလာသည်စုကတိမင်းကညီလာကန်တပင်ဆောင်အလယ်ပေါက်အရောက်တွင်ရုတ်တရက်ရက်တန့်ကသူကိုယ်တိုင်အနုရာဓာကိုစီးကျင်းထိုးတိုက်ခိုက်မည်အားလုံးအယံသင့်ရှိစေဟုစစ်သူကြီးရထပါလာအားမိန့်တော်မူလေ၏စုကတိမင်း၏မိန့်မှစကားကိုချင်းမြန်တော်တို့ကတရပါတကားထိတ်၌စောင့်နေနေသောအနုရာဓာထံသို့ဆောင်ကျင်းလာကြ၏နေမွန်းတိတ်နှစ်ဘူကျော်လင်းတင့်မထီးရောင်ကပားလူပြင်း၌ရဲမတ်ဘူပါတို့ကနေရာယူချပြီးဖြစ်လျာအနုရာဓာ၏စစ်သည်ရဲမတ်တို့မှကြောက်ကပါတင့်တင့်လျောက်ပတ်သောနေရာ၌အယံတင့်နေကြ၏စုကတိ၏တက်မဘူပါတို့ကမူအခြားတစ်ဖက်၌ဓာလန်လက်နက်များဆွဲကိုက်လျက်နေရာယူထားကြလေသည်ရထပါလာစစ်သူကြီးသည်စုကတိပြင်မင်းမြတ်စီးနှင်းသည့်တိန်တော်မြင့်ကြီးကိုကုန်းနှီးချင်းင်းကအစအစဉ်ပြေချောမွေ့မှုရှိစေရန်စီမံစစ်ဆေးလျက်ရှိလေသည်နေနဘဟုကျော်တမောင်းအချိန်ရောက်လာလျင်အနုရာဓာသည်တိမထီကျောက်ကပါတက်ဆုရှိရာနေရာမှာနတ်မင်းဟုအဆိုရှိကြသည့်ခန္ဒီကလလမြင်းတော်ကိုစီးနှင်းလျက်လက်တစ်ဖက်မှအရင်တမာဟုအမိပေးထားသောလှန်ရှိကိုဆွဲကင်ကထွက်ခွာလာခဲ့သည်ခလလမှာတိန်တော်မြင်းညိုကြီးကိုစီးနှင်းလျက်သူ့ထံသို့တရွေ့ရွေ့လာနေသောစုကတိဘီရင်ကိုလည်းအတိုင်းသားမြင်နေရသည်
တစားစားနီးကပ်လာတော့မှအနုရာဇာအနောက်တော်ဘုရင်ကိုအကဲခတ်ကြည့်လိုက်မိသည်သူပုပ်ပါရက်၌လက်နက်လူသူစုဆောင်းရင်စီရေးစီရလေ့ကျင့်သင်ကြားစီးပူနေခဲ့ရသည့်၅နှစ်တာကာလအတွင်းနောက်တော်ဘုရင်မှတိတိတတ်တဦးစားသွားပြီးပြီစောကတိဘုရင်သည်အနုရာဇာရှိရာသို့တဖြည်းဖြည်းချင်းကပ်လာ၏ထို့နောက်အနုရာဇာအားအထင်အမြင်သေးဟန်ဖြင့်အချက်ပြုံးပြလိုက်သည်အနုရာဒကနောင်တော်မှာသူထက်ကြီးသူဖြစ်၍အရင်ထိုးတတ်ပါဟုဆိုလာသည်တို့ဖြင့်စုကတိကမြင်းပေါ်တွင်အသင့်ကန်းဆောင်လာသည့်လှန်ရှည်ဖြင့်အနုရာဒအားလှမ်းထိုးလေ၏ရဲမတ်ဘူပါမင်းပရိသတ်အပေါင်းကဩဘာသံများစူညံနေအောင်အားပေးချီးမွမ်းကြ၏ပကံမျိုးသူမျိုးသားများသည်လည်းကမ်းလို့ညွတ်မြလာရောက်အားပေးကြည့်ရှုကြ၏အနုရာဒသည်နောင်တော်ဘုရင်မြင်းထက်မှထိုးလိုက်သည့်လှန်ချက်ကိုမြင်းဆက်ကြိုးအားအသာအရာဆွဲလိုက်ကတင်းရှောင်လိုက်၏လန်ချက်ကမြင်းဤဦးကောင်းကိုရှက်ထီသွားသည်မိမိဤထိုးနှက်ချက်လွဲမှားသွားပြီဟုစုကတိမင်းရုတ်ချီးသိလိုက်၏သို့သောပထမဆုံးလန်ချက်၌ပင်သူ့အဖို့နောက်ကျသွားလိမ့်မည်အနုရာဒာသည်လှင်မြန်ဖြက်လက်စွာပင်သူ၏အရိန္ဒမလန်ရှိဖြင့်နောင်တော်စုကတိဤရင်ဝအားမှန်းဆ၍ထိုးနှက်လိုက်၏လန်ချက်ကစုကတိမင်းဤလက်ဝဲပိုက်ရင်အုံသို့တိုက်ရိုက်ထိုးဝင်သွားသည်စုကတိသည်တုံတုံဤဖြစ်လျက်အနုရာဒာထိုးလိုက်သည့်လန်ကိုဘဲပတ်လက်ဖြင့်စုပ်ကန်ထားလိုက်၏သူ၏ရင်ဝတွင်သွေးတွေချင်းချင်းနေသည်အနုရာဇာသည်လှံကိုဆွဲမနှုတ်ဘဲမြင်းထက်မှစုကတိအားကြောက်ကပါစီသို့အသာအရာခေါ်ဆောင်သွား၏အနုရာဇာ၏ဘတ်တော်သားရဲမတ်ဘူပါတို့ကလက်ခုပ်ဩဘာတီးကဝမ်းမြောက်ဝမ်းသာဩဟစ်ကြသည်စုကတိဘုရင်၏ရဲမတ်ဘူပါများကတော့သူတို့ဘုရင်မြင့်မြတ်အားဝမ်းနှင့်ချီကွဲစွာငေးမောကြည့်ရှုလျက်စက်တည်တည်နေကြလေ၏ကြောက်ကပါတို့ရောက်တော့စုကတိ၏တိမ်တော်မြင်ရင်းရံကထိုးလဲသွားသည်စုကတိမြင့်သည်လည်းမြင်းပေါ်မှကြာကသွေးအံ့တွင်၌လက်ရွာဆန်လွန်သွားလိမ့်မည်။မင်းပရိသတ်ပေါင်းသည်အနုရာဒအားတောင်းတောင်းဖြတ်ဖြတ်ကြိုဆိုဩဘာပြုကြ၏။ခယူသိမ့်မှုတ်သူကမှုတ်သည်လက်ခုပ်လဝတီးသူကတီးကြသည်။လက်ရွာဆန်ပရင်စုကတိ၏စစ်သူကြီးဖြစ်သောရထပါလပင်အနုရာဒရှိတော်မှောက်သို့ရောက်ရှိလာကဒူးထောက်အယုတ်သိပြုသည်။ပကံတိနံကိုအနုရာဒပင်စက္ကံပါတော်ဟုမြစ်တာရက်ခံ၏။မင်းပရိသတ်ပေါင်းတို့ကလည်းမင်းမြတ်အနောရထာဟုအနုရာထာအားကောင်းကြီးပေးကြကုန်၏အနောရထာမင်းနန်းတက်လေပြီအနောရထာကမဟာရာဇသီရိအနိရုဒ္ဓဒေဝဘွဲမြတ်ကိုခံယူလေ၏ဘုရင်မင်းမြတ်ဤဘေးသိမ့်မင်္ဂလာဘွဲကခန္ဓာထေဝါလှသည်အနုရာထာရွာကြီးကိုရွာစားအရာရရှိခဲ့ရမှအနုရာထာမင်းသားဟုထင်ရှားခဲ့တော်လေဗြမနာတို့ကမူအနိရုဒ္ဓမင်းမြတ်ဟု၍သာခေါ်ဆိုကြ၏အနိရုဒ္ဓသည်ပါဠိဘာသာ၌မဆန့်ကျင်ခြင်းနှစ်သက်ခြင်းဟုအနက်အဓိပ္ပာယ်ရသည်ဟုဆိုပါသည်အမှန်ပင်အနောရထာမင်းသည်ပြည်သူပြည်သားတို့နှင့်မဆန့်ကျင်တိုင်းသူပြည်သားများ၏နှစ်သက်မြန်နှုန်းခြင်းကိုခံရသူလည်းဖြစ်၏ပြည်သူအများ၏နှုတ်ဖျားတွင်မင်းမြတ်အနောရထာဟုသာအသုံးအနှုန်းကတွင်ကျယ်နေပေပြီအနောရထာမင်းသည်နန်းရင်ပြင်၌ပင်ထုံတန်းအစဉ်လာနှင့်အညီမိဖုရားနှစ်ပါးကိုအခမ်းအနားဖြင့်တင်မြှောက်ခဲ့လေသည်အကမဟီသည့်အဖြစ်တောင်းပင်သည်မိဖုရားကြီးထို့နောက်မြောက်ပြင်တဲ့မိဖုရားကြီးတို့ဖြစ်လေသည်နန္ဒဆကာလ၌မိမိကိုယ်တော်တိုင်ပြုလုပ်သည့်ရွှန့်စေသည့်မြေပုံဖျား၌တွင်အေသောဘဂဝါမဟာရာဇတိရိအနိရုဒ္ဓဒေဝနာကတောဝိမုထတ္တံတဟံတိနီဝါတိဟုပါဠိဘာသာဖြင့်ရေးထိုး၏အနက်အဓိပ္ပာယ်ကသောဘဂဝါထိုမြတ်စွာဘုရားကိုမဟာရာဇတိရိအနိရုဒ္ဓဒေဝနာစက်တိမင်္ဂလာပေါင်းနှင့်ပြည့်စုံ၍တိုင်းသူပြည်သားအများတို့နှင့်မဆန့်ကျင်သောမင်းမြတ်သည်တို့တိမဟုအနောရထာမင်းသည်ဝိမုထတံနိဗ္ဗာန်ချမ်းသာအလို့ငါတဟတ်တိနေဝတိမိမိဤလက်တော်ဖြင့်သာလျှင်ကတောပြုလို့အဲ့ဤဟူ၍ဖြစ်သည်မင်းမြတ်နောရထာနမယမိကပကံမြို့တဏီယာတွင်အတူတကွလျှို့ဝှက်စွာသစ္စာတော်ပြုခဲ့ကြသူကလန်တန်ပြင်းနန်းတွင်းတွင်ဖွားတို့ကလည်းယခင်သစ္စာတော်ပြုခဲ့ကြသည့်အတိုင်းမြောက်ပြင်တဲ့မိဖုရားဟောင်းချီကောင်းမှုတော်ဂူဖုရားအနီး၌ကြောက်စာတိုင်းတိုင်းကိုအတီးဖြူစိုက်ထူလိုက်ကြ၏ကြောက်စာတွင်မင်းသားမင်းသမီးတန်ပြင်းကလန်သစ္စာမူသည်ကမျက်စွာသောဘုရင်မင်းကြီးကို၎င်းတားတော်အနွယ်ထာစောကို၎င်းတီချောင်းပြက်ချောင်းမကြံ၍တပြည်တွင်းသူကို၎င်းအရက်တပားနှင့်ပြည်သူတို့ကို၎င်းပြည်ရွာပြက်ချောင်းတပတ်တလဲမဆုံမမုံတားတော်မြည်တော်အနွယ်တော်အစင်တို့ကိုလျှင်ချီးပင့်အံ့ဤသို့သောသစ္စာဖြင့်ချွတ်မူကအပြစ်ရှိပါဒဏ်ဆဲပါရောက်စေ၏အလူအကျိုးကိုမရလိုအပယ်လေးပါး၌ဖြစ်လို၏ဟုရည်ထိုးကြသည်တချိန်ကနန်းကြပရင်ဖြစ်ခဲ့မှုသည့်မင်းမြတ်အနောရထာ၏ခမဲတော်ចောင်းဖြူမင်းကြီးမှတားတော်အထွက်၎င်းပြည်သူပြည်သားတို့အထွက်၎င်းများစွာနှစ်ထောင်အာရမိလေသည်တားတော်အနောရထာမင်းမြတ်မှလည်းမင်းခမ်းမင်းသားများစီရင်ခြင်းပကကျေးဇူးဆက်၏မေတော်မြောက်ပြင်တဲ့မိဖုရားကြီးမှပထမတော့ဒ
ူတော်စကတိပြင်းနဲ့ရွာဆန်လို၍ခြေခွဲတုံလို့ခရရတော်လဲယခုမူတားတော်ရင်အနောရထအထွတ်ဂုံယူမဆုံးရှိနေခြေပြီအနောရထသည်နတ်တဆနေများ၌ခမဲတော်ဤចောင်းတင်ကန်းစီသို့အမြဲကြွချီ၏မေတော်ဤဆူဆုံးမမှုကိုအမြဲခံယူ၏သို့တော်သူကောင်းစွာဆက်တော်မခေါ်နိုင်ခဲ့နောင်တော်ဘုရင်ကိုစီးချင်းတိုက်ပွဲ၌လှုပ်ကြံမိခဲ့သည့်အဖြစ်အတွက်ဖြည့်ဖြောက်၍မရနိုင်ခဲ့တခါတည်းဟန်ဤအကြောင်းများကိုပြန်စဉ်းစားမိပါကယူကျုံးမရဖြစ်နေမိ၏အကမဟေတိတောင်းပြန်တဲ့မိဖုရားကြီးကသူ့ကိုနှစ်သိမ့်ရှာသည်သို့တော်မတတ်နိုင်အချိန်ဤကဤသို့ပင်ဖန်တီးလာခဲ့သည်မဟုတ်ပါလောတညဆက်တော်ခွန်နေစဉ်အိမ်မက်တစ်ခုကိုမြင်မှတ်၏အိမ်မက်တွင်တရားမင်းကအနောရထမင်းအားဆူလာသည်နောင်တော်ကြီးအားဖြင့်မာမိသောမကောင်းမှုမှခေါင်းပါစီလိုလျင်ဂူကျောင်းဖျားစီရန်ရေကန်ဆယ်မြောင်းလေချောင်းများကိုများစွာစီရင်၍နောင်တော်အားအမျှပေးဝေပါလောဟု၏အနောရထအိဆက်နေရာမှရုတ်တရက်လန့်နိုးလာသည်ချွေးသည်ချွေးပေါက်များပင်ကျလာသည်သူအကြီးအကျယ်တုံ့လို့သွားမိသည်သူတော်ဘုရင်ဆုံးပါသွားကြောင်းတည်င်းကြရစဉ်မေတော်မီဘုရားဟောင်းကြီးပုဒ္ဒလူလင်ဆုံးပါရှာပြီဟုအော်မိလျက်ရှိုက်ကြီးတငင်ငိုကြွေးနေခဲ့သည်ကိုအမှတ်ရမိ၏မင်းမြတ်အနောရထသည်အိမ်မက်မြင်မက်ပြီးနောက်ပိုင်းတွင်မူးမက်ဘူပါတို့နှင့်မပြတ်တိုင်းပင်ကမြမပြီအနှံ့ဖျားကူချောင်းတစောင်းစီရဲ့များကိုတီထားကိုပွေတော်မူ၏ထိုမှတပါဆယ်ချောင်းချောင်းကန်တို့ကိုလည်းဆဲတော်မူလေသည်ကင်းတာဆယ်ငနိုင်သိန်းဆယ်ပြောင်းပြဆယ်ကုမဲဆယ်တို့ကိုပန်းလောင်မြစ်၌၎င်းနွားတက်ဆယ်ကွန်းဆေးဆယ်ကုတော်ဆယ်တို့ကိုမခရမြစ်၌၎င်းဆဲတော်မူခဲ့၏ထို့ပြင်လေခွင်းတစ်ဆက်တရွာကိုလည်းပြုတော်မူခဲ့၏ရင်းလေခွင်းတစ်ဆက်တရွာသည်ကပင်လေမြစ်မနာမြစ်သာမြင်းခုံတိုင်းယမုံပနုံမခရာတပြက်သာတင်ကောင်းတမုတ်ဆိုးနှင့်ခံလူရွာတို့ပင်ဖြစ်ကြလေသည်ခမဲတော်ဘုရင်ကြီးမှာသားတော်နောရထအတွက်ဝမ်းမြောက်ပီတိဖြစ်မိလေသည်နောင်တော်စုကတိဘုရင်ကိုထိနှက်မှဖယ်ရှားပြီးနေပြီးချင်းမိမိဤကျောင်းတင်ကန်းသို့လာရောက်ကမိမိအားမင်းပြုတော်မူပါယံအနုညွတ်လာရောက်တောင်းပန်ရှာသောသားတော်ဤဂျေဇုတိတတ်ပုံကိုချီးမွမ်းမဆုံးရှိလေ၏မိမိမှာအသက်အရွယ်ကြီးရင်နေပါပြီမိမိအထက်ထိနှံစည်းစိမ်ဟုသည်မလိုအပ်တော့ကျောင်းဖြူမင်းကြီးသည်ကျောင်းသင်ကန်းသို့လာရောက်ပေးပို့ထားသည့်အဆောင်အယောင်မင်းခမ်းမင်းနာဖွဲအုပ်တော်များကိုကြည့်၍မျက်ရည်ပင်လည်လာမိ၏ဒီတစ်ချိန်တွင်တော့ဝမ်းမြောက်လွန်၍ကြာဆင်းလာသည့်မျက်ရည်များပင်ဖြစ်ပေသည်မင်းမြတ်နောရထသည်ဗုဒ္ဓဘာသာထွန်းကားရေးပြန့်ပွားရေးအတွက်အစွမ်းကုန်ဆောင်ရွက်ကြိုးပမ်းတကဲ့သို့ဗမဏအယူရှိသူများကိုလည်းမဆန့်ကျင်သူတို့ကိုကိုးကွယ်လိုရာကိုလွတ်လွတ်လပ်လပ်ကိုးကွယ်ယုံကြည်ခွင့်ပြုထားလေသည်အနောရထမင်းမြတ်၏ရင်းသို့သောလွတ်လပ်စွာကိုးကွယ်ယုံကြည်မှုကြောင့်ပင်ဗကံမြို့တော်၌ဟိန္ဒူဘုရားကျောင်းကြီးတစ်ဆောင်ပေါ်ပေါက်လာ၏ရင်းကျောင်းကြီးတွင်လဲလျောင်းရက်ရှိသောဘေတနုနယုတ်ကြီးရှိသည်ဖြင့်နတ်လျောင်းကျောင်းဟုခေါ်ဆိုကြ၏သူတို့အယူဘာသာအခေါ်အားဖြင့်နာနာဒေစီဝင်နာဂရအလဝါဘုရားကျောင်းဟုခေါ်ဆိုကြသည်အတိပယ်မှာနိုင်ငံအသီးသီးမှလာရောက်ကြသူတို့၏ဘိတ်တနိုးဖျားချောင်းဟူ၍ဖြစ်သည်အနောရထမင်းသည်ဗြဟ္မဏအယူဝါဒကိုကိုးကွယ်ကြသူတို့၏ဘာသာရေးအကြီးအကဲများကဖျားချောင်းတဆောင်ဆောက်လို့လိုချောင်းလာရောက်လျှောက်ထားကြစဉ်ကပင်ဝမ်းမြောက်ဝမ်းသာခွင့်ပြုခဲ့သည်ဗြဟ္မဏအကြီးအကဲဖြစ်သူသီရိကုလဇေကရိကယပင်မင်းမြတ်အနောရထမင်းသည်ဖျားချောင်းအတွက်မြေနီယာကိုပေးသနာရုံများမကသည်ရွှေငွေကြောက်တံပရများစသည်အဖိုးအနှက်ကထိုက်တန်သောယန္တနာများကိုလည်းလှူဒန်းပေးခဲ့သည်။မင်းမြတ်အနောရထသည်မဟာဝိနယကနတ်ကိုးကွယ်သူများ၊တိဝနတ်ကိုးကွယ်သူများ၊အိမ်တွင်းနတ်ကိုးကွယ်သူများနှင့်နဂါးကိုးကွယ်သူများကိုပင်မဆန့်ကျင်လွတ်လပ်စွာကိုးကွယ်ခွင့်ပြုထားခဲ့လေသည်။တချို့ဒေသဆိုင်ရာရိုးရာနတ်ကိုးကွယ်သူများလည်းမြမပြည်အနှံ့ပြားတွင်ရှိကြ၏။အိမ်တွင်းနတ်ကိုးကွယ်သူတွေကပုံမှန်များပြားပါသည်။အိမ်တွင်းနတ်ဟူသည်၎င်းဒေသမှဗဘဲလုကိုင်းသူမောင်တင့်တယ်တို့မောင်တမအနှံ့များဖြစ်ကြ၏ဗဘဲမောင်တင့်တယ်မှာခွန်အားကြီးမှတန်ဆွမ်းသည်ဖြင့်၎င်းမင်းကကြောက်လန့်ဆိုရင်ကလိုက်လံဖန်စီသည်ဤတွင်မောင်တင့်တယ်ကထွက်ပြေးလွမြောက်သွားသည်၎င်းမင်းသည်မောင်တင့်တယ်၏နှမကိုမိဖုရားမြောက်ကမောင်တင့်တယ်အားလဲမြို့တကြီးအရာပေးမည်ဟုဖျားယောင်းသွေးဆောင်ကခေါ်ယူလျက်ဖူချင်းထိုးတက်ပြစ်၏ထိုအခါမိဖုရားလဲသူ့မောင်မှာသူ့ကြောင့်တရသည်ဆိုကမိတွင်ထဲသို့ခုံချသွားပေရာနတ်မောင်နှမဟု၍ပေါ်ပေါက်လာခြင်းဖြစ်ပါသည်တကောင်းမင်းသည်စကပင်၌နေကြသည့်နတ်မောင်နှမအားဖန်ဆာလုံး၌စကပင်ကိုအမြင့်မတူးနှုတ်လျက်အေယာရီမြတွင်းသို့ညှောချလိုက်သည်ပကံသို့ရောက်သွားသောအခါတီလင်းချောင်းမင်းကဆယ်ယူလျက်စကတုံးကိုနတ်မောင်နှမရုတ်ထုထုလုပ်ပြီးပုတ်ပါတောင်၌နှက်ကိုးနှင့်ထားလိမ့်၏
မင်းမြတ်နော်ရထာမင်းသားဘဝကစကတိပီရင်ကိုတွန်းလှန်ဖယ်ရှားနိုင်ရန်ပုပ္ပားအရတ်တို့တွားရောက်ခွန်လုံးလျက်လူသူလက်နက်စုယုံခဲ့စဉ်ကပင်ပုပ္ပားဒေသ၌မင်းမဟာကီရီနတ်မောင်နှမကိုကိုးကွယ်စည်းကမ်းချသူများအများအပြားရှိကြောင်းတတိထားမိသည်ခမဲတော်ကျောင်းဖြူမင်းကြီးကလည်းပြည်သူပြည်သားအများအားမိမိတို့တောင်းဝင်ယုံကြည်ရာယူဝါဒကိုလွတ်လပ်စွာကိုးကွယ်စေနိုင်ဖို့အခွင့်အလမ်းရှိစေရမည်ဖြစ်ကြောင်းတား
နာယူလေးရှိပေသည်အနောထာမင်းသည်နတ်တပ်ပြီးသုံးနှစ်အကြာ၌ပင်တိရိပစ္ဆယ၌ကျောင်းဆောက်လုကခမဲတော်ကျောင်းဖြူမင်းကြီးကိုရည်စက်ချလှူဒန်းစေသည်ထိုအချိန်တွင်ကျောင်းဖြူမင်းကြီးမှာအသက်80ကျော်အရွယ်အိုမင်းမဆွမ်းရှိနေပေပြီမင်းကြီးသည်သားတော်နောထာမင်းကပေးကမ်းသည့်ရွှေရည်ကရမရည်စက်သွန်းချရင်တင်ကြီးမဟာထေရှိတော်မောင်း၌ကျောင်းတော်ကိုသာသနာတော်အလို့ငါလှူဒန်းခဲ့လေသည်။နောက်တစ်နှစ်၌ပင်အသက်84နှစ်အရွယ်ရှိပြီဖြစ်သောခမဲတော်ကျောင်းဖြူမင်းကြီးနှဲ့ရွာဆန်ကွယ်လွန်သွားပါသည်။ခမဲတော်နှဲ့ရွာဆန်လွန်ပြီးနောက်တစ်နှစ်၌ပင်မင်းမြတ်အနောယထဤတောင်မြင်တဲ့မိဖုရားမှသားတော်ကလေးတစ်ပါးဖွားမြင်ပါသည်။အနောယထမင်းမြတ်သည်ကသားတော်ကလေးကိုအလွန်ချစ်ခင်ရှာသည်။သားတော်လေးတစ်ပါးရတော့ခမဲတော်ဤဂုံကျေးစုအစုစုကိုပုံမတန်းတအမှတ်ရမိပါသည်။သားတော်ကလေးသည်အဖွားဖြစ်သူမေတော်မြောက်ပြင်သည်မိဖုရားကြီးနှင့်အတူနေထိုင်လျက်ဤသို့ဤပုံရှိပေလိမ့်မည်ဟုတွေးတောဆင်ခြင်မိ၏ပကံပြည်သူပြည်သားများကတော့မင်းမြတ်အနောထာ၌နန်းလျာသားတော်ကလေးတပါးရရှိပြီမို့ဘုရင်မင်းမြတ်နှင့်ထတ်တူထက်မြတ်ဝမ်းပန်းတတာရှိကြလေသည်မင်းမြတ်အနောထာ၌တောင်မြင်သည်အကမဟိသည့်မိဖုရားကြီးမှသားတော်တပါးဖွားမြင်ပြီးမကြာမီကာလ၌ပင်မျက်စိမဒေတာဝေတာလီပြည်မှဝေတာလီမင်းကသမိကညာဆတလိုကြောင့်တမန်တော်များဆေလွတ်အကြောင်းကြားလာ၏ဝေတာလီမင်း၏သားတော်အိရှိစင်ဖြူရှင်အားဝေတာလီမင်းကထီးနန်းဆက်ခံစီရ၌စင်ဖြူရှင်နှင့်မိဖုရားရူစီရပ်ပဘာရုမှဖွားမြင်သူပြင်ဆကလျာဏီတို့သမီးလေးကိုအနောရထာမင်းထံဆက်တလာခြင်းဖြစ်ပါသည်တို့သမီးလေးကိုစောင့်ချင်းယူလာဖို့ရာအနောရထာကအမတ်ရာဇတမန်ကိုဝေတာလီပြည်သို့ဆေလွတ်၏ရာဇတမန်သည်ဝေတာလီပြည်မှပြင်ဆကလျာဏီမင်းသမီးလေးကိုစောင့်ကျင်းလာစဉ်လန်ခီ၌မင်းသမီးကလေး၏မာယာညွတ်ကွင်းကိုတတ်ဆင်းမိခဲ့သည်။ထို့ပြင်ပကံနေပြည်တော်သို့ရောက်သောအခါရာဇတမန်ကမင်းသမီးကိုထားရက်ကအနောရထမင်းမြတ်ထံသို့ဝင်လျက်ပြင်ဆကလျာဏီမင်းသမီးမှာဝေတာလီဘုရင်သမီးတော်အစ်စ်မှန်မဟုတ်မင်းမှုတန်းတူ၏သမီးသာဖြစ်ကြောင်းနားတော်လျှောက်၏။ထိုအခါအနောရထမင်းသည်ဒေါသအမျက်ချောင်းချောင်းထွက်လျက်ဤမင်းကလေးကိုပရိမအယက်သို့ပို့တော်ဟုမိန့်ဆို၏။တို့ဖြင့်ရာဇတမန်ကပြင်ဆကလျာဏီမင်းသမီးအားပရိမရတ်တို့ပေးဖို့ကတောင်တကြီးတဦးထံ၌အနှံထားလေ၏ပရိမတောင်တကြီး၏ယာထဲ၌နေထိုင်ရသူပြင်ဆကလျာဏီကိုရံဖန်ရံခါဆိုသလိုရာဇတမန်ကလာရောက်တွေ့ဆုံတတ်၏ယင်းတို့တွေ့ဆုံသည့်ခါတိုင်းလည်းရောင်းရင်းဖြစ်သူကြီးလန့်ရမတန်ပြင်ကြီးမဟာသမန်ကလိုအပ်သည့်အကူအညီများပေးရစမည်ဖြစ်သည်တခါတည်း၌လည်းရာဇသမန်ကကြီးလန့်သို့လိုက်သွားကတန်ပြင်ကြီးမဟာသမန်စီသို့ဝင်ပြီးမှနေပြည်တော်ပြန်သွားတတ်သည်တန်လင်ကြီးမဟာသမန်သည်ထီးလန့်ရက်တွင်အရေးပါအရာရောက်သောပုဂ္ဂိုလ်ဖြစ်၏။တန်ပြင်ကြီးကတော်မှလည်းမူလကပင်ကျွဲဝချမ်းသာသူအုတ်ရှိချမ်းပိုင်ရှင်ကြီး၏တဦးတည်းသောသမီးဖြစ်လေသည်။တန်ပြင်ကြီးမဟာသမန်တွင်သားတဦးထွန်းကား၏ယခုအခါအနှစ်20အရွယ်ရှိပြီဖြစ်သောလူလင်မျိုးကလေးမှဖခင်ဖြစ်သူ၏ယာဒူးအယိုက်ယာကိုဆက်ခံရန်ပင်အစဉ်သင့်ဖြစ်နေပေပြီ။သူကိုကလန်လူလင်ဟုသိကြ၏။အချို့ကတော့ကလန်စစ်သားဟုခေါ်ဆိုကြ၏။ထီးလိုက်တန်ပြင်ကြီးမဟာတမန်သည်မင်းမြတ်အနောရထာမင်းသားဘဝသစ္စာပြုစဉ်ကပင်စစ်တရေအဖြစ်မိမိကိုယ်ကိုအနှံထားသူဖြစ်ပေရာသူကိုဘရင်စစ်တီတော်ရဲမတ်ကြီးတဦးအဖြစ်အတိမတ်ပြုထားပေသည်ဖခင်ကိုအကြောင်းပြု၍ကလန်လူလင်ကိုကလန်စစ်သားဟုခေါ်ဆိုကြခြင်းဖြစ်ပေသည်ကလန်စစ်သားသည်အမတ်ကြီးရာဇတမန်နှင့်ပင်စကလျာဏီတို့အဖြစ်ကိုကြားသိရသောအခါများစွာတုန်လှုပ်မိသွား၏မိန်းကလေးတဦး၏မာယာကြောကွင်းကိုတတ်ဆင်းခဲ့ရမည်သည့်အလျောက်မိမိအဖြစ်ကိုဘယင်မင်းမြတ်တည်သွားမည်ဆိုသဖြင့်ပရိမတို့ပုံရှိုးွယ်ရှိုးလာနေရသည်ရာဇတမန်အပေါ်မိမိမိတို့နားလည်ရပါမည်နီ။တစ်ချိန်တွင်ကလန်စစ်သားသည်ဖခင်ထီးလိုက်တမင်ကြီးနှင့်အတူပြင်ဆကလျာဏီနေထိုင်ရာပရိမတောင်သူကြီး၏ရာသည်အတွင်းသို့ရောက်ရှိသွားခဲ့ပူပါသည်။ထိုစဉ်ကအမတ်ကြီးရာဇတမန်၏သတင်းစကားကိုတွားရောက်ပြောကြားစေရခြင်းဖြစ်ပါသည်။ပြင်ဆကလျာဏီသည်ကလန်စစ်သားနှင့်အသက်အရွယ်အဖြစ်များစွာကွာခြားလာသည်တော့မဟုတ်သောသောဝေတာလီသူပီပီရုပ်ရည်ချောမောလှပ၏အာတန်ပြည်သူများနှင့်တစ်ချိန်တစ်ခါမျှယင်းသည်ကျွမ်းဝင်မှုမရှိသေးသည့်ကလန်စစ်သားအဖို့ပင်စကလျာဏီနှင့်ပြောဆိုဆက်ဆံရသည်မှအထူးအဆန့်တစ်ဖွဲ့ဖြစ်နေပါသည်။ပ
ဖခင်တန်ပြင်ကြီးကကလန်စတာအားအာတန်ပြီခေါ်ကာမရူပတိုင်းပြည်အကြောင်းကိုရှင်းလင်းပြောကြပြ၏နောက်ပိုင်းကလန်စတာကဆယ်မြောင်းတာတမန်လုပ်ငန်းများကြောင့်ပြင်စကလျာဏီနှင့်ရာဇတမန်တို့အကြောင်းဂရုမပြုမိတော့ပါပြင်စကလျာဏီကတားယောက်ျားကလေးတူဖွားမြင်ကြောင်းသတင်းတက်တဲ့တော့ကြားလိုက်ရသည်ချီးလိုက်တွင်တန်ပြင်ကြီးမဟာတမန်ကွယ်လွန်သွားတော့တားကလန်စတာပင်တန်ပြင်ရာထူးဆက်ခံရ၏သို့သောတန်ပြင်အစ်စ်ကလေးအားအများကကလန်စတာဟု၍သာဆက်လက်၍ခေါ်ဆိုကြသည်ကလန်စတာသည်ဖခင်၏အရရာကိုဆက်ခံရရှိသည့်နှင့်ရက်ရွာသားရာ၏အတွက်အာသွန်ခွန်ဆိုင်ဆောင်ရွက်တော်သည်သူသည်လည်းဖခင်တန်ပြင်ကြီးမဟာသမန်ကဲ့သို့ပင်ရက်ရွာသားတို့အားတရားသဖြင့်အုပ်ချုပ်လေ၏အမှုကိစ္စကြီးငယ်ဖြစ်ပွား၍စစ်ဆေးမင်းမြန်အမိန့်ချမှတ်လျင်လည်းပြင်းပြတတဆောင်ရွက်၏အများအားဖြင့်တော့ဖခင်ဤအစဉ်လာအတိုင်းကြီးသည့်အမှုကိုငင်အောင်ငယ်သည့်အမှုပပျောက်အောင်ကြိုးပမ်းဆောင်ရွက်စမည်ဖြစ်ပါသည်ကလန်စတားသည်တန်ပြင်ကြီးဤယာရုကိုဆက်ခံရရှိပြီးနောက်မကြာခဏဆိုတကယ်သို့ပကံမင်းနေပြီးတော့သွားရောက်ရလေသည်ယင်းသို့သွားရောက်ရ၌လည်းစာချီပိုများစာမြောင်များနှင့်၎င်းဤဆိုကိုယံစသူတို့နှင့်၎င်းယင်းဤကျွမ်းဝင်နေတတ်သည့်ကြီးဖြစ်သည်နန်းတွင်အမှုရန်အများစုကသူ့ကိုချစ်ခင်ကြ၏ဟူရာပြမနာများကလည်းတလေးစားရှိကြ၏ကလန်တံမြင်များကလည်းချုံမြကြီးတာနှုတ်ခွန်းဆက်တာပြုကြ၏အမကြီးရထပါလာဆိုရင်သူ့ကိုထီးလိုက်ရှင်ကလေးဟူ၍ပင်အမည်နာမဝိတေတာပြုခေါ်ဆိုသည်ကျန်စစ်သားသည်ဖခင်တံမြင်ကြီးမဟာသမန်ကွန်လွန်ပြီးနောက်ပိုင်းတွင်ပရိမဘတ်သို့တစ်ခေါက်ထက်ရောက်လာသည်ယင်းတစ်ချိန်တွင်လည်းပြင်ဆကလျာဏီမင်းသမီးကိုမတွေ့ရတော့မင်းသမီးသည်ဝါရရွာတွင်သူ၏မြတ်ဘက်ကိုထာပနာပြုကာဖျားစီတစုတည်သွားကြောင်းသိရ၏ပြစ်ဆကလျာဏီသည်သူတို့သားမိအကြောင်းလိုက်လံစုံစမ်းမိမြတ်နေသူမင်းချင်းလူလင်တို့၏အနေရမင်းချင်းလူလင်တို့၏အနေရမှကင်းဝေးရာနေရာသို့သားငယ်ကိုခေါ်လျက်ထွက်ခွာသွားပြီဆိုပါသည်ကျန်းစစ်သားပရိမတွင်ဆွေမျိုးသားချင်းများနှင့်တွေ့နေ၍ရက်အတန်ကြာသွားသည်ရင်းသုံးနေထိုင်နေစဉ်အတွင်းပရိမရွာတကြီး၏သမီးဖြစ်သူနှင့်ဖူးစာဆောင်ခဲ့ရသည်၎င်းပရိမရွာတကြီးသမီးတီကနောင်တွင်ကျန်စစ်သားနှင့်တေတမန်တသဆုံးလက်တွဲခဲ့သူအပေယရနာပင်ဖြစ်ပါသည်ကျန်စစ်သားသည်အပေယရနာအပေါ်မခွဲနိုင်မခွာရဖြစ်မိတော့လေထီးလိုင်းတို့ပြန်လာကရွာတကြီးပုတကြီးများနှင့်လုပ်ငန်းဆောင်တာများလုဆောင်ကြရပြန်သည်နောက်ပိုင်းတွင်မူကျန်စစ်သားသည်အပေယရနာရှိရာပရိမတို့မကြာခဏသွားရောက်လေ့ရှိတော်၏အနောက်ရထမင်းမြတ်နှင့်ကျန်စစ်သားတို့စုံစည်းကြပုံကလည်းစိတ်ဝင်စားစရာကောင်းလှသည်ကျဆသားမိမိဇာတိချင်းနှင်းမြေအောက်ဖက်ပရိမမပြန်လာစဉ်မြေသားအရ၌စုံစည်းခဲ့ကြခြင်းဖြစ်သည်ကျန်စစ်သားသည်ကင်းတားစင်နှင့်ငနိုင်းတေဆဲများဖို့လို့စဉ်အခါကထီးလိုက်နယ်ကိုအုပ်ချုပ်ရသူကလန်တဦးအနေဖြင့်ရက်သူရွာသားများကိုဥဆောင်ကလှုပ်အားပေးကြီးကျက်လှုပ်ဆောင်ခဲ့ရခြင်းဖြစ်၏ထိုစဉ်ကကင်းတားစင်နှင့်ငနိုင်းတေဆဲများတို့အနောက်ယထာမင်းမြတ်ကိုရော်တိုင်းလှည့်လည်ကြီးရှုတော်မူခဲ့သေးသည်ဘယင်မင်းမြတ်သည်ဆယ်ဖို့လို့ရနေရသို့လှည့်လည်လာရင်ကျက်စစ်သားကိုအားပေးချီးမွမ်းစကားဆိုခဲ့သည်အနည်းတွင်လိုက်ပါလာသူရထပါလာအမတ်ကြီးကကျက်စစ်သားအားထီးလိုက်ရမှတန်ပြင်ကလေးဖြစ်ကြောင်းဘယင်မင်းမြတ်ကိုရှောက်ထားခဲ့၏ထိုစဉ်ကဘယင်မင်းမြတ်အနေဖြင့်နေမြေဒေသအသီးသီးမှကလန်တန်ပြင်များအားတဦးချင်းတစ်ဖွဲ့ချင်းလိုက်လံနှုတ်ဆက်အားပေးစကားပြောကြခဲ့ပေရာဆန်းလာသည်တော့မဟုတ်ပေသို့သောနောက်တစ်ချိန်စုံစည်းကြပုံကတော့ကျက်စစ်သားအဖို့မှတ်မှတ်ရရရှိလာ၏ကျန်စစ်သားသည်ပကံမြို့တော်သို့ရောက်ခိုက်တူရင်တောင်ထက်သို့တက်၍စောယဟန်ဘုရင်၏ကုသိုလ်ကောင်းမှုတိန်တော်နှင့်ပထိုးစီတို့ကိုတွားရောက်ဖူးမြော်သည်ပထိုးတော်ကိုဖူးမြော်အပြီးတူရင်တောင်ထက်မှတောင်ကြီးကြကပားစီတို့၎င်းခလန်လန်းမှပကံမင်းနေပြည်တော်တို့၎င်းရှုမြော်ကြည့်နေလေ၏ပုပ္ပါစောယဟန်၏အိမ်တော်ကပျက်စီးယိုရင်းစာပြုနေပေပြီကျန်စစ်သားသည်တူရင်တောင်ထက်မှလူသွားလန်းလေးကအတိုင်းတမျောတခေါ်ကြည့်ရှုမိပြန်၏တူရင်တောင်ကြီးက၆တွေ့လာသည်တပင်ကြီးငယ်တို့မှာအယိုးပြန့်ပြန့်ဖြစ်နေသည်ကျက်စသားသည်ဤရှိုကြီးကိုတစ်ဖက်ဆယ်ကံကြီးလောက်ကရေတူလောင်ရလင်ကောင်းမြီဟုကြံစီမိ၏ဤသို့ဆိုပါလျင်တူရင်တောင်ကြီးအနီးဝန်းကျင်၌အမဲထာဝစဉ်စိမ့်လန်းဆုပ်ပြေနေပေလိမ့်မည်ရေတူလောင်ဖို့ရလည်းတိတ်ခဲရင်းလာသည်တော့မဟုတ်တူရင်တောင်အနောက်ကျောစီမှစီးစစ်နေသည့်တောင်ကျချောင်းကလေးကိုလူအင်အားစီးလုံးညီညွတ်စွာဖြင့်ပိတ်ဆို့တားဖို့ပြည်ုံသာရှိပါသည်ကျက်စသားအတွေ့ရင်ကျော၌ညံ့မျောနေစဉ်အသက်40ဝန်းကျင်ရှိပြီဖြစ်သောသူတို့အိမ်တော်နောက်ဖက်မှရုတ်တရက်ထွက်ပေါ်လာသည်ထိုသူမှာနှကန်းဝဲချူချူအသားညွညွနှင့်ယောက်ျားပီတာသောအစင်းတရံရှိ၏နားတွင်လည်းနှဒောင်းအစုံကိုပန်ထားသေးသည်ထို့ပြင်ရောင်ကိုလည်းတည်တက်စွာထုံးနှောင်ထားလေသည်ထိုသူသည်ကျန်စစ်သားတဦးထဲထိုင်နေရာနေရာသို့ဥတီလျှောက်လာကရီရီမုံမုံနှုတ်ဆက်လိုက်၏ကျန်စစ်သားကလည်းအလိုက်သိမ့်ပြန်လည်နှုတ်ဆက်လိုက်သည်ကျန်စစ်သားသည်ထိုသူကိုမြင်ဘူးတလို့လို့ရှိသည်ဟုစိတ်ထဲတွင်ထင်လိုက်မိသည်
သို့သောဘယ်နေရာဘယ်ရက်တွင်တော့မသိပရိမကလောပဏံဘကလောမတဲ့ကွဲတော့ထိုသူသည်ကျက်စသားအားအဘယ်သို့ငေး၍အဘယ်အကြောင်းကိုတွေးတောနေပါသနည်းဟုမေးခွန်းထုတ်၏ကျက်စသားကလည်းသူ့စိတ်ထဲတွင်ဖြစ်ပေါ်နေသည့်အတိုင်းသူရင်တောင်ချီမှတောင်ချချောင်းကလေးကိုတစ်ဖက်စေကံလောက်ကရေတူလောင်ထားရလျင်အနီးပဝန်းကျင်၌စိမ့်နှံဆူပြီးလာမည်ဖြစ်ကြောင်းပြောပြလိုက်၏ကျက်စသားနှင့်ထိုသူတို့စကားလက်ဆောင်ကြနေစဉ်အတွင်းချက်ဝတ်တစားများဝတ်ဆင်ထားကြသည့်မင်းမူရန်အချို့ရောက်ရှိလာကြသည်သူတို့ကိုကြည့်ရသည်မှာရေးကြီးတုတ်ပြာရှိလာ၏သူတို့တဲတွင်အကြီးအကဲဖြစ်ဟန်သူတို့ကထိုသူအားလက်အုပ်ချီအယူသေးပြုလျက်ကျက်စသားအပေါ်ကြားတကောင်ကဲ့သို့ဟိမ့်ဟောက်နေလေတော့၏ထို့ကြောင့်သူ၏မင်းချင်းများအားကျက်စသားကိုအဝေးသို့ခေါ်ဆောင်သွားရန်မိန့်ကြားလိုက်၏သူတို့ပြောဆိုနေတံကြားမှကျက်စသားနှင့်စကားလက်ဆောင်ကြခဲ့သူမှာမင်းမြတ်အနောရထာမန်ကျက်စသားသိရှိရလေတော့သည်တို့ကြောင့်ပင်ထိုသူအားစိတ်ထဲမှမြင်မှုသလိုလိုဖြစ်နေဟန်ရှိနေခြင်းဖြစ်ပေသည်မင်းမြတ်အနောရထာသည်သူ၏မင်းချင်းတို့အားလဝကပြလိုက်၏အကြီးအကဲဖြစ်ဟန်သူတို့ကဘယင်မင်းမြတ်အားလက်အုပ်ချီအယူသေးပြုလျက်မင်းချင်းတို့ကိုအဝေးသို့ထွက်ခွာသွားကြရန်အမိန့်ပေးလိုက်ပြန်၏မကြာမီထိုနေရာသို့ရထပါလအမတ်ကြီးရောက်ရှိလာသည်အမတ်ကြီးကအကျက်စသားအားမြင်တွေ့လိုက်ရသည်နှင့်ထီးလှန်ရှင်ပါတကားဟုနှုတ်ဆက်လိုက်၏ကျက်စသားသည်ဘယင်မင်းမြတ်ကို၎င်းအမတ်ကြီးကို၎င်းအယူအသေးပြုလိုက်သည်အမတ်ကြီးကကျက်စသားသည်ထီးလိုက်တန်ပြင်းကြီးမဟာသမန်ဤသားဖြစ်ကြောင်းလက်ယုံရင်နှလုံးရင်နှင့်ပြည့်စုံသူဖြစ်ပြီးရက်ရွာသားရာကြီးကိုအမြဲအလီကယူပြုသူဖြစ်ကြောင်းကိုမင်းကြီးအားလျှောက်ထားလိုက်သည်မင်းမြတ်အနောရထာသည်ကျက်စသား၏ကြောကိုပုတ်လျက်ဖိုးအနက်ကထိုက်တန်သောသူဖြစ်တကားဟုချီးမွမ်းစကားဆိုတော်မူလေသည်ကျက်စသားအားကြားတကောင်ကဲ့သို့ဟိမ့်ဟောက်ကဲ့သို့မင်းချင်းတို့၏အကြီးကဲမှမူခလန်လန်၌ရွရွကလေးထိုင်နေသည်ကိုတွေ့ရ၏မင်းမြတ်အနောရထာသည်ကျက်စသား၏တွင်တောင်ချီမှတစ်ဖက်စေကံလုံးမြစ်စိတ်ကူးကိုရထပါလအမတ်ကြီးအားပြောပြချီးမွမ်းလိုက်၏ရထပါလအမတ်ကြီးကလည်းအလွန်ပင်လျော်ကန်သိမြတ်ပါကြောင်းဘုရင်မင်းမြတ်ကိုပြန်လည်လျှောက်ထားလိုက်လေသည်ညမကြာမီဘုရင်မင်းမြတ်စောယဟန်တိန်တော်မှပကံမင်းနေပြီးရစီတို့ပြန်လည်ကြွားရောက်လာတော်သည်ကျက်စသားသည်တွင်တောင်မှပထိုးတော်ကိုဝတ်ပြုပြီးတောင်ချီတို့လူသွားလန်းလေးအတိုင်းပြန်ဆင်းလာခဲ့သည်ထို့နောက်ပကံမြို့တော်တွင်ရှိခိတတဲကိုရာတရပါတကားမှု၏ဆံအိမ်သို့ပြန်လာခဲ့လေသည်အပြန်လန်းခရီးတစ်လျှောက်တွင်အနောရထာမင်းမြတ်၏ပြည်သူပြည်သားများအပေါ်သဘောထားကြီးစွာဆက်ဆံတတ်ပုံတနာကျင်နာတတ်ပုံတို့ကိုစဉ်စားတွေးတောမိရင်ဝမ်းမြောက်ပီတိဖြစ်ရသည်ကျန်စသားသည်ပကံနေပြည်တော်တွင်သို့ရောက်သောအခါမိတ်ဆွေဖြစ်သူတကားမှုအားတွင်တောင်ချီစောယဟန်တိန်တော်၌ဘယင်မင်းမြတ်နှင့်စကားလက်ဆောင်ကြားခဲ့ရပုံအကြောင်းကိုပြန်ပြောင်းပြောမိ၏ထို့နောက်သူအားလည်းအဖိုးအနက်ကထိုက်တန်သောသူတဦးဟုအတိအမှတ်ပြုမိတ်ဆွေသွားကြောင်းကိုလည်းပြောပြလေသည်မိတ်ဆွေဖြစ်သူတရဖာတကားမှုမှကျက်စသားတံမှထိုစကားကိုကြားရသောအခါမိတ်ဆွေကျက်စသားအတွက်များစွာဝမ်းမြောက်ဂုဏ်ယူမိလျက်ကျက်စသားအားဖွေးဖက်လှုပ်ခလိုက်လေတော့သည်ကျက်စသားသည်ပကံနေပြည်တော်တွင်အခွန်တော်ကိစ္စများတရားတော်အမှုခင်းဆိုင်ရာကိစ္စများကိုဆိုင်ရာမင်းမူတန်းအရာရှိများနှင့်ဆွေးနွေးနီးနောပြီးနောက်မြင်းစီလျက်ထီးလန်ရက်သို့ပြန်လာခဲ့၏လန်ခီမြောင်းဆောင်တွင်ဖခင်၏အကိုဖြစ်သူဦတော်ထံဝင်ရောက်ကာတာเจ้าမာเจ้าမင်းမြတ်သည်သည်နောက်တနေ့ဆုံးကံဝင်ချိန်မှကြီးလိုင်တို့ပြန်ရောက်တော့သည်ကြီးလိုင်ရွာတွင်တို့ဝင်လိုက်သည်နှင့်ကြီးလိုင်ရွာတကြီးနှင့်ရက်ရွာလူကြီးတို့ကကျက်စသားအားဝမ်းသာအေးလင်းစီချိုကြသည်ထို့နောက်နေပြည်တော်မှအကြောင်းကိစ္စဝဝကိုလည်းမေးမြန်းကြပြန်သည်ကျက်စသားကပကံမင်းကြီးနှင့်တင်းရင်တနည်းစကားလက်ဆောင်ကြားခဲ့ရပုံကအစပြန်ပြောပြလိုက်သည်ကြည်လန်ရွာတကြီးနှင့်နားထောင်နေကြသူရဲရွာလူကြီးတို့ကကျန်စသားအားကောင်းချီးဩဘာပေးကြသည်မိမိတို့ထီးလန်ရဲ့အကြီးအကဲတန်ပြင်တဦးကအုတ်ရှောင်ဘရင်မင်းမြတ်နှင့်ပင်တွေ့ဆုံရင်းနှီးရခဲ့သည်မှာအမှန်ပင်ခုံယူပွဲကောင်းလာပါ၏ရက်သက်တပတ်အကြာ၌ပင်ပကံနေပြည်တော်မှထီးလန်တို့စာချွန်တော်ရောက်ရှိလာပါသည်ကျန်စသားအားပကံနေပြည်တော်သို့လာရောက်အမှုတော်ထမ်းရွေးရမည်ဖြစ်ကြောင်းလစ်လက်သွားသောထီးလန်တန်ပြင်ရာထူးနေရာကိုထီးလန်ရွာတကြီးအားယာယီခဏမျှခန့်အပ်လိုက်ပါကြောင်းလို့ပင်ဖြစ်ပါသည်ကျက်စသားသည်နေပြည်တော်မှမြင်းတီတော်များလာရောက်ဖို့ပေးသည့်စာချုပ်တော်ကိုဖတ်ရှုကာဝမ်းမြောက်ဝမ်းသာဖြစ်သွား၏ကျက်စသားကဲ့သို့ဝမ်းမြောက်ဝမ်းသာဖြစ်သွားရသူများမှထီးလန့်ရွာတကြီးနှင့်ရဲရွာလူကြီးများသာမကထီးလန့်ရွာသူတို့တွင်နေထိုင်ကြသူအသေးအားလုံးတို့ပင်ဖြစ်လေသည်သူတို့ကထီးလန့်ရှင်ဟုအော်ဟစ်မြည်ကြွေးလျက်ကျက်စသားအတွက်ဂုဏ်ယူမဆုံးရှိကြ၏ဤသတင်းကိုကြားသိရပါကကျက်စသားနှင့်မြတ်တာမျှနေသူပရိမတကြီးဤသမီးမိမပြိုကလေးမှလည်းများစွာဝမ်းမြောက်ရှာပြီးလိမ့်မည်တကြီးရွယ်အများကတော့ကျက်စသားကိုထီးလိုက်မှထွက်ခွာရတော့မည်မို့ဝမ်းနဲ့ဝမ်းသာရှိကြ၏ကျက်စသားအမှန်တကယ်မင်းနေပြည်တော်သို့ထွက်ခွာရသောအခါတကြီးရွယ်အများမျက်ရည်မစင်နိုင်ကြပေသူတို့ကထီးလိုက်ရှင်ကိုတန်ပြင်ကြီးမဟာသမန်လက်ထက်မ
ငယ်စဉ်တောင်ချီကလေးဘဝတဲ့ကတန်ရုံးစဉ်တွေ့လာခဲ့သူများဖြစ်ပေသည်။ဘာပဲဖြစ်ဖြစ်အားလုံးကတော့ထီးလိုက်ရှင်ကျက်စသားအထွက်ဂုဏ်ယူမိကြ၏။ထီးလိုက်ရှင်ကဘရင်ထံပါအနီးကပ်အမှုတော်ထံတဦးအဖြစ်ခန့်အပ်ခဲ့ရလေပြီ။ထီးလိုက်ရှင်ကျက်စသားတယောက်ဘရင်အနီးကပ်အမှုတော်အဖြစ်ခန့်အပ်ချိန်မှစ၍ပရိမတို့ပင်ခြေဦးမလှည့်နိုင်တော့ပေ။သို့သောနေပြည်တော်တွင်တော့ကြာရှည်နေရသည်ဟူ၍မရှိ။ဘရင်မြင့်မြတ်ကအမှုတော်ထံကျက်စသားအထွက်ဆိုင်အိမ်တော်နှင့်တကွာအချွေအရံလူပြိုတော်သားများအပြည့်အဝခံထားပေးသည်။ထို့ပေမဲ့ဘရင်မင်းမြတ်ကခီးထွားရာကိုဝါသနာပါသည်။တခါတရံအနီးနားသို့သွားရောက်တတ်ကြဲ့သို့တခါတရံသည်တော့နေပြည်တော်မှဝေးကွာလှမ်းသည့်အရက်ဒေသများသို့၃ည၄ညအိတ်ခီးနှင်လေးရှိသည်။သွားတိုင်းလဲဘရင်အမှုတော်ထံချက်စစ်သားလိုက်ပါရစမည်။ဘရင်မင်းမြတ်ကအမှုတော်ထံချက်စစ်သားကိုအသွေးအမွေးလှပသောမြင်းကြီးတစ်ကောင်ကိုပေးအပ်ချီးမြှင့်လေသည်။ထိုမြင်းကြီးကိုမြင်းတီတော်တို့သည်နှလုံးကွန့်ခေါဟုအမည်ပေးထားကြ၏ကျက်စသားသည်ဘေးမင်းမြတ်နေပြည်တော်၌ဆန့်နေခြင်းအားလက်ခြင်းခါများ၌နှလုံးကွန့်ခေါမြင်းကြီးကိုစီကာမြင်းစီလေ့ကျင့်လေ့ရှိပါသည်မြင်းစီရင်လည်းဓာခုလှန်ထိုးစသောအတတ်တို့ကိုပါလေ့ကျင့်ရ၏တခါတည်းရန်တဦးတည်းလေ့ကျင့်တဲ့ကဲ့သို့တခါတည်းရန်တွင်တော့လူပြိုတော်များနောက်လိုက်တပည့်များနှင့်အတူလေ့ကျင့်နေတတ်သည်အနောရထာမင်းမြတ်သည်လည်းမြင်းစီကျွမ်းကျင်သူဖြစ်ပါသည်ဘီမင်းမြတ်ကနောင်တော်ဆုကတိဘီရင်ကိုပင်မြင်းပေါ်မှလှမ်းဖြင့်အနိုင်ထိုးတတ်ခဲ့ဘူးသူဖြစ်လျာမြင်းစီကျွမ်းကျင်လာသည်မှာမဆမ်းပါပင်ထူးခြားသည်ကဘီမင်းမြတ်အနီးပါသို့လှည့်လည်သွားရောက်ရာတွင်မြင်းပေါ်၌သာတာမန်အတဲသားတဦးအဖြစ်သာစင်မြန်းကစီးနင်းလိုက်ပါခြင်းဖြစ်ပါသည်ဘီမင်းမြတ်ကကျန်စစ်သားအပါဝင်သူဤနောက်လိုက်မြင်းတီတော်အားလုံးကိုမှားကြားထားသည်သူလှည့်လည်သည့်အခါဘီမင်းမြတ်ဖြစ်ကြောင်းမသိပါစေနှင့်ဟု၏သောမသာပကံနိုင်ငံတော်၏အခြေအနေကိုပဂရိအတိုင်းရှုမြင်နိုင်ပြီဆို၏ဘိမင်းမြတ်၏ခံယူသုံးသက်ချက်သည်လည်းမှန်ကန်ပါသည်ပြည်သူအများသည့်တိုင်းကန့်လက်လလာသူကိုပြည့်ရှင်မြင်မြန်သိကြပါမူပြတ်ဝတ်ယူသေးလျက်ဥခိုက်ကြမိမှာအမှန်ပင်ဖြစ်ပါသည်ကလန်တံမြေတို့ကလည်းဘိမင်းမြတ်ကိုတခန်းတနာကြိုဆိုကြကာမိမိတို့အနေဖြင့်ရရေးရွာရေးအတွက်မိမြကြိုးပန်းဆောင်ရွက်ထားကြောင်းရှွန်းရှွန်းဝင်အောင်လျှောက်ထားကြပေလိမ့်မည်ထိုအခါအနောရထမင်းမြတ်အနေဖြင့်ပဂရိအခြေအနေမှန်ကိုသိနိုင်တော်မူမဟုတ်ပေ။ယခုရက်ပိုင်းတွင်မင်းမြတ်အနောရထအေရာရီမြေယိုအတိုင်းအထက်အညာသို့ဆန်တက်မည်တဲ့။ထုံတန်းအစဉ်လာအတိုင်းဘရင်စီတော်မြင်းကိုဆိုင်ရအမတ်ကအယံသိပြင်ရတော်၏။ကျန်စစ်သားနှင့်နောက်ပါမြင်းတီတော်များလည်းအစဉ်သိမ့်ပြင်ကြရသည်။ဤသချိန်တွင်ခရီးဝေးကွာနိုင်သည်။ဘေးမင်းမြတ်ကဗန်းချီနယ်ဘက်သို့ရောက်အောင်သွားမည်ဟုပြောဆိုသံမိန့်ကြားနေတန်ကြားရသည်။ကွန်ပြောက်တော်မှအရာရှိအချို့ပင်လိုက်ပါကြရမည်ဆို၏။စင်ရှုကွန်အမတ်၏အဆိုအရဆိုပါမူရတ္တတပတ်နီးပါးကြာနိုင်ပေသည်။နေပြည်တော်မှခီးစတင်ထွက်ခွာမည်နည်းသို့ရောက်ရှိလာလေပြီ။မနက်အာယုန်ချင်းသည်နှင့်မင်းမြတ်အနောရထာနှင့်အဖွဲ့ဝိမနာတကားမှထွက်ခွာသွားကြသည်။အနောရထာမင်းကြီးကတာမန်မြင့်တီတော်တို့ဦးကဲ့သို့သာဝတ်ဆင်ထားပေရာမြင်တွေ့ရသူများအဖို့ဘရင်မင်းမြတ်ဟုမြည်သောမြထင်ကြလိမ့်မည်မဟုတ်ပေ။အနောရထမင်းမြတ်ကလည်းဤသို့လှည့်လည်သွားရောက်သည့်အကြောင်းကိုတောင်ပြင်တဲ့မိဖုရားကြီးနှင့်လူယုံတော်အချုပ်ကိုသာအသိပေးထားလေသည်။မင်းမြတ်အနောရထသည်မြင်းစီထွက်ခွာသွား၏။စုစုပေါင်းမြင်းစီပုဂ္ဂိုလ်20ကျော်ပါဝင်ကြသည်။မင်းမြတ်အနောရထတို့မြင်းစီတပ်ဖွဲ့သည်အေယာရီမြေမျိုးအတိုင်းမြောက်ဖက်သို့အတော့နှင်ခဲ့ကြရာညနေဆောင်လျင်ပင်တလာဝတီမြစ်နှင့်စုံရမြစ်ဆုံသို့ရောက်ရှိကြလေ၏။ဤလေစာကိုတော့ပွဲတော်ဥမပါတာမန်စမိန်ထုတ်ဖြင့်သာစားတောက်ခဲ့ကြ၏။ကျက်စသားမင်းသည်အရှင်သခင်ဘီမင်းမြတ်အားကြီးကနှစ်ထောင်အားရဖြစ်လိမ့်မည်၏။ယခုဘီမင်းမြတ်သည်ဆုကတိမင်းနှင့်များစွာကွာခြားလာပြီ၏။ကျက်စသားသာမကမြင်းစီပုဂ္ဂိုလ်အားလုံးကပင်မင်းမြတ်အနောရထာကိုစိတ်ထဲမှကြိတ်၍ချီးမွမ်းကြည်ညိုကြလိမ့်၏။သို့သောအယုအသေးတော့မပြုရဲကြ။တာမန်မင်းမူတန်းကဲ့သို့သာပြောဆိုဆက်ဆံရမည်ဟုတမဏိစီမင်းအမိန့်ထုတ်ပြန်ထားသည်မဟုတ်ပါနော်။ကျက်စသားတို့အုပ်စုသည်မြစ်ဆုံအနီးသို့ရောက်ရှိလာသောအခါနှစ်ဆုခွဲလိုက်ကြ၏။ကျက်စသားနှင့်အချားမြင့်တီတော်လေးဦးကမြစ်ဆုံသို့ဦးစွာမြင်းတုံဆိုင်စီ၍တွားရောက်ကြသည်။ဘရင်မင်းမြတ်နှင့်ကျန်မြင့်တီတော်များကမူနောက်မှတဖြည်းဖြည်းဖြင့်စီးနှင်းလိုက်ပါလာကြ၏။ကျက်စသားသည်မြစ်ဆုံကမ်းမ၌ဘရင်မင်းမြတ်အထွတ်နေရာထိုင်ခင်းပြုလုပ်ရန်စီမံဆောင်ရွက်လေ၏။ဦးစွာခြုံနှံပိတ်ပေါင်းများကိုရှင်းလင်းထား၏။ထို့နောက်အနီးအပမှတစ်တုံးတစ်ချောင်းများဖြင့်ခုံတန်းတစ်ခုကိုဖန်တီးလိုက်၏။မကြာမီဘရင်မင်းမြတ်နှင့်ကျန်မြင့်တီတော်များရောက်ရှိလာကြသည်။ဘေးမင်းမြတ်အနောရထာကမြစ်ဆုံနေရာမှစီစဉ်လျက်ရှိသောမြစ်ရေပြင်ကိုကြည့်ရှုရင်းအေယာဝတီမြစ်အတွင်းသို့ပောင်းဝင်စီစဉ်လာသောမြစ်လက်တက်အမည်ကိုမေးမြန်း၏။ကျက်စသားကမဆိုင်မတော့ပင်ဤမြစ်မှာတလာဝတီမြစ်ဖြစ်ကြောင်းလျှောက်တည်၏။မင်းမြတ်အနောရထာတို့မြင်းတီတော်သူစုသည်ထိုနေ့ညမြစ်ဆုံ၌ပင်စခန်းချကြ၏။ညနေဆောင်နေဝင်လူသည်နှင့်မြင်းတီတော်သူဦးကခ
ခလန်လန်မှမြင်နေရတော့ရွာကလေးစီတို့မြင်းစီပြီးထွက်ခွာသွားသည်မကြာမီမြင်းစီဘုတ်ကိုရွာထဲမှပြန်လာတော့ငပြောပတ်ဖြင့်ထုတ်ထားသောထမင်းတုံများပါလာ၏အရင်မြင်းတီတော်အမှုတမ်းများရွာထဲမျက်စုံတွင်စခန်းချလျက်ရှိကြောင်းသိရှိရ၍ထမင်းတုံများတအိမ်တစ်ထုပ်စင်ဆိုကပြေးပို့လိုက်ခြင်းဖြစ်၏ရွာတကြီးမှမူလက်ရင်ကလေးတစ်စင်းဖြင့်မျက်စုံသို့ဒုံဆိုင်လိုက်ပါလာလေသည်ရွာတကြီးသည်မြင်းတပ်ဘူဟုယူဆ
ကလန်တန်မြင့်တို့၏အုတ်ချုပ်ပေါ်အနေထားတို့ကိုမင်းမြန်စုံစမ်းကြည့်သည်ရွာသူကြီးသည်ဘယင်မင်းမြတ်အားအမှန်ပင်မြင့်ချပ်ဖို့ဟုယူဆကကလန်တန်မြင့်တို့အခြေအနေကိုပဂရိတိမြင့်၏အတိုင်းပြောပြလျှောက်ထားလိုက်၏ထို့နောက်ဘယင်မင်းမြတ်ကနောက်တစ်နေ့တွင်အေရီမြစ်ကိုဖျက်ကူးကခရီးဆက်လိုသည့်ဖြင့်ဝါဖောင်များစီစဉ်ပေးနိုင်ခြင်းရှိမရှိရွာသူကြီးကိုမင်းမြန်စုံစမ်းကြည့်သည်ရွာသူကြီးကမဆိုင
ကျွမ်းတကြီးအားစီစဉ်စရာရှိသည်များကိုစီစဉ်ဆောင်ရွက်ရန်အမိန့်ပေးလိုက်သည်။ထိုနည်းညတွင်အမှန်ပင်ကျွမ်းတကြီး၏သူများတညာလုံးနီးပါးဝါဖောင်များကိုလာရောက်လုဆောင်ကြသည်။လာတာတာတွင်သူတို့မပင်မပန်းဖောင်ဖွဲ့နေကြသည်မှာချင်းမွန်ပေါ်ရပင်ကျန်စစ်သားသည့်ထိုသူများအလုံးနေရာသို့မကြာခဏသွားရောက်ကနေမြေဒေသနှင့်ပတ်သက်၍တိလိုသည်များကိုမေးမြန်းကြည့်လေသည်။ဤနေမြေဒေသကသူနှင့်ဆိုင်လာသောနေများမဟုတ်ပေ ကျက်စစ်သားသည်အေရီမြစ်၏အနောက်ဘက်ကချင်းမြစ်အချက်ပိုင်းမြစ်စုံနှင့်မဝေးလာသောပရိမတွင်ဖွားမြင်ခဲ့သူဖြစ်သည်။သို့သောဖခင်တန်ပြင်ကြီးမဟာသမန်းမှထီးလိုက်ရက်သားဖြစ်သည်ဖြင့်နောင်တွင်ထီးလိုက်သို့ပြောင်းရွှေ့ခဲ့ရသည်။နောက်တစ်နေ့နနက်စောစောတွင်အရန်သည့်ဖြစ်နေသောဝါဖောင်များဖြင့်လူရောမြင်းပါအေရီမြစ်တစ်ဖက်ကန်းသို့ကူးသွားကြသည်။ထို့နောက်မြစ်တစ်ဖက်ကန်းသို့ရောက်လျင်မြင်းများဖြင့်ခ
Sadi, Yang Yashi, Yinsiji ne. Toy out with Songa, a two chomp your piati. Yinsiji ma, do e meek in Nile, swim you again to Pilia. Nileza a twer, Papa Yaya seaman bailey. Nileza satapi, a chope om yabi, satagi. Yamajami, Yintilom yam yapato, select he tokajadi. Ibaki is in Uro, Jessida Gabe, Usamadi, Jessida di, Yau Nema, Nimu Nebasito, Uti Dwayau E. Billy, Chauka Bama, Lega, Minji Dwalo di, Banji Neto, he semi pity. Nimu Nedrendo Yautine, Tamenuiga, Didi Data, Bomia Ladi. Taniare, Tandoji Dogu, Pietan Jaya E. Tandoji Elenai, Tanla Mu Tayoga, Deji Longule, Dujayadi. Jessida di, Tandeshi Nai, Mingu Yaka, Mimoma Sinai di. Be Mimian a charm yin si poku miamamu, tando a drink kalan night, jay jay. Jessadaga, tande a dwindle wayami pudoka, doto kankai lut uga, tali da ne, yu umyagu, karin chika, deadwima tala lady. To a door drink, be Mimian ne, yin si poku miale, yoshi la lady. Yan is all mimu, e tando and night bin, sakan chaye, han pinjadi lia, alum yipoma sintaga, a simpy me near tangem yagu, pinsene jalady. Deadwima tokwala do the Yinsi also go mean the net, Chao Yon don't know why. Turn out to the Mumayepi, Nibo Night, Tain Chaga, you de Puham Pulai Lady. Jessidaga, Laka Piaroma, Niamapian Tala, the Jessidaga, a page of Chao Yon the Nihu, Mimian Chido. But yet Muro Tamiadi, Druce Danger, Tangi, Limia Miyashibaga, Nidon Tao Tinia, Tu Ah, Tu Yali Shijang, Topi, to the Tammy Model, Limian Taka, Mumiago, Nido Chabia Jang Suli. Jessidaga, Bay Muro Tamiama, Yakugedo, Tando Layoga, Druce Danger Mapieta, Tu Yajadima, a man of who, Bay Mimiashinai, Totugo, Tama Mimiam Yai. Toka, Duga, Yakin Mimudamiago Sulu di Mhobe, Toka Debi in Lataka, Mimudamiago da Sulu Jau, Pepiatale Shilin Piojalidi. Bay Mimiati, Jessida, Matimata, Lanchi, Kekaka, Totui Sugo, the Bojani Lee. Yaku, Ocho Susaniti, Mimia Norchaga, Mido Mibon Shijau. We pan Piochazi do a car, Toduga, Anorata, Mido Mipo, Ocho Susan Jango Mutumati, Dodo, Anorata e Mimu Danuma, Yaku Sogode me e Mimu Damiakedo, Dugo Yaina to Tamu Mashido Jang, Pian Pioledi, Dudi, Sogode letter, Mimu Damia e Poja Somo Nanjimu Jambi, Yaku a car, Tambi Miago, Ale Mia Tananji Pichang, Jansata, Shimpia Piopiabadi, Pay Mimiaga, Todua, Decha Chihia, Pioniga Soledi. Yaku ka be mimia e chizu jang, a muro tamia e, yanga to tamuko, makaya yum yamaka. Tamming that drenching to the ubi in pinilia. Be mintia a, chizu din tai jang in pity.
ထို့နောက်အကယ်၍ဘုရင်မင်းမြတ်ဤထန်းတော်သို့ရောက်ရှိလာပါကမူမိတို့မိပုံကျေးဇူးပြုမိနေဟုမင်းမြန်ချီအားထို့သူကမဆိုင်မကြွားပင်အာရပါရပြောင်းဤကဘုရင်မင်းတရားကြီးသည်မိမိခါမြတ်သူ၏ထန်းတော်ကလေးသို့ရောက်ရှိလာနိုင်မည်မဟုတ်ကြောင်းပြောဆိုလေသည်မင်းမြတ်နောချာသည်ထို့သူ၏ယူတာပွင့်လင်းပုံကိုသဘောကျကာကျန်စတာဘတ်သို့လှည့်ကြည့်လိုက်ထို့နောက်ထို့သူနှင့်ဆက်လက်စကားပြောဆိုနေပြန်၏ဘုရင်မင်းမြတ်
ော့အလုပ်မျိုးဖြစ်ကြောင်းချမ်းပင်ကိုနေ့စဉ်နံနက်တစ်ချိန်ညနေတစ်ချိန်ပုံမှန်လိပင်းရလိုပြရာသူ့အနေဖြင့်ပကံနေပြော်တို့တွားရောက်ရန်မြည်သည့်အခါမှအခွင့်အာဏာမဟုတ်ကြောင်းမဆိုင်မကြွပင်ဖြေကြားပြန်သည်နောက်ဆုံးဘီရင်မင်းမြတ်ကသူ့အနေဖြင့်ပကံနေပြော်တို့ရောက်ရှိသည့်အခါချမ်းသက်သမားအကြောင်းပြောကြားပေးပါမည်အမိကိုပြောပါဟုဆိုလျင်ငထွေယူဟုခေါ်ကြောင်းမြင်းမူနယ်တွင်ငထွေယူဆိုပါကတနေ့လုံးအသိပင်ဖြစ်ကြောင်းပြောပြ၏အမည်အရင်းမှငထွေဖြစ်တော်လဲထမ်းရည်တောက်လာကြသူများအကြိုက်ယူယူပေါ်ပေါ်နေရမှငထွေယူဟုသောအမည်ရလာသည်ဆိုပါသည်ထို့နောက်မင်းချင်းဧည့်သည်တို့ကိုဧည့်ခရန်ထမ်းပင်ပေါ်တက်အုံးမည်ခိတခဏစောင့်ဆိုင်နေကြပါဟုဆိုကာထမ်းပင်ပေါ်သို့လှင်မြန်စွာပင်တက်သွားလေတော်သည်ငထွေယူသည်ထမ်းပင်တက်နေရမှအောက်သို့ကျိုးဖြင့်မြူးအုံးများချပေး၏တပည့်ဖြစ်သူကမြူးအုံးကိုဖြုတ်ယူကာတဲတဲရှိစင်ထက်သို့တင်လိုက်သည်ငထွေယူသည်ထမ်းပင်အောက်သို့ပြန်မစင်းဘဲအခြားထမ်းပင်စီသို့ထမ်းလက်များမှတဆင့်ခုန်ကူးသွားလေသည်ထို့နောက်အောက်သို့မြူအိုးကိုကျိုးဖြင့်ချပေးလေ၏တပည့်ဖြစ်သူကလိုက်နံသိန်းစီကတဲဝါရှိစင်ပေါ်သို့တင်ပြန်သည်ဤသို့ဖြင့်ငထွေယူ၏ထမ်းပင်တပင်ပြီးတပင်ကျွမ်းကျင်လိမ္မာစွာကူးပြောင်းတက်ရောက်နေပုံမှာများစွာချီးမွမ်းပွေရာဖြစ်သည်အနုရထမင်းမြတ်တို့မြင်းစီပုဂ္ဂိုလ်များအားလုံးသည်ငထွေယူကိုချီးမွမ်းမဆုံးဖြစ်ကြ၏ငထွေယူဤတပည့်ဖြစ်သူကမျက်စိပုပ်ကိုများအားဝါခွက်တစ်ခွက်စီတည်ယူတည်ပေးအပ်လိုက်သည်ထို့နောက်မျိုးများအတွင်းမှလှည့်ထည့်သားသည့်ဝါကျတော်ကြီးဖြင့်ထမ်းရည်များလိုက်လံထည့်ပေးလေ၏မျက်စိပုပ်ကိုများမှထမ်းရည်ကိုတငုံစီခန့်ညှိဆွတ်ကြည့်ကြသည်ထမ်းရည်ဤအရသာမှာအလွန်ပင်ကောင်းလာသည်ကျန်စစ်သားကတော့မင်းမြတ်အနော်ထာအားအချက်ကြီးကအချိန်ဤကိုအကဲခတ်လိုက်သည်ဘေးမင်းမြတ်ကအသာတကြီးပြုံးပြလျက်ထမ်းရည်တငုံတောက်ကြည့်သည်အမှန်ပင်ကောင်းမွန်သောထမ်းရည်ဖြစ်ပြီးအနံ့အသက်မှလည်းတင်းပြတ်နေ၏မင်းမြတ်အနော်ရထာတို့ထမ်းရည်သုံးဆောင်နေကြစဉ်မှာပင်ငထွေယူသည်ထမ်းပင်ထက်မှဇောက်ထိုးအနေထားဖြင့်လျှောဆင်းလာ၏ထမ်းတဲရှိတွင်ထိုင်နေကြသူမြင်းစည်းပုဂ္ဂိုလ်တစုမှငထွေယူ၏ထူးခြားသောအပြုအမူကြောင့်အံ့ဩတင်သွားကြလေသည်ထို့နောက်သူကိုဝိုင်း၍ချီးမွမ်းစကားဆိုကြလေသည်အပေเจ้าဆိုသောငထွေယူသည်အစထမ်းပင်မှတက်သွားတော်လေထမ်းတော်တစ်ပတ်လည်ပြီးအဆုံးထမ်းပင်မှပြန်ဆင်းလာသောကြောင့်ဖြစ်ပေသည်ငထွေယူထမ်းတော်ရှိသူပြန်လည်ရောက်ရှိသောအခါဘီမင်းမြတ်ကငထွေယူ၏တုတ်ခိုင်မာကျော်သောလက်မောင်းကိုဆန့်သက်ကြည့်သည်ထို့နောက်ခါးတွင်ချိတ်ဆွဲထားသောထမ်းလီသားကိုလည်းကင်ကြွယ်ကြည့်သည်ဒါကထက်လာပါပြီငထွေယူကမျက်စိပုပ်ကိုများအားလုံးကိုလက်အုပ်ချီအယုတ်တိပြုကအစဉ်ပြေမှုရှိမရှိမေးမြန်း၏ကျန်စစ်သားကအစဉ်ပြေပါကြောင်းဤညတွင်ထမ်းတဲ၌သာအားလုံးတဲခိုကြရမည်ဖြစ်ကြောင်းပြောဆိုလေသည်ငထွေယူသည်ကျန်စစ်သား၏စကားလိုကြားသည်နှင့်ထမင်းချက်ရန်ဈေးတဲ့သို့ဆန်သွောဝင်မည်ဆို၏ကျန်စစ်သားကလက်ကပြကစားနေရိခအစုံပါကြောင်းပြောဆိုမှငထွေယူနေရာတွင်ပြန်ထိုင်၏ဘေးမင်းမြတ်သည်ငထွေယူကိုကြည့်ကာအဘဲကြောင့်ထမ်းရည်အိုးအမြောက်များကိုအပင်ထက်မှချရသည်ဟုမေး၏ငထွေယူကထမ်းရည်များကိုညဘက်တွင်ထမ်းလျက်ချက်ရကြောင်းနတ်ဘက်တွင်ညစ်တစ်ဖက်ကမြင်းမူရွာမှလာရောက်ဝင်ယူကာဈေးအတွင်း၌ပြန်လည်ရောင်းချရကြောင်းဤထမ်းတော်မှထွက်သောထမ်းလျက်မှာနမေကြီးပြီးပကံမင်းနေပြီတော်သို့ပင်ဖောက်ကားရောင်းဝယ်ကြကြောင်းရှင်းပြ၏ငထွေယူအဖို့ယခုလာရောက်ကြသောမင်းချင်းများမှာယခင်မင်းမှုတံမြတ်ကဲ့သို့တောက်စားမှု၏ရန်ကားကြသူများမဟုတ်သဖြင့်ညဘက်တွင်ဧဝတ်ကြည်ပြွန်စွာဧခံလေသည်မင်းချင်းများသည်မြင်းပေါ်၌တင်ဆောင်လာသည့်ဆန်နှင့်ငချောက်ကိုထမ်းတဲအတွင်း၌ပင်ချက်ချပြုတ်ကြလေသည်ညစာစားပြီးသောအခါငထွေယူကမင်းချင်းများအားထမ်းလျက်ရင်းနှီးချမ်းတို့ဖြင့်ဧခံပြန်သည်ဘီမင်းမြတ်ကတော့ထမ်းလက်ဖြင့်ပြုလုပ်ထားသည့်ဖားရုပ်ကလေးများချင်းတောင်ကလေးများမိချမ်းရုပ်ကလေးများကိုစိတ်ဝင်စားစားကြည့်ရှုနေ၏ငထွေယူသည်ဘီမင်းမြတ်အားမင်းချင်းတို့၏ခေါင်းဆောင်မြင့်တီတော်ကြီးဟူ၍ပင်စိတ်ထဲ၌ထင်မှတ်ကယင်းဤကျွမ်းဝင်စွာပင်ဆက်ဆံပြောဆိုလေသည်ဤဒီကိုပင်ဘီမင်းမြတ်ကပုံမှန်သဘောကျနေပေသည်သူသည်ထမ်းလက်ဖြင့်စင်ရုပ်တရုပ်ကိုကျွမ်းကျင်နိုင်နှင်းစွာရက်လုံပြလိုက်၏ဘီမင်းမြတ်ကဤရုပ်ကလေးကိုနေပြည်တော်၌ချိန်ရက်သူတားတော်မောင်အထွတ်ပြလိုက်ရန်တောင်းခံသည်နနဲ့စောစောအိယာထား၍ထန်းတော်အတွင်မှဆက်လက်ခီးထွက်ကြရန်ပြင်ဆင်လေသည်ထိုအခါဘေမင်းမြတ်ကသူ၏မိမှုတန်တူအားဧဝတ်ချေပွန်သောငထွေယူအတွက်ထိုက်တန်သောဆုလက်ချီးမြှင့်ရန်မိန့်ကြားလိုက်၏ငထွေယူမှမူမင်းချင်းတူပေးအပ်သည့်နဝရက်လက်စုပ်ကိုကိုင်လျက်နားမလည်ဟန်ဖြင့်ငေးမောကြံရင်နေလေတော့သည်
ကျဆသားတို့အဖွဲ့ဗန်းကြီးနယ်ဘက်သို့ဆက်လက်ထွက်ခွာသွားကြလိမ့်မည်။ငထွေယူသည်မင်းကြီးများထန်တော်မှပြန်လည်ထွက်ခွာသွားပြီးနောက်မျက်စိပုဂ္ဂိုလ်တဦးပေးအပ်ခဲ့သည့်နဝရလက်စွပ်ကလေးကိုငေးမောကြည့်ရှုနေမိ၏။ဤနဝရလက်စွပ်လေးကအဖိုးအနက်ကထိုက်တန်ပြီးလိမ့်မည်။မိမိကဲ့သို့သောထန်လက်သမားတဦးနှင့်လာလာများမထိုင်။မင်းကျင်းတဦးသည်မိမိအားအဘယ်သို့သောရွေချက်ဖြင့်ဤနဝရလက်စွပ်ကိုပေးအပ်ခြင်းမှနီ။ဖြစ်နေစရာဟုဖြင့်သူတို့အားမိမိကအဲ့ဝတ်ခြေပွန်စွာအိတ်ခံခဲ့သည့်တာဖြစ်ပါသည်။ငထွေယူသည်ထန်းခေါက်ဖာအတွင်း၌နဝရလက်စွပ်ကိုတိရွတ်တေသိမ့်စီလိုက်ကာထုံးစံအတိုင်းထမ်းမြင့်မြင့်ပေါ်သို့တက်သွားလိုက်၏။နေမြင့်လာပြီးဖြစ်တော်လဲတပည့်ဖြစ်သူကလည်းရောက်မလာသေးပေ။မထွေယူသည်သူ၏တပည့်အားစောင့်ဆိုင်းနေရွေးမဖြစ်ချမ်းတက်အလုတ်ကအချိန်မှန်ဖို့လူတို့လုံနာဝရိယရှိဖို့လဲလိုသည်။ထန်းတို့များကိုနနက်နေထန်းတစ်ဖျားမရောက်မီအပီးလီးဖျားနိုင်မှထိုင်ရီကောင်းရသည်။လုံးမဟုတ်ပါကထန်းရီအရသာပြောင်းသွားနိုင်သည်။ငထွေယူသည်ရင်းသို့နေဆတူဝထန်းပင်တက်ရင်ဖြင့်တလတာအချိန်ကုန်သွားသည်။မင်းကျင်းတို့ထန်းတော်မှထွက်ခွာသွားပြီးနောက်တလားတိတိဖြစ်သောနေ၌နေပြီးတော်မှစာချွန်တော်ရောက်ရှိလာ၏။ဒီတော့သူ၏ထန်းတဲ့အတွင်းသို့ရောက်ရှိလာခဲ့ပါသနည်း။ထို့နောက်မျိုးစိပုဂ္ဂိုလ်မိမှုတန်းကဆက်လက်ဆူပြန်၏။နဝရလက်စွပ်ကိုပေးအပ်စေသည်မှလည်းယင်းအနွယထမင်းမြတ်ပင်ဖြစ်လေသည်။ငထွေယူအနေဖြင့်အနွယထမင်းမြတ်ကဲ့သို့သောရေးမြစ်တနင်းပြည့်ရှင်မင်းသည်မိမိ၏ထန်းတော်လဲသို့မိသည့်အခါမျှရောက်ရှိလာလိမ့်မည်မဟုတ်ဟုထင်မြင်ခဲ့မိသည်။ယခုမူသူ၏အဆိုအရအနွယထမင်းသည်ယူသားပွင့်လင်း၍အဲ့ဝတ်ကျေပွန်တတ်သူထမ်းမြင့်တက်ရ၌လွန်စွာကျွမ်းကျင်သူငထွေယူအပေါ်အထူးနှစ်ချိုက်သဘောကျသွားကယခုကဲ့သို့နေပြော်သို့ဆင့်ခေါ်ခြင်းဖြစ်သည်ဟုဆို၏။ငထွေယူကမိသည့်နေ့ရက်တွင်ပကံနေပြော်၌စတင်အမှုထမ်းဆောင်ရမည်ဖြစ်ကြောင်းဘုရင်မြတ်ကအမိန့်တော်ချမှတ်လိုက်သည်ဟုဆို၏။ငထွေယူသည်မိမိငယ်စဉ်ကပင်နေထိုင်ခဲ့သောဤထမ်းတော်ကြီးအားစွန့်ခွာမသွားလိုပေ။ထမ်းတော်တွင်နေ့စဉ်ထမ်းတက်လှုပ်ရသည်ကိုပင်ဝမ်းမြောက်ဂုဏ်ယူနေမိသူဖြစ်၏။သူသည်ထမ်းတဲ့သို့လာသမျှသူအားထမ်းရည်ဖြင့်အခန့်တတ်သလိုညဘက်တွင်လည်းထမ်းရည်ချက်လုပ်ကပကံနေပြီးတော့သို့ပို့ပေးနေသူဖြစ်၏။သူသည်ထမ်းတဲ့သို့ငထွေယူဤတပည့်ရောက်ရှိလာသည်။ငထွေယူကတပည့်ဖြစ်သူအားမင်းချင်းရှေ့၌ပင်အချိုးအချောင်းပြောပြလိုက်သည်။ဘယ်ဖြစ်သူမှသူနှင့်နှစ်အတော်ကြာအတူတွဲဖက်လုံးလုံးခဲ့သူဖြစ်လေရာငထွေယူအားထမ်းတော်ကြီးနှင့်ထမ်းချက်လုပ်ငန်းကိုစွန့်ခွာ၍နေပြော်သို့လိုက်ပါသွားရလီတော်သည်။သို့သောမင်းမိတ်အာနာကိုမလွန်ဆန်နိုင်သည့်လျောင်နောက်တစ်နေ့၌ပင်ငထွေယူပကံမင်းနေပြီးတော့သို့လိုက်ပါသွားရလီတော်သည်။ထိုနေ့နှစ်အတော်ကြာအတူတွဲဖက်လုံးလုံးခဲ့သူဖြစ်လေရာငထွေယူအားထမ်းတော်ကြီးနှင့်ထမ်းချက်လုပ်ငန်းကိုစွန့်ခွာ၍နေပြီးတော့သို့လိုက်ပါသွားရလီတော်သည်။ထိုနေ့နှစ်အတော်ကြာအတူတွဲဖက်လုံးလုံးခဲ့သူဖြစ်လေရာငထွေယူအားထမ်းတော်ကြီးနှင့်ထမ်းချက်လုပ်ငန်းကိုစွန့်ခွာ၍နေပြီးတော့သို့လိုက်ပါသွားရလီတော်သည်။မင်းမြတ်အနော်ရထာအနီးဝန်းကျင်သို့မြင်းစီထွက်ခွာရာတွင်ကျန်းစစ်သားနှင့်အတူငထွေယူတို့လည်းပါဝင်ကြ၏။ပုပ္ပါသည်ပကံမင်းနှင့်ပြည်တော်မှဆိုလျင်စက်ချောက်တိုင်မြတ်သာကွာဝေးပေရာများစွာအလန်းကွာလာသည်တော့မဟုတ်ပေ။
ပင်မင်းမြတ်နှင့်မြင်းစည်းအမှုရမ်းများသည်နနက်အာယုန်တက်တွင်ပကံနေပြည်တော်မှထွက်ခွာခဲ့ကြ၏ဒီတစ်ချိန်တွင်သောမြင်းစည်းအမှုရမ်း၅ဦးမြတ်သာလိုက်ပါလေသည်ပကံနေပြည်တော်မှထွက်ခွာသွားသည့်နှင့်တောင်ကုန်းတောင်တန်းကလေးများကိုဖြတ်တန်းသွားကြ၏လမ်းမှာများစွာကျဲလာသည်မဟုတ်တော့လေမြင်းစည်းမင်းချင်းတို့အတွက်မူအစဉ်ပြေ၍ခီးတွင်လာပေသည်လမ်းခီးတွင်ခီးသွွားအချို့ကိုမကြာခဏဆိုတကဲသို့တွေ့နေရသည်ခီးသွွားများမှာပုပ်ပါသို့ဖျားဖူးသွားကြသူများဟုတ်ပါမှာစေးပတ်ဝင်နွေမြတ်တပင်များရှာဖွေကပြန်လာကြသူများစသဖြင့်ဖြစ်ကြလေသည်သူတို့အားလုံးသည်မြင်းစည်းမင်းချင်းတို့ကိုတွေ့ရှိသောအခါလမ်းပေသို့ဆင်းကဥခိုက်အယူသည်ပြုကြ၏ပကံနေပြုံမအထွက်ခီးစေတန်ခန့်ရောက်တွင်အရေးကောင်းသောညောင်မင်းကြီးတပင်အောက်၌ခိတ္တစခန်းချနားကိုကြသည်ဘယင်မင်းမြတ်သည်ကျန်စစ်သားငထွေယူနှင့်ကျန်မင်းချင်းနှစ်ဦးတို့ဤသူသပြောပဲဖြင့်ထုတ်ထားသောစမိန်ထုတ်ကိုသာစားတော့လေ၏ဘေမင်းမြတ်အဖိုးဤသို့တာမန်အသေးသားအတွင်ဖြင့်ခီးလက်လျာချင်းကိုအလွန်နှစ်ချိုက်သဘောကျနေပုံရလေသည်ယခုအခါကျန်စစ်သားသည်ဘေမင်းမြတ်နှင့်အလွန်ရင်းနှီးကျွမ်းဝင်လျက်ရှိနေပြီဖြစ်ပြီးအနွယ်ထာမင်းမြတ်ကိုယ်တိုင်ကလည်းအာကိုအာထာပြုရသည့်မင်းမှုတန်းတူဖြစ်နေလေပြီတထောင်တနာနားကိုကြပြီးနောက်ခီးဆက်ကြပြန်ရာလမ်းခုလက်ရွာငယ်ထိပ်တနီးအားတွင်လူရွယ်တအူးကိုရွာသူရွာသားများကဝိုင်းဝန်းရိုက်နှက်နေကြသည်ကိုတွေ့ကြရသည်လူရည်သည်သူ့ကိုရံမှုနေသူများအားကိုစွမ်းရှိသလောက်ခုခံနေ၏သူတွင်ချွေးတံများဖြင့်ရွှဲရွှဲဆုံနေုံများမကနှစ်ဖူးထက်တွင်လည်းသွေးများယူစည်းလျက်ရှိနေလေ၏အနောက်ယထာမင်းမြတ်သည်ဤမြင်ကွင်းအားတွေ့ရှိသောအခါအလွန်အံ့ဩသင့်ကာတုန်လှုပ်ကြောက်ရွံ့သွား၏လူအုပ်ကြီးမှမြင်းစည်းမင်းချင်းများကိုမြင်သည်နှင့်ရက်တံသွားကြသည်ထို့နောက်မင်းချင်းတို့အားလက်အုပ်ကြီးကအယုသေးပြုတ်လိုက်၏ချက်စသားကအားလုံးကိုမောင်းထုတ်လိုက်ပေရာလူအုပ်ကြီးမှကြောက်ရွံ့စွာဖြင့်ရွာထဲသို့ပြန်ဝင်သွားလေ၏ထို့နောက်ကျန်စစ်သားသည်မြင်းထက်မှဆင်းကလူရစီသို့လျှောက်သွားလိုက်၏။ဘယင်မင်းမြတ်သည်လည်းကျန်စစ်သားနောက်မှကလျက်လိုက်ပါလာလေသည်။လူရမှာပင်ပန်းနွမ်းနေလျက်ရှိသည့်အလျောက်မျက်စိမှိတ်ကတစ်ပင်ချင်း၌မှိတ်နေလေ၏။ဘယင်မင်းမြတ်ကကျန်စစ်သားနှင့်မြင်းစီမင်းချင်းတို့အားရွာထဲသို့သွားရောက်ကာရွာတကြီးကိုသူ၏ရှေ့တော်မောက်သို့ခေါ်ဆောင်လာရန်မိတ်ဆို၏။ငထွေယူးနှင့်ကျန်မြင်းစီမင်းချင်းတို့ကိုမူအနီးပတ်ဝန်းကျင်၌တင့်လျော်သောဆေးဘက်ဝင်အပင်များကိုရှာဖွေယူလာရန်အမိန့်ပေးလိုက်၏။ကျက်စစ်သားကမိမိတဦးတည်းရွာထဲသို့သွားရောက်မည်ဖြစ်ပြီးမင်းချင်းတဦးကိုဘေးမင်းမြတ်အပားတွင်အဆောက်အအုံထားရမည်ဖြစ်ကြောင်းလျှောက်ထားပြောဆိုသောအခါဘေးမင်းမြတ်ကလက်မခံပြီးသို့ဖြင့်ရွာထဲသို့မင်းကိုဒုံဆိုင်စီကထွက်ခွာသွားလေတော့သည်ငထွေယူးနှင့်မြင်းစီမင်းချင်းတဦးမှလည်းစေးပင်စေးမြက်ရှာဖွေရန်ထွက်ခွာသွား၏ယခုအခါလူရဲ၏အနီးတွင်ဘေးမင်းမြတ်သာကြံ့ရှိနေလေတော့သည်ဘေးမင်းမြတ်ကလူရဲအနီး၌ထိုင်ချကနှစ်ဖူးမှသွေးထွက်နေသောဒဏ်ရာကိုကြည့်ရှု၏လူရွယ်ကဘယင်မင်းမြတ်မိမိအနာသို့ရောက်သည့်နှင့်မြင့်တီတော်အမှုထမ်းတအုပ်ဟုထင်မှတ်ကအယုအသေးပြုလိုက်သည်ဘယင်မင်းမြတ်ကလူရွယ်အားဒဏ်ရာနှင့်မို့လက်ဝါးကာပြ၏ဒဏ်ရာမှသွေးများယူစီးနေတော်လဲလူရွယ်ကတတိကောင်းသည်ဘယင်မင်းမြတ်မိသည်များကိုဂိယုတဆိုင်ဖြေချနိုင်သည်ရွာသူရွာသားများကသူ့ကိုအဘဲကြောင့်ဝိုင်းဝန်းရိုက်နှက်ကြကြောင်းမေးမြန်းကြသောအခါသူကရွာသူရွာသားများရစ်ပူစော်ရန်သူ့နှွားများလာဆွဲယူသည်ဖြင့်မယူရန်ပြောဆိုရမှစကားများရန်ဖြစ်ကြကြောင်းပြောကြ၏မင်းမြတ်နရထာသည်ရစ်ပူစော်သည်ဟုသောအတန်ကြားလိုက်သောအခါအများစွာတုန်လှုပ်အံ့ဩသွားလေသည်မိမိသည်တိုင်းသူပြည်သားတို့အားလွတ်လပ်စွာကိုးကွယ်ယုံကြည်ဖွင့်ပြုထားခဲ့၏သို့သောရင်းသို့သောကိုးကွယ်ယုံကြည်များတဲ့တွင်နွားကိုရစ်ပူစော်သောမိစ္ဆာဒိဋ္ဌိအလေထမျိုးမပါဝင်ပေလူရည်သည်တစ်ပင်ရင်၌ခေါင်းတင်ကမှီ၍ထိုင်နေပေရာဘယင်မင်းမြတ်ကသူ၏မြင်းကြောပေါ်မှရေဘူးကိုယူ၍ရေတိုက်လေ၏လူရည်သည်ရေကိုအားရပါရတောက်ပြီးသွားသည်နှင့်လန်းလန်းဆန်းဆန်းဖြစ်သွားသည်တို့ဖြင့်ဘယင်မင်းမြတ်နှင့်လူကောင်းပဂတိနိဗာစကားပြောဆိုနိုင်လာသည်လူရွယ်ကသူတို့ပုပ်ပါးဒေတာ၌မဟာကိရိနတ်ကိုကိုးကွယ်ကြပုံမိုးခေါင်သည့်အခါမိုးနတ်ကိုပါသကြပုံရစ်ပူဇော်ကြပုံများကိုပြောကြပြလေ၏ဘယင်မင်းမြတ်သည်လူရွယ်ထံမှစကားကိုကြားရသောအခါအလွန်အမင်းအံ့ဩသွားပါသည်ထို့နောက်လူရွယ်ကအိနီယာမှမဝေးလာသောမြေပြန့်လွင်ပြင်၌မကြီးပင်ကြီးတစ်ပင်ရှိပြီး၎င်းမကြီးပင်ကြီးဤအောက်တွင်တဲကလေးတစ်လုံးရှိပေရာရင်းတဲကလေးမှာသူဤတဲဖြစ်ကြောင်းပြောပြလေ၏ဘေမင်းမြတ်ကတဲကလေးစီသို့သွားလိုသလိုဟုမေးလျင်လူရွယ်ကခေါင်းညှိပြ၏တို့ဖြင့်မင်းမြတ်နောရထာသည်လူရွယ်အားပခုံးဖြင့်ထမ်းကာမြင်းကြောထက်သို့ကျင်လိုက်သည်လူရွယ်ညွန်ပြရာဘက်သို့ကြည့်လိုက်သောအခါအမှန်ပင်မကြီးပင်ကြီးနှင့်တဲကလေးကိုမှုန်ပြပြမြင်နေရ၏အနောရထာမင်းမြတ်သည်မြင်းကိုတဲကလေးစီသို့ဆွဲသွားရာမြင်းပေါ်မှလူရွယ်ကလည်းဝမ်းလျာမောက်လျက်အနီထားဖြင့်လိုက်ပါလာလေသည်မကြမီတဲကလေးအနီးသို့ရောက်ရှိလာလေ၏တဲကလေးပဝန်းကျင်တွင်စိမ့်လန်းဆိုပြည်လျက်ရှိသောပြီးပင်စားပင်များပေါက်ရောက်နေသည်ကိုတွေ့ရှိရသည်ငှက်ပြောပင်တင်းမောပင်ကဲ့သို့အပင်လက်များပါဝင်သည်ကဲ့သို့
ပဲပင်မုံညင်းပင်ပြောင်းပင်စသည့်အပင်ငယ်များကိုလည်းတွေ့ရှိရ၏ဆက်ခင်းများစီကိုဆက်ခင်းစီတို့အဝေးတနေရာမှမြောင်းကလေးတစ်မြောင်းတူပြီးရေသွင်းထားသည့်ကိုလည်းတွေ့ရှိရသည်မြောင်းကလေးကိုဝါတရားကလေးထိုးထားလျာတရားတစ်ဖက်သို့ကျော်လိုက်သည်နှင့်ရာတဲကလေးတို့ရောက်ရှိလာလေ၏လူရည်သည်မြင်းထက်မှဆင်းကာဒရင်တရံဖြင့်တဲထဲသို့တက်သွားသည်ထို့နောက်ချက်ခိုးစင်ပေါ်တွင်တင်ထားသည့်ပိတ်ချင်းမြစ်ချောက်ကိုယူကာကြောက်ပြင်ထက်၌ရေထည့်၍သွေးသည်ထို့နောက်သူ၏နှစ်ဖူးမှဒဏ်ရာကိုလိမ့်ကျန်လိုက်သည်ဘင်မြင့်မြက်ကကိုညီလှုပ်ဆောင်ပြီးမည်ပြုတော်လဲသူကလက်မခံကုန်းတရာညက်ခန့်အကြာ၌နှစ်ဖူးမှသွေးများလုံးဝတိတ်သွားသည်လူရည်သည်သွေးထားသောပိတ်ချင်းမြစ်ကိုရေဖြင့်ဖြော်ကာတောက်ချလိုက်သည်တို့ဖြင့်အမှန်ပင်အံ့ဩဖွယ်ကောင်းလောက်အောင်ထူးထူးထောင်ထောင်ပြန်ဖြစ်သွား၏လူရည်ကသူ၏ဘဝဆက်ကြောင်းကိုဘင်မြင့်မြက်အားရဲမှတ်တဦးအမှတ်ဖြင့်တရင်တနည်းပြောပြခဲ့လေသည်သူ၏အမိကငလုံးဖြစ်၏ရက်ထဲရွာထဲတွင်ငလုံးနှစ်ယောက်ရှိ၍တကြောင်သူ၏ဘေဘက်လက်မှလိမ့်ဖဲလိမ့်ဖဲဖြစ်နေ၍တကြောင်သူကိုငလုံးလက်ဖဲဟုခေါ်ကြလေ၏ငလုံး၏ဇာတိမှပုပ်ပားတောင်ကျည်ရှိရွာကလေးတရွာဖြစ်နေသည်ဘင်မြင့်မြက်သည်အနုရာဓရွာစာမင်းသားဘဝကဤပုပ်ပားတောင်ကျည်သို့လာရောက်ခိုလုံကာလက်နက်လူသူစုဆောင်းခဲ့ပူသည်ပုပ်ပါကိုခြေကုပ်ယူကာနောက်တော်စုကတိပြင်ကိုတွန်းလှန်နိုင်ဖို့ကြိုးစားခဲ့သည်မှာ၅နှစ်နီးပါးအချိန်ကြာမြင့်ခဲ့ပြီးဘေမင်းမြက်ကငလုံးအားအနောရထာဟုသောအမည်ကိုကြားဟုပါတော်ဟုမေးမြန်းသောအခါငလုံးကအနောရထာမှာပကံမင်းနေပြီတော်မှပြည့်ချင်မင်းမဖြစ်ကြောင်းထိုမင်းမင်းသားဘဝကပုပ်ပါမျိုးတို့လာရောက်ခိုလုံခဲ့စဉ်ကငလုံး၏အကိုဖြစ်သူငဖုံးမှာထိုမင်းသား၏ဘတ်တော်သားနောက်လိုက်တူဖြစ်ခဲ့ကြောင်းပြောပြ၏ငလုံးသည်ရက်သူရွာသားများမိုးခေါင်၍စပားမှအစကောက်ပင်တီးနှံအပင်များစိုက်ပျိုးရမြတ်သဖြင့်မိုးနှက်ကိုပူဇော်ကြမည်ဖြစ်သောအခါအများနှင့်ဆန့်ကျင်ခဲ့သူဖြစ်လေ၏သူကတောင်ကြီးရှိတောင်ကျချောင်းရီကိုရေမြောင်းငယ်တူး၍တွေ့ယူကာရာခင်းကိုရေသွင်းစိုက်ပျိုး၏ဒီတော့တီးနှံပင်များဖြစ်ထွန်းအောင်မြင်သည်သို့သောရွာသူရွာသားများကမူမိုးနှက်ကိုသာအာကိုအာထာပြုနေကြသည့်အလျောက်ငလုံး၏အပြုအမူကိုမထောက်ခံကြပြီးငလုံးမှာထူးခြားသောစွမ်းရည်တရားရှိသေးသည်ရင်မှာထုံတုံး30ကိုနွားအရှင်30ဖြင့်တပြိုင်နက်ထုံရက်နိုင်စွာရှိခြင်းပင်ဖြစ်ပေသည်ဘင်မင်းမြက်ကပထမတော့ငလုံး၏အပြောကိုမယုံကြည်ငလုံးကဘင်မင်းမြက်၏လက်ကိုဆွဲလျက်ယာတော်နောက်ဖက်သို့ခေါ်ဆောင်သွားသည်အမှန်ပင်ထုံတုံး30ကိုတစ်ခုနှင့်တစ်ခုလျှော်ကျိုးများဖြင့်ဆက်ဆက်ချီနှောင်ထားသည်ကိုတွေ့ရှိရ၏ထုံတုံးတစ်တုံးနှင့်အလျားတလံကွဲများရှိပြီးထုံသွားငါးချောင်းကိုတက်ဆင်ထားလေသည်မလန်းမကန့်ရှိနွားတင်းကုတ်ကြီးထဲတွင်လည်းဘဝဖြစ်ဖြစ်နွားများကိုလှမ်းမြင်နေရ၏နွားအရှင်30ရှိသည်မှာအမှန်ပင်ဘင်မင်းမြက်ငလုံးအပေါ်အလွန်နှစ်ထောင်အားရသွားမိသည်သူကတရားအနှဲငယ်ကတ်ခဲနေသည်၍တိခန့်ပါရန်နှင့်အကယ်၍နေထိုင်ကောင်းသွားပါကထုံရင်း30ဖြင့်ရာကင်းကိုထုံပြမည်ဖြစ်ကြောင်းပြောဆိုပါသည်ဘင်မင်းမြက်ကသူယုံကြည်ပြီးမှနောက်တစ်ချိန်တစ်ခါမှပင်ကြည်တော်မည်ဟုပြန်ပြောလိုက်သည်ယင်းတို့ပြောဆိုနေကြရင်ရာထဲရှိသူထွက်လာကြရာကျန်စစ်သားနှင့်ငထွေယူတို့မြင်းများဖြင့်ဝင်ရောက်လာကြသည်ကိုတွေ့ရှိရလေသည်ကျန်စစ်သားနှင့်အတူမျက်နှာစိမ့်လူကြီးနှင့်အဖော်တူတို့လည်းမြင်းစီးလိုက်ပါလာကြ၏ကျန်စစ်သားကရွာတကြီးကိုအချားရွာ၌သွားခေါ်နေရသဖြင့်၎င်းဘေမင်းမြတ်အားမကြီးပင်အောင်၌မတွေ့ရတော့သဖြင့်လိုက်လံရှာဖွေနေသဖြင့်၎င်းကြက်ကြသွားကြောင်းတောင်းပန်လျှောက်ထား၏ဘေမင်းမြတ်ကမူကျန်စစ်သားကိုကြည့်လျက်ငလုံးဆိုသူလူရဲ့အားသူ၏ရာခင်းများကိုငြင်းချမ်းစွာဆက်လက်စိုက်ပျိုးနိုင်အောင်ကူညီစေသင့်ကြောင်းဆို၏ရွာလူကြီးသည်မြင်းစည်းစစ်တီတော်များကိုကြည့်လျက်ကြောက်ရွံ့နေဟန်ရှိပေ၏ငလုံးကိုလည်းမြေသူမြအနောက်ရှက်မရှိရအောင်စီမံပေးပါမည်ရံမူသူတစုကိုလည်းအပြစ်ရောက်ရပါစေမည်ဟုဂရုပြု၏ငလုံးကသူ၏နွားများကိုရစ်ပူဇော်ရန်အလုံးကအတ္တမလာရောက်ယူဆောင်သူတို့အမည်ကိုရွာသူကြီးအားပြောပြလိုက်ဘေးမင်းမြတ်ကနောက်နောက်ဤသို့မဖြစ်ရလေအောင်အလေးဂရုပြုရန်နှင့်ငလုံးကဲ့သို့ရေးရှိရာနေရာမှစိုက်ခင်းရှိရာသို့ရေမြောင်းတွေ့တန်းစိုက်ပျိုးနည်းစနစ်ကိုလိုက်နာလုံဆောင်ကြရန်အမိန့်တော်ချမှတ်လိုက်သည်ရွာသူကြီးနှင့်နောက်လိုက်တူပြန်သွားကြတော့ငထွေယူကဘီးဆက်ရွက်ခေါ်စေးပတ်ဝင်အပင်တစ်မျိုးကိုလူရဲအားပေးလိုက်၏ရင်းရွက်ကိုအနာထက်သို့အရင်ညှစ်ချပြီးပစိုးပိုင်းဖြင့်စီးအုပ်ထားတဲ့ကြောင်းဆို၏သို့တော့ငလုံးကတက်တာသွားပြီးမှဘီးဆက်ရွက်ကိုချက်ခိုးစဉ်အထက်၌သာတင်းစီထားမည်ဖြစ်ကြောင်းပြန်ပြောလိုက်လေသည်ဘင်မင်းမြက်ကငလုံးအားထိုက်တန်သောဆုလက်ဆောင်ပေးရန်အမိန့်တော်ချမှတ်လျက်ပုပ်ပားတောင်ကလတ်သို့သွားရောက်ကြရန်ဟန့်ပြေနေတော်၏ငလုံးသည်ရာတော်အတွင်းမှမြင်းတုံးဆိုင်စီးလျက်ထွက်ခွာသွားကြသူမြင်းတီတော်ငါးဦးကိုငေးမောကြည့်ရင်ကြံရိတ်ခဲ့လေသည်ဒီနောက်မှမြင်းတီတော်တဦးပေးအပ်ခဲ့သည်ဂျွန်းအိတ်ကလေးကိုအသာရဖွင့်ကြည့်လိုက်၏ဂျွန်းအိတ်ထဲတွင်တော့အယောင်တောက်ပါလျက်ရှိသောဗရမားတလုံးကိုပြေးရှိရလေသည်ငလုံးမှာအတိုင်းအဆမရှိအံ့ဩသွားလေသည်ဤမြင့်တီတော်မင်းချင်းတို့သည်သူ့အပေါ်၌အလွန်ကောင်းမွန်ရှာသည်သူ
ตัวนี้เพียงชีวิตจันทร์เนี่ยทะเลแค่เป็นชาวยุ่ยเอวมันพิลัยยาแต่ยังก็แค่เนี่ยตัวเพียงเอวมันจีพิจารณาดีมีที่เราเนี่ยอยากกินเนี่ยมาทุกข์ความตัวจะเป็นยัดตัวไปจานนี้เป็นนี่พิลามาสาชุนนอตจะเอาเงินลงทันตัวยาวสีลายตัวอียาเรตัวยาวผู้ตัวมีที่เราตัวอุกาลายาผู้สาวเนี่ยพิบัติสาชุนนอตัวเงินลงอาแต่ตัวปิดตาเนี่ยอาจูงาปะแก่มีนี่พิลาตัวลายาอมุทัยยังไม่ทุกข์ยันเลยดี ชิมยินดีรอเปียวเปียวมามิมิอามีบ่ตัวเต็งก้าจารอสีดูไล่ปูตัวมาพี่ชิมีนอนชามิมีกูรันมีเพี้ยเจ้าเงาลงตีสียาเลยดีเงาอุปีเงาอุยารีอาชีสัยทัดดีเป็นยี่จัมรอกูอเมจีเต็งก้าปีก้าโอโชยาบดีอเมจีอีละเอาจุนตีรออมุจันมีอาพี้ยสียาตีรอเป็นเงาพีเลตอุปาวมีพี่เงาพีดีเงาอุยาจัดดีพี้ตีเลียวตู้กูเงาอุงเงาพีหูข้อสูจัดดี จารอยาอุปีหูดาข้อสูจารอีลีโรเป็นยาอุปีกาอาชาตั้มเป็นนิมยาเกตุมโหตู้ดวนทูจารอีเช่นเดียสีบาลีแล้วก็อีเช่นดีกาอียาวริมยาโกมโมมาเป็นพิจกูนันส่วนสิจเมพีอียาอุปีกายาอุกามาเมียนธรรมะพิเศษอียาวริมยาโกเล็บพิจกูกาอังดาตพักกันอียาวดวนเชื่อมเท้าเป็นยาอุกันตุเป็นเลกุขลานัยยาอุกันมาตุยาวลีกันเท้าตุเป็นเจตนาเบิดดี ยังอุปีเยี่ยงกูอาจจะมุ่งทางสังเวียนจัดที่ลีโรเป็นนิมยากาเป็นที่มาผิวใจหายยังอุปีดีเงี้ยเซงกาเป็นเอียวริมีจีนียินดีจ้าวงเกิดตัวพิบัติตัวดีเอียวริมีแกเป็นนายพ่อเมียงเกิดตัวพิบีพากันมาเลยสีลูกตาจะอุปยติเลี้ยวสีกูจ้าวเจ็บปวดยาเช่นนี้ก็เปล่าดียังอุปีดีสวยลงลาวริยาจีมาตัวพิบีตัวดีเงี้ยเซงกาเป็นจีเป็นลาตัวเดนนายเอียวริมีจีกูพิบกูนายามีหูยตันนี้ท่านช่างมาทากันตัวพิบี ตัวอีตันนี้ท่านตายยังอุปีกาจูซาลีเจนดีตลาดแถบตลาดตันนี้ท่านเนี่ยเอียวริมีจีโกตัวอีตัวอีกูอีตัวเพียงตันนั่นเสียอยู่ในเป็นเอียวริมีโกเอาเมียนสวาคุกขันนายนี่ดอดีย้าอุปีเอียวริมีโกคุกขันนายซากาจะพักกันเอาตาเสียตัวยาวเลยย้าอุปตัวเปียมีคลีจงเพียงไล่ปลาละใจตัวต่อย้าอุปีกาอีตัวเมียดเสียมโลเอาตัวเสียมาย้าอุปตัวจะซาซาคุกขันจีดีพระมารอไก่เนียงเงียตาเปียงคุกนายนอย ยังอุ้มมาเอาตาดูจะเจ้าคุกขับพี่พี่โมเชี่ยงลับปัญจานี่พี่ตัวต่อสวยลงลาวุริยาพี่ลิจิพันมีอะไรตัวอ่ะค่ะใกล้เนียงเงี้ยมามีเลยที่ละก้าวทุ่มมาดิสิยังอุ้มกันมาดูละก้าวเปลี่ยนเลยคุกขับลานายดอดียังอุ้มพี่ดีเห็นตัวลิจิยานายมีเลยตามเป็นสียานี่อะไรคิดจะขนาดน่าคุ้นเลยสิเอ๋นับไปด้วยยังอุ้มสิกันมาเอาตาดูอยากเล็บพี่คุ้ดีเอาตาสิยาวนี่ชีพีมาเท่าตัวเป็นยังอุ้มสิตัวเปลี่ยนคุ้นละดีทุ่มเป็นเจ้ากบ้าใจถ้
Sangapati ga, tishi dwadi. Majiga pramaro, nyaupi ye chengo miyonji, tu nepe, kurang koja, dreamy mata, yonji mi soe. Dope, nyaupi ga, nyau lese ma, tapagando, onda secando be, kukapia lady. Nyaupi the denga, penny little tat dunamaka, yema city mia jarre, pianan dwai. Achuga, a two son of poe laya chishu jadi. Swimu taji miagale, nyaupi a, laya trisonga, chimons ga so jadi. Nyaupiga, Shindo, Mia, Ion Samu Yoko, Makanope, Ludine Swansa Shijadi, Yen Swansago, Letwe, Doncha Nile, Luri Swambago, and Opoya, Dreaming Jam, Mita Pitti, Nyaupia, a magic thing up a tega, Mimiando a car, Mimi Napi, Nezingabe, Shiku Wadana Pajang, the center the same, Tota Lichiyama, Jimpa Miazo, Lichi Mito car, Yakugedo, Ye Chintiago, Paisan Labajang, Shinin Shoutai. Amaji Tengabatika, Jijan di Husoye, Nyaupi, Nyaungan Lisema, Tounda Liseto, the chain, Lepi Kupia Li, Nyaupiga, Legion Tati Atai, Iauri Miku, Atoa Pian Piakuyon Damaka, Nyaukamado Pi, Dita Piala Di. Amaji Tengabatika, Nyaupi Achiga, and Odwadi. Ike Sago began many Bidoma, Pishime, and Nurta Tandule, a sortily shout Tati Zilai. Bimimiaka, a machi, a soja, young people, twitching dotty, young upi, ye chingole, yemi, and data, tissue lati. Did the chain you know, a machi thing up take kurai, ye boy the bin, chimpana ye to a season yarotti. Bayin little tap away, ye don't cheat damia aloma, floga li jimiago, floca pian jammy petti. Chimpian wearing, little damia, yemamia, ye gupian wegole, tet and hai. Young pigaro, young patapagama, out of a candle, let ye cook heavy. Onda Pagando Yawling, Chiviama Taupe, Nyong Gandu, Pianle Kukalami, Puna, Nyong Gaba, Dine, Apodo, Peter Labiami Pieti.
လီလိုပြန်ပွဲနေတွင်ညောင်ဦးစိတ်ဖက်မြေကန်းနှစ်ဖူး၌ဘေးမြင့်မြင့်နှင့်မိဖုရားဘယင့်ဆွေတော်မျိုးတော်များကြည့်ရှုနိုင်ရန်ယာယီဆန်နှန်းတော်မန္တက်ကိုလှပတင့်တယ်စွာဆောက်လုပ်ထားပေသည်။အေယာရီမြေကန်းနှစ်ဖူး၌လီပြန်ပွဲကိုလာရောက်ကြည့်ရှုကြသူပရိသတ်များကလည်းကံလုံးညွတ်မြပြေးနှံ့နေ၏။မကြာမီခိူသိမ်းမှုတံများကြားရကအနွမ်းထားမြင့်မြတ်ကြွားချီတော်မူလာပြီဖြစ်ကြောင်းရှိတော်ပြေးများကအဟိပ
ာဥညွတ်အယုတ်တိပြုကြ၏အနောထာမင်းသည်စင်ပြူရစီကပတိမင်းနေပြီးတော့မှညောင်းကမ္မထိတ်သို့ကြွချီလာခဲ့ခြင်းဖြစ်သည်ယင်းတီတော်များစစ်တကြီးများမူကြီးမတ်ရများကအရှိဆုံးမှဥဆောင်ချီတက်ခဲ့ကြ၏အားလုံးစင်ပြူရသုံးကောင်ပါဝင်ပြီးမင်းမြတ်အနောထာကတစီတားတော်မင်းသားကလေးတောင်နှမ်းမဟော်မိဖုရားကြီးနှင့်မေတော်တို့ကတစီဘေမင်းမြတ်ဤမေတော်ကြီးကတစီဖြစ်ပါလေမြင့်တီတော်များခြေလျင်လန်းကလေးအတွင်မှဝဲရတလျှောက်ဥခိုက်ရှိခိုးနေကြတော့လူအုပ်ကြီးကိုဖြတ်ကျော်ကားမတ်တက်စီတို့ဥတီဝင်ရောက်လာလိမ့်သည်ဘေမင်းမြတ်စီးနှင်းရာစင်ဖြူတော်အနီးရှိဘက်တွင်တော့ကျက်စက်သားငထွေယူးနှင့်ငလုံးလဖယ်တို့မြင်းကိုစီဖြင့်စီးနှင်းလိုက်ပါကြ၏အနောထာမင်းမြတ်နှင့်တားတော်မိဖုရားတို့မတ်တက်တော်အတွင်နေရာယူလိုက်သည်နှင့်စီတော်တန်ကပဝန်းကျင်တဝိုက်သို့ဟိမ့်ညံသွားလေသည်ထို့နောက်မကြာမီစီတော်တန်တိတ်သွားပြီးမတ်တက်အတွင်မှမောင်းတုံးချက်ထုလိုက်သည်နှင့်လေလောပြိုင်ပွဲရေကူးပြိုင်ပွဲများစတင်လေတော့၏ပထမဦးစွာဘရင်ရေတက်မတော်ကြီးမှလှော်ကားလီများပြိုင်ပွဲကိုကျင်းပသည်လေတော်အမှုထမ်းများမှအားကျိုးမှန်တက်လှော်ခတ်ပြိုင်ပွဲဝင်ကြ၏ထို့နောက်ရေတက်မတော်အဖွဲ့လိုက်လေပြိုင်ပွဲများဆက်လက်ကျင်းပသည်အိုးစီဘုံမောင်းတန်များမှမိုးရံတို့တိုင်မြည်ဟီးလျက်ရှိပေသည်ပြိုင်ပွဲအတော်များများတွင်ဘရင်လေတော်တက်ကအနိုင်ရရှိခဲ့၏လေပြိုင်ပွဲပြီးစီးသွားသောအခါရေကူးပြိုင်ပွဲကိုဆက်လက်ကျင်းပပြန်သည်ရေကူးပြိုင်ပွဲအတွက် ERI မြကန်းပေးတွင်ရေပြင်ပေါ်၌ကျိုးများဖြင့်အကန့်လုံသွဲတန်းကကျိုးအသွင်းမှရှင်ပြန်ခုခတ်ကြခြင်းဖြစ်သည်ဤပွဲတွင်လည်းအဝေးဆုံးခုနှစ်သူအဖြစ်မြစ်လယ်နီးပါးရောက်အောင်ခုခတ်နိုင်သူဘရင်လှေတော်သားတဦးပူဆွဲခဲ့သည်လှေပြိုင်ပွဲနှင့်ရေကူးပြိုင်ပွဲများကျင်းပပြီးစသောအခါညောင်ဦးဖီးအစီအစဉ်သို့ရောက်ရှိလာ၏မတ်တပ်အတွင်းမှစာချီဖို့ကငဖီးအမည်ရှိဘရင်လှေတော်ပဲ့နေတဦးက ERI မြကိုအသွာအပြန်မရက်မနာခုခတ်ပြတော်မူဖြစ်ကြောင်းကြေညာလေသည်ပရိသတ်များအားလုံးမှာရွရွတဲတဲဖြစ်သွားကြ၏ထို့နောက်ညောင်ဦးဖြစ်သည့်အီယောင်ရီမြကန်းတစ်ခုထိတ်၆ကပား၌နေရာယူလိုက်၏မကြာမီခူးသင်းမှုတ်တန်အိုးစီဘုံဝေါတီးတန်များနှင့်အတူညောင်ဦးဖြစ်ရေဆက်သို့ဆင်းသွားကတဟုန်တို့ကူးဖြတ်လေတော့သည်ညောင်ဦးဖြစ်သည့်မြစ်လေတောင်ပြင်အနီးသို့လုံးဝမကပ်ဘဲတောင်ပြင်နှင့်ခတ်ကွာကွာနေရာမှတစ်ဖက်အောင်တာဘက်ကန်းသို့မရက်မနာကူးခတ်သွား၏ညောင်ဦးဖီးအားခက်လန်းလန်းမှဘရင်လီတော်အမတ်ကလှေဖြင့်လိုက်လံကြည့်ရှုကဲခတ်နေလေသည်ယခုအခါမန်တပ်အတွင်မှကြည့်ရှုလျင်ညောင်ဦးဖီးအားအမွှန်းအပြောက်ကလေးတအူးအသွင်များသာတွေ့ရတော့၏မကြပါချင်းညောင်ဦးဖီးညောင်ဖကန်သို့မမောမပန်းပြန်လဲကူးခတ်လာသည်ကိုတွေ့ကြရသည်ညောင်ဦးဖီးသည်မြကန်းသားသို့ရောက်သောအခါ၌လည်းလုံးဝမရက်နာပဲညောင်ဦးကပါထိတ်သို့အပြေးတက်လာကဘရင်မြမြတ်၏ရှိတော်၌ဥခိုက်အယုတ်တိပြုလိုက်သည်မင်းပရိသတ်ပေါင်းတို့သည်ညောင်ဦးဖီးအားလက်ခုပ်ဩဘာများပေးကာကြိုဆိုကြလေသည်မရှိမနှောင်း၌ပင်ဘရင်စီတော်အမတ်လည်းလှေပေါ်မှဆင်း၍ကမ်းဖတ်သို့တက်လာကာဘင်းမြင့်မြတ်အားညောင်ဦးဖီးသည်အမှန်ပင်အောင်တာဘကန်းသို့ရောက်ရှိလျက်ခြေပင်မထောက်ပင်ညောင်ဦးဘကန်းသို့ပြန်လဲကူးခတ်လာခြင်းဖြစ်ကြောင်းလန်ခီ၌လုံးဝကိုဖော့ရနာခြင်းမရှိပါကြောင်းလျှောက်ထားလေ၏ဘင်းမြင့်မြတ်သည်ညောင်ဦးဖီးအရေးချင်းအားမျက်ဝါးထင်ထင်တွေ့မြင်ရသောအခါများစွာနှစ်ထောင်အားရမိသည်မင်းမြတ်နောရထာသည်ညောင်ဦးဖီးအားအဖိုးအနက်ကထိုက်တန်သောနဝရလက်စွပ်တခွင်းကိုဆုလက်တော်အဖြစ်ချီးမြှင့်လေသည်ပြိုင်ပွဲအခမ်းအနားနှင့်ညောင်ဦးဖီး၏စွမ်းရည်ပြရေကူးခတ်မှုအစီအစဉ်ပြီးဆုံးသွားသောအခါဆုလက်တော်များချီးမြှင့်ပြီးနောက်ဘရင်မင်းမြတ်နှင့်ဆွေတော်မျိုးတော်များစင်စည်း၍ဗကံမင်းနေပြည်တော်သို့ပြန်လည်၍ကြွားရောက်ကြလေသည်အောင်စီအောင်မောများတိခတ်ကြသည်မှလည်းတော်တော်ညံလျက်ရှိပေ၏လေတော်အမှုထမ်းများသည်လည်းအသီးသီးမိမိတို့၏တက်တော်များရှိရာပကံမင်းနေပြော်တို့ပြန်လဲထွက်ခွာသွားကြလေသည်အမတ်ကြီးတင်ကပတိမမူညောင်ဦးဖီးကျော်အားညင်သာစွာလက်ဖြင့်ပုတ်လျက်ဘရင်မင်းမြတ်မျက်ဝါးထင်ထင်တွေ့ရှိဖူးမြင်တော်ပြီဖြစ်၍ဝမ်းမြောက်ပီတိဖြစ်ရပါကြောင်းပြောကြလေ၏ယင်းနေ့ညနေပိုင်း၌ပင်ပကံမင်းနေပြော်မှပြည့်ရှင်မင်းမြတ်အနောရထာ၏စာချွန်တော်တရက်ပေါ်ထွက်လာသည်စာချွန်တော်တွင်ဘရင်လီတော်ပဲ့နေညောင်ဦးဖီးအားအရေးချင်းပြေဝသူမင်းမူတန်တူဖြစ်သည့်အလျောက်ကျန်စတာငထွေယူငလုံးလဖယ်တို့နဲ့အတူဘရင်မင်းမြတ်တော်ထံပါ၌အမှုတော်ကိုထမ်းရွက်ရန်ဖော်ပြထား၏တို့ဖြင့်ညောင်ဦးဖီးတယောက်ဘရင်လီတော်ပဲ့နေဘဝမှာဘရင်မင်းမြတ်ဆံတော်မူရာအဆောင်တော်အနီးသို့ပြောင်းရွှေ့အမှုထမ်းရလေတော့သည်ညောင်ဦးဖီးသည်ဘရင်မင်းမြတ်ဆံတော်၏အနီး၌နေ့တိုင်းခစားအမှုထမ်းရခြင်းမှစ၍ဒ
Dako lanto minsi sati atapinaroku, sibu lichin liroi, chasadanga to unit, alone the perugale, nyaupia, swanko kunijati, dopin, yet nanga drenipe, Dako lanto atatamaka, ni atam yuzongoba, drunchenswa, tamyan lalidi, Mulagabe, bayentiro, mutanto upiati alioswa, Dako lanto atatoko, a chigan api, tamyan tabi pipia, yakuka, minsi atakoba, drunchen pilidi. ဘေးမင်းမြတ်သည်ရှင်တို့သွားရောက်သည့်အခါတိုင်းမိမိအားတမန်မြင့်တီတော်တူကဲ့သို့သာဆက်ဆံစေ၏မိသူကိုများဘေးမင်းမြတ်ဟုမသိစေရဟုတင်းကျပ်စွာအမိန့်တော်ချမှတ်ထားလေသည်တို့ဖြစ်၍ပထမတွင်ညောင်းဖြစ်အတွက်တာမကကျန်စစ်သားငထွေယူငလုံးလက်ဖယ်တို့သည်ပင်လျှင်ဘေးမင်းမြတ်အားရောင်းရင်မိတ်ဆွေတူကဲ့သို့ပြောရသည်မှာခဲရင်နေပေသည်အတန်ငယ်ကြာမှကျင့်သားရကအစဉ်ပြေသွားကြ၏ အချိန်တွင်ဘိမင်းမြတ်သည်အေရီမင်းကျောင်းပိလန်အတိုင်းမြင်းစီ၍မြင်းကျောင်းတစ်လျှောက်မြောက်ဖက်သို့ထွက်ခွာလေသည်ကျန်းစစ်သားငထွေယူငလုံးလက်ဖယ်နှင့်ညောင်းဖီတို့၄ဦးဘိမင်းမြတ်နှင့်အတူလိုက်ပါကြရ၏ဘိမင်းမြတ်အနော်ရထားသည်လန်ခီးတွင်လေယာဉ်စိုက်ပျိုးရေးလုပ်ငန်းများကိုဆွေးနွေးကြ၏တို့ဖြင့်နိုင်ငံတော်ဝန်လူအပ်ချက်များပြုပြင်ရန်လူတီများကိုသိရှိလာရသည် ဘိမင်းမြတ်နှင့်အဖွဲ့သည်မြောက်ဖက်သို့မြစ်ကြောင်းတစ်လျှောက်ဦးတည်လျက်မြင်းစီသွားရောက်ရာမှထုံးစံအတိုင်းဖောင်းတော်ဖြင့်မြစ်တစ်ပကန်းသို့ဦးခတ်ကြသည်ဒီတစ်ချိန်တော့တာလာဝတီမြစ်ကမ်းပေးရောက်တော့မှမြစ်ကြောင်းအတိုင်းမြင်းဖြင့်ကန်းနီဘက်သို့သွားရောက်ရန်ပြင်ဆင်သည်ဘိမင်းမြတ်သည်လန်ခီးတွင်ကျန်းစစ်သားငထွေယူငလုံးလက်ဖယ်ညောင်းဦးပြုလို့နှင့်အတူထမင်းစားမြင့်ထုတ်ကိုလက်ရည်တစ
ရွာသို့ရောက်ရှိလာသောအခါသာလဝတိမြစ်တပကံ၏အခြေအနေကိုသိလိုလာ၏ထိုအခါညောင်ဖီအားတပကံသို့ကူးခတ်လျက်တွားရောက်ကြည့်ရှုရန်တောင်းပေးအပ်လေသည်ညောင်ဖီမှာဧရာဝတိမြစ်ကိုပင်အသွားအပြန်မယမနာကူးခတ်ခဲ့သူဖြစ်ပေရာသာလဝတိမြစ်ကိုဖြတ်ကူးကာတပကံသို့တွားရောက်ကြည့်၏ကန်းထစ်ရောက်တော့တဲရင်ကလေးတစ်လုံးကိုတွေ့၍အကျိုးအကြောင်းစုံစမ်းကြည့်သည်တဲရှင်မှာညောင်ဖီကိုမြင်လျင်တဲအိမ်ထဲသို့ဝင်ကာတကားပိတ်ရန်ပြင်လေသည်ညောင်ဖီကမိမိသည်တခိုးတမျှတူမဟုတ်ကြောင်းမင်းမှုတန်းတူသာဖြစ်ကြောင်းပြောပြကဘေးမင်းမြတ်ဤဆုလက်တော်နဝရလက်စုပ်ကိုပြသလိုက်၏ထိုအခါမှတဲရှင်သည်ပိတ်လက်ဆတကားကိုဖယ်ရှားလျက်ညောင်ဖီအားအတွေ့ခံလေသည်ညောင်ဖီကယခုကမ်းပါနေရာမှဆက်သွားလျင်မိသည့်အရက်သို့ရောက်ကြောင်းမင်းမြတ်ဤတဲရှင်ကဤကမ်းပါမှဆက်သွားလျင်ကြောက်ကာသို့ရောက်သည်ဆို၏ကျောက်ကားတွင်လက်မှုလုပ်ငန်းများလုပ်ကိုင်နေကြကြောင်းစီးပွားရေးကောင်းမွန်သောဒေသဖြစ်ကြောင်းကိုရှင်းပြပြီ။ရောင်ဘီကတဲရှင်ပြောသည်များကိုမှတ်သားပြီးသလဝတိမြစ်တစ်ဖက်ကန်းသို့ပြန်ကူးသွား၏။တစ်ဖက်ကန်းသို့ပြန်ရောက်တော့ဘေးမင်းမြတ်အားတဲရှင်တန်မှတိရှိလာသည်များကိုရှောက်ထားလိုက်၏။မင်းမြတ်နောရထာကရောင်ဘီကဲ့သို့သောအရေးချင်းရှိသူတို့အုပ်ကြောင့်စိတ်ထဲမှကြိတ်၍ဝမ်းသာလျက်ရှိပေသည်။ထမင်းစားတော့ပြီးပြီဖြစ်၍ဘေးမင်းမြတ်ကခိတခဏတတ်တာသလိုနားနေကြရင်အမိန့်တော်ချမှတ်လေသည်။မထွေယူနှင့်ငလုံးလက်ဖယ်တို့သည်မြစ်ကမ်းနှစ်ဖူးတနေရာ၌စကားထိုင်ပြောနေကြသည်ကျက်စသားမှာဘေးမင်းမြတ်၏အပါတော်၌ခါးစားနေလေသည်ညောင်ဦးဖီမှမူတလာဝတိမြစ်ကမ်းထိပ်မှမိမိကူးခတ်ခဲ့ရာတစ်ဖက်ကမ်းစီသို့ငေးမောကြည့်နေလေ၏မိမြချသွားသည်မသိမိမိထံပါသို့မင်းမြတ်နောရထာရောက်ရှိလာကနဘေး၌လာထိုင်သည်ကိုပင်တတိမပြုလိုက်မီဘေးမင်းမြတ်ကြောက်ရွံ့လာကြောင်းသိရတော့ညောင်ဦးဖီပြက်ပြက်တလဲဖြစ်သွားသည်ညောင်ဦးဖီသည်လက်အုပ်ချီလျက်မြေပြင်ထက်သို့ဒူးထောက်ချလိုက်၏မင်းမြတ်နောရထာကပြုံးရီကညောင်ဖီကိုအတရာဆွဲထုတ်လိုက်သည်ထို့နောက်တလာဝတိမျက်စီသို့ငေးမောလျက်မိတို့မိပုံအသွေးနှင့်ချဲ့နေကြောင်းကိုမေးမြန်းလိုက်၏ညောင်ဖီကသူသည်ယခုအခါတလာဝတိမျက်ကို၎င်းအီယာရီမျက်ပင်ကျဲကို၎င်းဖျက်ကူးနိုင်ခဲ့သူတဦးဖြစ်နေပြီဖြစ်၍မျက်ကိုအောင်းနိုင်သူဟုဆိုနိုင်ကြောင်းထို့ကြောင့်ပင်လယ်ပြင်ကိုဖျက်ကျော်ကူးခတ်နိုင်အောင်သူချိုးပန်းဆောင်ရွက်လိုသေးကြောင်းပြန်လည်လျှောက်ထား၏ဘေးမင်းမြတ်ကညောင်ဖီ၏လုံလဝရိယကိုချီးမွမ်းပြောဆိုလေ၏မင်းမြတ်နောရထာသည်ညောင်ဖီအားပြင်ပသို့ခီးထွက်သည့်အခါရောင်ရင်မိတ်ဆွေတို့ကဲ့သို့ပင်ပြောဆိုဆက်ဆံရမည်ဖြစ်ကြောင်းထက်မှန်အတိပေးကညောင်ဖီ၏နဘေးသစ်မြစ်ပေါ်၌ထိုင်ချလိုက်လေသည်ထို့နောက်မြစ်ကိုအသုံးပြုရန်အခြားနီလန်းကောင်းများရှိသေးကြောင်းယခုညောင်ဖီအနေဖြင့်လှိုင်းလေးကိုအောင်းနိုင်လျက်တစ်ဖက်ကမ်းသို့ကူးခတ်နိုင်ခြင်းမှာခွန်အားပလနှင့်စွမ်းရည်တက်သည့်မိမိကိုယ်ကိုယုံကြည်အားကိုးမှုများပြေဝနေမှုတို့ကြောင့်ဖြစ်ကြောင်းဆို၏ထို့နောက်အခြားနီလန်းတစ်ရက်အနေဖြင့်မြစ်ကိုလှေဖောင်များပေါ်၌လူနှစ်ကုန်ပစ္စည်းများတင်ကာကူးခတ်လျက်လူရခီးတို့တွားရောက်ကြကြောင်းဆိုပြန်သည်ဘေးမင်းမြတ်နှင့်ညောင်ဖီတို့စကားစမြည်ပြောဆိုနေရနေရသူကျက်စစ်သားငလုံးလဖယ်နှင့်ငထွေယူလိုပါရောက်ရှိလာကြရာအေရီမကြီးသ
တလာဝတီမြင့်နှင့်မြည်ရီများအကြောင်းဆွေးနွေးတိုင်ပင်ကြမှုမှာပုံမှုမြိုင်ဆိုင်သွားလေသည်ငလုံးလဖဲ့သည်စိမ့်ဖန့်ဖန့်ရေပြင်ကိုကြည့်ကာအခြားနည်းဖြင့်ဤရေကိုအသုံးချရန်ရေလိုအပ်သောစိုက်ခင်းများတစ်ပင်များစားပင်များနေရာသို့တူးမြောင်းဖောက်လို့တွေ့ယူကာစိုက်ပျိုးရေးဖြစ်ထုံးမှုရာစီမံကြဖို့ဖြစ်ကြောင်းဝင်ရောက်ပြောကြသည်အနော်ရချမင်းမြတ်သည်ငလုံးလဖဲ့၏အကြံစီကိုသဘောကျသွားကသူ့အဆိုအားအပြည့်အဝထောက်ခံလိုက်၏။ရေအလင်းကိုငေးမောကြည့်နေကြမည်အစားဒီထက်ပိုမိုကောင်းမွန်သောစိတ်ကူးစိတ်တမ်းများကိုအကောင့်ထည့်ဖော်နိုင်အောင်ကြိုးစားကြရမည်။ဤအစီမံသာအောင်မြင်ခဲ့ပါမူမိုးကောင်ရေရှားရာပုဂံဒေသကြီးတစ်ခုလုံးစိမ့်လန်းဆိုပြလျက်တာယာလှပလာမိမှအမှန်ပင်ဖြစ်ပေသည်။မင်းမြတ်နော်ရထသည်ထိုနေ့မှစ၍သူ၏မင်းမှုတမ်းများဖြစ်ကြသောကျန်စစ်သားငထွေယူငလုံးလဖဲ့နှင့်ညောင်းဖီတို့ကိုသူရဲ့ကောင်းလေးဦးဟု၍ခေါ်ဆိုသမုတ်လီတော်၏ရွှေဖင်းညီနောင်နေထန်းတပြန့်ချိန်တို့ရောက်ပြီဤချိန်ဆိုလျင်မဟာဣတိယတိကြီးရေချိုးတန့်စင်နေကြယတိကြီးအခါတိုင်းကဲ့သို့ကျောင်းသင်္ကန်းစီမှထမ်းပင်ချောင်းထဲသို့ဆင်းသွားသည်ထမ်းပင်ချောင်းကတောင်ကျချောင်းကလေးဖြစ်၏ပင်လယ်နှင့်တဆက်ဆက်တည်းရှိသည်မူဒီရေအတက်ကျရှိသည်ထမ်းပင်ချောင်းဟုခေါ်ဆိုရခြင်းကရှေ့ယခင်တုဝနဘူမိမင်းများလက်ထက်ကရင်းညင်ဘက်သို့ကူးသွားရန်ထမ်းပင်လုံးများဖြင့်တီဆောက်ထားသည့်လူကူတရားကလေးရှိခဲ့သောကြောင့်ဖြစ်သည်။ထမ်းပင်သောတရားကိုအစွဲပြု၍နောင်တွင်ချောင်းကလေးကိုပင်ထမ်းပင်ချောင်းဟုခေါ်ကြသည်။ထမ်းပင်ချောင်းနှင့်မလှမ်းမကန်းတွင်မဟာဣတိယတိကြီး၏ကျောင်းသင်္ကန်းကလေးရှိပါသည်။ယတိကြီးကအသည့်ဦးသည့်ဖို့များရှာဖွေစားတောက်လျက်တောတွင်း၌တပါးတည်းတရားဘာဝနာကျင့်ကြံအားထုတ်နေလေသည်။နေ့စဉ်အာယုန်တက်လျင်ယတိကြီးအိယာမထကမျက်နှာတက်လျက်ကောင်းချင်းစံပြချောက်ကလေးများအားမိဖုတ်ပြီးအာယုန်စုံအဖြစ်ဖုံးပေးသုံးဆောင်တတ်သည်။ထို့နောက်ကမ္မထံတရားစီဖြန့်တော်ဤနေထံတပြအချိန်ခန့်ရောက်ပြီဆိုရင်တရားထိုင်ခိတ္တယန္နာကရှိရှိသမျှတောတရိษံတတဝအပေါင်းတို့အားအမြအတန်းပေးဝေသည်ထို့နောက်ထမ်းပင်ချောင်းထဲတွင်ကိုလက်တန့်စဉ်ရေချိုးသည်ပြီးစီပါကတပိတ်ကိုပိုင်လျက်အလန်းကွာဝေးသည့်တောင်မော်ရွာကလေးစီသို့ဆုံးခံကြွ၏ယတိကြီးတတ်တလွတ်စားသုံးသက်သည်ကိုသိ၍ရွာရှိတဲအိမ်ကလေးများမှကောင်းချင်းစံပြချောက်တက်သေးဝလံများဟင်းရွက်ချောက်များကိုဆုံးအဖြစ်လောင်းလုံတတ်ကြလေသည်ယတိကြီးရတိကြီးတောင်မော်ရွာကလေးမှပြန်ကြွ၍အကြောင်းတင်ငန်းစီသို့ပြန်ရောက်လျင်နေအတော်မြင့်နေပြီဖြစ်၏ရတိကြီးကခိတ္တခဏအပန်းဖြေကာဆုံးခံရရှိသောကောင်းချင်းစံပြချက်မိဖုတ်ကလေးများအားတိဦးတိဖုများဖြင့်တွဲဖက်စားသုံးသည်ပြီးစီပါကဆုံးကြံကိုတတ္တဝါကလေးများစားသုံးနိုင်ရန်တစ်ပင်ပေါ်၌တင်ထားခဲ့ပြီးတရားဘာဝနာအလုပ်ပြန်စတော်သည်ညနေဆောင်သည့်အထိကမ္မထံတရားစီဖြန့်ပြီးနောက်ကျောင်းတင်ငန်းအနီးပတ်ဝန်းကျင်တွင်အမှိုက်တရေများရှင်းသည်ထို့နောက်တရားကျင့်ကြံအားထုတ်ပြန်သည်မှာညချင်းဆက်ချင်းအထီးပင်ဖြစ်ပါသည်နေ့တနေ့တွင်တော့မဟာဣတိယတိကြီးအဖို့ထူးဆန်းအံ့ဩဖွယ်မြင်ကွင်းတရက်ကိုတွေ့ရလေသည်ရင်းမြင်ကွင်းကအခြားမဟုတ်ထမ်းပင်ချောင်းတွင်၌ရေမိုးချိုးတန့်စင်နေစဉ်တစ်သားပြက်တစ်ချက်ကိုအမိပြုလျက်မျောပါလာကြသည့်ကလေးငယ်နှစ်ဦးကိုတွေ့လျက်ရခြင်းပင်ဖြစ်၏ယတိကြီးအဖို့ဤသို့သောမြင်ကွင်းကိုတစ်ချိန်တစ်ခါမျှမတွေ့ကြုံခဲ့ဘူးသည့်အလျောက်အံ့အားသင့်နေပေသည်ယတိကြီးသည်ရေချိုးတန့်စင်ရာနေရာမှမိမိအနီးသို့မျောပါလာသောတစ်သားပြက်ကိုဆဲယူလိုက်၏ပြက်ကိုအမိပြုလျက်မျောပါလာကြသူကလေးများမှသပင်ကောက်ကောက်အသားမဲမဲနှင့်အိန္ဒိယတိုင်းသားကလေးများဖြစ်ဟန်တူနေသည်ယတိကြီးကကလေးနှစ်ဦးအားကန်းဆက်သို့ခေါ်ဆောင်သွား၏ကလေးများကိုကြည့်ရသည်မှာအစာအာဟာရပြည့်၍အာအင်ချိနေနေလေသည်တို့ဖြစ်၍ယတိကြီးကကလေးများအားကောင်းချင်းစံပြချောက်ကလေးများကိုကျွေးမွေးသည်ထို့နောက်ရေအဝတိုက်သည်ဤသို့ဖြင့်ကလေးငယ်နှစ်ဦးမှာအနှင်းငယ်ဆိုးပြေးလန်းဆန်းလာလေ၏။နောက်ရက်အနှင်းငယ်အတွင်ယတိကြီးဆုံးကံကြွားတော့ကလေးနှစ်ယောက်ကိုတောင်ပေါ်ရွာသို့ခေါ်သွားသည်။သူဤဒါယကာဒါယကာမများကအချိုးအချောင်းပြောပြသောအခါကလေးနှစ်ယောက်အတွက်လိုလီသေးမရှိအောင်ကျွေးမွေးပြုစုစောင့်ရှောက်ကြ၏။ကလေးငယ်တို့အားကျွေးမွေးပြုစုခေါ်ယူထားလို့သူများကလည်းမနည်းလှပေ။သို့သောကလေးနှစ်ဦးကယတိကြီးထံပါမှခွဲခွာမသွားလိုကြပေ။သူတို့ဤအသက်သခင်ယေရှုရှင်ယတိကြီးအားမျက်စိအောက်မှအပြောင်မခံထို့ကြောင့်လည်းယတိကြီးကြွရာနေရာသို့အမြဲလိုက်ပါခဲ့ကြလေ၏ယတိကြီးကတက်သားပြက်ကလေးဖြင့်ထမ်းပင်ချောင်းထဲသို့မျောပါလာကြသူကလေးနှစ်ဦးကိုရက်ဝိနှင့်ပြတ်တာဟုနာမည်ပေးထားလေသည်ကလေးငယ်များသည်မူလကသူတို့ဤတိုင်းသားဘာသာစကားကိုသာတက်ကြွကြသဖြင့်ယတိကြီးနှင့်ဆက်သွယ်ပြောဆိုရာတွင်တက္ကဋဘာသာစကားဖြင့်သာဆက်သွယ်ကြ၏တက္ကဋဘာသာစကားမှာသူတို့တိုင်းသားဘာသာနှင့်အတော်အတန်နှီးစပ်ဟန်ရှိသည်ယတိကြီးတက္ကဋဘာသာစကားဖြင့်ပြောလျင်သူတို့နားလေကြ၏သူတို့တိုင်းရင်းသားဘာသာစကားဖြင့်ပြောကြသည့်အခါ၌လေအများအားဖြင့်ယတိကြီးမှနားလေနေတတ်လေသည်နောက်အနေကြလာတော့လေဗျက်ဝိဗျက်တာတို့မြန်မာဘာသာစကားကိုနားလေယုံမျှမကကျွမ်းကျင်နိုင်ခြင်းစွာပြောတတ်လာကြသည်ထို့အခါ၌ယတိကြီးကသူတို့၏ဘဝစကြောင်းကိုမေးမြန်းကြည့်တတ်မိ၏အကိုကြီးဖြစ်သူဗျက်ဝိကသူတို့ဖြတ်တန်းခဲ့ရသည့်ဘဝခရီးကြမ်းကိုမှတ်မိသည့်ယတိကြီးအားပြောပြသည်
မိဘများနှင့်အတူရွက်သင်းမောဖြင့်အိန္ဒိယကမ်းခြေမှမာလာယူသို့အသွားလမ်းခီးတွင်မုန်တိုင်းမိကရွက်သင်းမောနှမြုတ်ခဲ့ရပုံညီကိုနှစ်ယောက်သာအသက်ရှင်ကျန်ရပြီဖြန့်ငယ်ကလေးတစ်ချက်ကိုအမိပြုလျက်ပင်လယ်အတွင်း၌မျောပါခဲ့ရပုံများကိုပင်ပြောပြလေသည်ကန်တရားဒီကစမ်းချင်လာပြီပြဝီသည်မိမိတို့ညီကိုနှစ်ယောက်ဘယ်တော့အခါမှအသက်ရှင်လျက်ရှိတော်မူမဟုတ်ဟုတွက်ဆမိခဲ့သည်ဆိုဤရွက်သင်းမောနှမြု
ပြောင်းဝင်ပြတ်တာတို့သည်ယတိကြီးနှင့်အတူအနီးပါတို့လိုက်ပါကြစမြောပါလာသည်စားတောက်ဖွဲ့ရအချို့ကိုပြဝိကပြက်ကလေးတဲ့တို့ထဲယူသိမ်းစီထားသည့်ဖြစ်သာညီကိုနှစ်ယောက်ယခုကဲ့သို့အသက်ရှင်ခဲ့ကြ၏ပင်လယ်ပြင်တွင်စတင်မြောပါစဉ်အနီးတို့ရောက်ရှိမြောပါလာသည့်စားတောက်ဖွဲ့ရအချို့ကိုပြဝိကပြက်ကလေးတဲ့တို့ထဲယူသိမ်းစီထားသည့်ဖြစ်သည်ဟုဆိုပါသည် ပြဝိနှင့်ပြတ်တာတို့သည်ယတိကြီးနှင့်အတူအနီးပါသို့လိုက်ပါကြစမြင်ဖြစ်ပေရာတချိန်တွင်တောလန့်ခီးရှေကိုလိုက်ပါခဲ့ကြ၏ယတိကြီးသည်ဇင်းကြိုက်တောင်ထက်ရှိသူ၏ဆရာတော်စင်ကြီးနှင့်သွားရောက်တွေ့ဆုံရာပြဝိတို့ညီကိုလိုက်ပါလာခဲ့ခြင်းဖြစ်သည်လန့်ခီးတနည်းအရောက်တွင်ဇောကြီးဖိုးဝင်ဟုဆိုအပ်သောဝိဇ္ဇာတူ၏အလောင်းကိုတွေ့ရှိကြ၏တို့ဖြင့်ယတိကြီးကစေဝါစီရင်အလို့ငါကြောင်းတင်င
ပြန်လာခဲ့ကြ၏။ယတိကြီးကဇောကြီးဖုံဝင်ကိုရရှိသူသည်တိတ်တိပြင်းမြောက်သည်ကိုပြီးရှိသည့်အလျောက်စင်းကြိုက်တောင်ရောက်မှဆိုးရိမ်မကင်းဖြစ်ကကျောင်းသင်ငန်းသို့တော်လန်ခရီးဖြင့်အလင်းအမြန်ပြန်လဲကြွားရောက်လာခဲ့သည်။ထို့ကဇောကြီးဖုံဝင်ကိုရရှိသွားသည့်ရဲဝိပြတ္တညီနောင်တို့မှတိတ်တိများပြင်းမြောက်လျက်ရှိနေကြလေသည်။ ယတိကြီးသည်အချိုးအချောက်ကိုတည်ရသောအခါမိမိ၌ပယောဂမကင်းဟုမှတ်ယူလျက်သူ၏နာဘူမိဘယင်းစီအလင်းအမြန်သွားရောက်ရှောက်ထားပြန်လေသည်။တိတ်တိပြင်းမြောက်သူသည်ရာဇဝတ်မှုဖြင့်မကင်းသူဖြစ်သည့်အလျောက်ယတိကြီးကဘယင်းမြင့်မြတ်သူဥစွာသွားရောက်ရှောက်ထားခြင်းဖြစ်သည်။သူ၏နာဘူမိဘယင်းသည်ယတိကြီးထံမှတရင်စကားကြားရသည်နှင့်တိတ်တိပြင်းမြောက်ပြဝိပြတ္တညီနောင်တို့ကိုဖမ်းဆီးဆက်တရန်မင်းကျင်းပူပါတို့အားအမိ
ဒီချာနနီမှာဗုဒ္ဓဟောကြားမင်းသားကလေးကိုရှိသွားသည်အမတ်ကြီးကဖမားတော့ညောင်းဖီးရေးချင်းကိုမယုံကြည်သို့တော့တိတ်တိပြင်းမြောက်သူများကိုဖမ်းဆီးနိုင်ရမှာလွယ်ကူသောကိစ္စတော့မဟုတ်ပါနောက်ဆုံးညီမျိုးစုံသုံးရင်တိုက်ခိုက်တော့မှအကိုဖြစ်သူဖြဲဝီတူရဲကိုသာဖမ်းဆီးရမိလေသည်ညီငယ်ပြတ်တာမှာသူဝနာဘူမိဘေးမင်းမြတ်ဤမင်းချင်းပူပါများပိတ်ဆို့ဖမ်းဆီးနေသည်ကြားမှထွက်ပြေးလွတ်မြောက်သွားခ
နေမြေတွင်မနေတော့ပဲအထက်မြန်မာနိုင်ငံပုဂံမြင်းနေပြီးတော့သူ့ထွက်ခွာသွား၏ပုဂံရောက်တော့တရပါတကားဆောင်မင်းမူတန်းအားမိမိဘဝဖြစ်မှန်ကိုပြောပြသည်ဘီမိမျက်ကိုတတော်ဦးတင်ပေးပါဟုလည်းဆိုသည်တကားဆောင်မင်းမူတန်းကတင်ကပတိအမတ်ကြီးအားအကျိုးအကြောင်းပြောပြလျှောက်ထားသောအခါတင်ကပတိသည်ရတ္တအားခေါ်ယူတွေ့ဆုံလျက်အကဲခတ်ကြည့်၏ရတ္တမှာအမှန်ပင်အားကောင်းမောင်းတန်ယောက်ျားပီတာသူတို့ဖြစ်သည်တို့ဖြင့်မင်းမြတ်အနောထာထံလျှောက်တားကြည့်မင်းမြတ်အနောထာကယတ္တအားရှိတော်တွင်စီလျက်ပကံမင်းနေပြီးတော့အတွင်လိုအပ်သည့်ပန်းများအားဆက်တရပန်းတော်ဆက်ရာထူးအပ်လေသည်တောင်နှမ်းမတော်ကြီးအလိုရှိရာစကားဖြူပန်းများမှလည်းပုတ်ပားတောင်ဤတစ်ဝိုင်း၌သာပေါက်ရောက်လျာယတ္တအဖို့ပကံမှပုတ်ပားအရက်သို့နေစဉ်သွားရောက်ကပန်းခုဆက်တရ၏တို့ဖြစ်၍ယတ္တသည်နေစဉ်အသွားပြန်ခီး15တိုင်ခန့်ရောက်ရှိလေသည်ယတ္တသည်နနက်အာယုန်တက်သည်နှင့်မြင်းတစည်းဖြင့်ပုပ်ပါသို့ခီးနေရ၏ထို့နောက်တောင်နှမ်းမတော်မူဘုရားကြီးအလိုရှိရာစကားပြူပန်းများကိုခူး၍ကုန်းနီး၌ချိတ်ဆွဲထားသောချင်းနောက်ငယ်အတွင်သို့စနစ်တကျထည့်ရသည်ပြီးလျင်မြင်းတုံဆိုင်စီလျက်ပကံနေပြော်သို့ပြန်လာရ၏နေ့နှစ်ချက်တည်းလျင်ယတ္တနေပြော်သို့ပြန်ရောက်လေပြီယတ္တသည်ခီးရောက်မဆိုင်တောင်နှမ်းမတော်ကြီးအဆောင်တော်သို့ဝင်ရောက်ကစကားပြူပန်းများဆက်တာလေးရှိပါသည်ဤသည်မှာပကံမင်းမြတ်အနောရထာနတ်တက်ဆနေများကဖြစ်ပါသည်ပကံဘရင်သစ်သည်ယတ္တအားမြောက်စားချင်းမြင့်ခဲ့တော်လဲပန်းတော်ဆက်ယတ္တကဖောက်လဲဖောက်ပြန်ပြု၏ပန်းတော်ဆက်ရာသူရရှိ၍မှတလပင်မကြသည်ပုပ်ပါသူမေဝနာနှင့်တွေ့ဆုံမြတ်တာမျှခဲ့သည်မေဝနာသည်ရွှေရောင်အစင်းရှိ၍ချောမောလှပသူကလေးဖြစ်၏မေဝနာနှင့်တွေ့တော့ယတ္တပကံနေပြည်တော်သို့အချိန်မီပြန်မရောက်တော့ဒီကြားတဲ့နန္ဒလိထုံးစံအတိုင်းမလို့တမဂုံစကားဆိုကြသူများလည်းရှိသည်ယတ္တသည်ဇောကြီးဖိုးဝင်သားစားဟုသူလူစွမ်းကောင်းတဦးဖြစ်သည်ဖြင့်ဘယင်မင်းမြတ်အားအချိန်မီဒုက္ခပေးနိုင်သည်ဖြစ်၏ယခုလည်းကြံ့ကြာနေခြင်းမှာအကြောင်းတစ်ခုခုရှိပေလိမ့်မည်ပုပ်ပါနယ်ကိုအခြေပြုလျက်ထောင်ထားခြားနာရန်လက်နက်လူသူစုယုံနေခြင်းပေလောမင်းမြတ်အနောထာကသူ့ထံရောက်လာသည့်ရွှေနတော်သွင်းစကားအတင်းဖြစ်များကိုမယုံကြည်လိုသို့တော့ပြောဖန်တိုက်ဖန်များလာတော့နည်းနည်းတော့စဉ်းစားလာသည်သူကိုယ်တိုင်ပုပ်ပါနယ်မှာနေခဲ့ပူသည်န
Now do Sokotego, Tinanga Peshabu ya, Shimpoba Negobe, a cheap Uya Budim Hopalo. Yetta Gurema, Tupiatanani to Pi. Mewanani, Majakana, Twiso Miyama, Mewana Dream, Predi, Shiladi. Toka, Mewana Apo, Yakingata Puik, Yusayado E. Tupin, Yetta Dia, Mewana Nitaya, De Inglisima, Bagan Mini Piotto, a Chemi Mapiana in Pikayadi. Down Nami Biajiga, Naujayati, a Jango, Mimiando. Down Jirin, Sakapu Bamia, Tazaza, Neba Labimo. Down Lake Moo Tet, Tayaku Niadi Sudi. But tomorrow, down Namirojiga, than the Yamapimi. Dodo, now by Mimia nor Chani, Tangbe Nino Mila do Akama, Yetta Kisaga, Sinzazia Piladi. Being Mimia di, Popa Nedwing, Nani Jamia, Nigabu to Pitti Iliao, Popa down Jirin, Sakapu Bim, Mimia Pomia Jounti. The Nilin, Chin down the town Kuyo Miapi, eat down Jin Sakapu Bamia, Gosin Tommy Mohopi. Mibiaji Shouten Lama, Yetta, Nibiro away Naucha di Kisago, being Mimia Dishi Dwadi. Dodo, Dinabada, Yetadi, being Mimia eat. Sayne Sayingo, a man time a thing in Ibe. Do the Mewanani, Yetta, Yani, or Yamaka. But it be Yashini be Pichango, Yingo Nilai. Mewanama, a Mwabu Tangi Glina U, Pamin Don Nidri, Yetta, Pagani Piro Dubi, Mapianange. Mimi Ej, doing a Glimia Gujiwe, Yetta, Chinuke Hai. E Glinga Yaku, Jotia Quequaga, Pagani Piro Dub Matualoge. Dubi, Popa Dri, Tanya Epiatwai. Tell me, Biajiga, Yetta, Jenny, Beno said, Lama Sata Bajau, began Mimia Tan, Shouta Yama, Mimia Norta, Tishi Dwai. Now to Nina and Nila Ganodri, Yetta go, Shiro Twinia, and Maino Chamati. Do Tayong, Nila the Ben Chimpa, busy Jenny, Yetta Yoshi Malake. Yetta began Mini Bioto, Yoshi Lado, need a chatty Johnny baby. Yetta ga, down Namado. Yetta ga, down Namado, Mibiaji Tan, Kaza Wing, Sakapu Bamia Satadi. Mibiaji and Miro Shido, Yetaka, Banku Atwa, Tamwonai, Nessile Lamaga, Janja Niajang Shouta E. Yetta E. the Rinzagaga, by Mimia Chan Yoshi Dwadi. Mimia Norataga, a nearby night, Mapiata say, shouting Niti, a Mamahabu E. Zagago Yomaga. Let the law up here, a chin chataya, a main or chama E. Idigo, Yetta upon Maluladi, Mahabuga, the mule tape gouti. Idopin, Yetta, seeing Kumia Kangayadi. Mewanadi, began Nipiro night, came Monday Beta, a pit liao, seeing Gumia Kaya down the Dinsga Jati Yadoka, a low man, same chammy where Kanzala Yai. Dopi, Mimia and Noratata, Bao Yau Nami, a magita ui a kuni net, a Johnson go, Timbia Shouta Lady. Be Mimia a pit mango, Diadi chain, Beta Dia, Luloga Namashido. Dodon Yale, be Mimia got the Bora Piwadi. Mewana eat Tang and Glimia are, Nipiro to call you ga, dream with some shells again. Lo at the atop of Madamia, down when you top by in. A chanson tishia do a carnai, down no mibiaji male, same ago. Be mimiaga, Kaling and Niago, Shuipinji, Shuiping and who a me be at the. Now, Chancita call, Tila Yama, Galanceta, Nibiro do, Laya of Mutanoka, Shuipini now are, Chancita Chanai, and Nantashi lady. Chancitaga, Shuipini now are, Yajaru de Ato, Atarata, Atapinaruku, Tinja Tamiausike. Shui Pin in Angale, a tap in Yam Yuzongo, Juza de Yudi. Do Pin, Nayas in Gala Naipe, Mimia and Norata E, a Mutanga Mia Pila Jai. Shui Pin Jin, Shui Pin Lilodi, Mimia and Norata Tambadu, Nays in Kaza Wayali Shijai. Be Mimia Gale, Mimi Taro, Mindagaline, a Jue Api, Matemi and Shijadi, Shui Pin in Anogo, Chicken Yanu Shadi. Todu, Down Namado, Mibiaji Gale, Shui Pin in now eat a pit nip was a jungle, Kizzi Dwinja, Tishi Tadu Pitti Ilia. Shipping in our Mimi Taro, Jingle Miagedo bin, Chicken Shabadi. Shipping in our Lugale, Junundi. Luma Mebuaga bin, Nandrindo Yashibia. Nandali Tosa Miago, Jinni John Winili. Druga, began Nandrindo, Nandrinda Miani Macha, Jinji Ting Wijadi. Shipping in our Nodi, Nandrin Night, Jibin Lagedi Ilia. Mimi Rubuas a Jango bin, Gonzo Matishi Jarobi. Druga, down Namado Mibiaji are, Mero Jingedo bin, Matinjai. Mimia nor Chagale, Taro Glee Macha, Yi Bidi. The Cardian, Taro Solomon Glee Nick, Shipin in our note, Sogaza Jayado, being Mimia Gurorai, Layaga, Wanta Aya, Nimo Jishu Nijalidi. The Cardian, Pieta, Johnson Lamidi, Kamunai, Mimia Norta, Simcom Pia Bandi. A Kay Pieta di, Mimi are a Pin Mango shouting Gabamu, Yakukedo, Pipoya machine. A man Mahabu Gale, Suya Ladi, now Ido, Mapisi, Mahabu will be Pitan Bigayadi. Babe Pippi, Yaku Soli, began Mini Biogi and Naga Drug, Yolino Yanni Baby. Began Mimia Po, Dula Dan Chinumi E. Mimi Dwayne, Jessica, Natriu, Malona Pe, Nyaung P. Sodu, Amudangang Li Ushinibi.
ထို့ပြင်ယတ္တဤတားငယ်ကလေးနှစ်ဦးဖြစ်သောရွှေဖင်းကြီးနှင့်ရွှေဖင်းငယ်ကလေးတို့သည်လည်းနောက်တစ်ချိန်တွင်တိုင်းပြည်အတွက်အသုံးတည်လာမှာအမှန်ပင်ဖြစ်သည်။သူတို့ကငရွေစင်ကပင်ဇွဲလုံးလဝရိယရှိသည်။အရွယ်နှင့်မလိုက်အောင်နှိမ်မြန်ဖြတ်လက်ကြသည်။ရွှေဖင်းကြီးနှင့်ရွှေဖင်းလေးတို့မှာယခုအခါအသက်၅နှစ်ကျော်၆နှစ်အရွယ်များသို့ပင်ရောက်ရှိလာလိမ့်မည်။သူတို့ဤအမျိုးဆက်ကတိုင်းတစ်ပါးသားအယူတခြားဖြစ်ကြတော့လဲသူတို့ကမူမိဘဘိုးဘွားများကဲ့သို့အယူလွဲစေရမဖြစ်သူတို့ကိုတားတော်ကလေးနှင့်အတူဘုဒ္ဓဘာသာဖုံးတော်ကြီးတစ်ပါးထံအနှံ့ရလျင်ကောင်းပြီလားတို့ဆိုပါမူမိမိကိုယ်တော်တိုင်ဖွင့်ပြထားသည့်လွတ်လပ်စွာကိုယ်ပွယ်ယုံကြည်မှုကိုပိတ်ပင်တားမြစ်ရာရောက်နိုင်တယ်လို့မင်းမြတ်အနော်ရထိုင်အနေဖြင့်ရွှေဖင်းကြီးရွှေဖင်းငယ်တို့၏အနာဂတ်အရေးအတွက်ကြိုတင်ပူပန်မိသည်တောင်နှမ်းမတော်မီဘုရားကြီးကမူသူတို့၏မျိုးဆက်မူလကမိတို့ပင်ဖြစ်ပါစေယခုအခါပကံမင်းနေပြည်တော်၌ကြီးပင်လာရသူများပြီပြီဘုဒ္ဓဘာသာအယူကိုသာယူစေတင့်သည်ဆိုသည်နောက်ဆုံးဘေးမင်းမြတ်လက်တလောအားဖြင့်ဝေခွဲ၍မရသည့်အလျောက်ဤကိစ္စနှင့်ဆက်လျင်း၍ဆက်လက်မစင်စားဖြစ်တော့ကျန်စစ်သားကမူကလေးများအားငယ်စဉ်ကပင်သူတို့အသက်အရွယ်နှင့်တင့်တင့်လျောက်ပတ်သောအတတ်ပညာတို့ကိုသင်ယူနေစေသည်ရွှေဖင်းကြီးနှင့်ရွှေဖင်းကလေးတို့ကလည်းငယ်စဉ်ကတည်းကပင်လုံလဝရိယရှိကြသူများဖြစ်သည့်အားလျော်စွာဓာခုတ်လှန်ထိုးအတတ်တို့အားအချိန်ကမှစ၍ကျွမ်းကျင်နိုင်နှင်းစွာတက်မြောက်နိုင်ရန်လည်လာသင်ယူကြ၏ဘေးမင်းမြတ်အဖို့အမှုတန်းကောင်း၄ဦးနှင့်ရွှေဖင်းညီအောင်တို့အားချီး၍ကျင့်တတ်နှစ်သိမ့်လေသည်။နောင်သားတော်ဘုရင်လက်ထက်တွင်လည်းပြပရန်အပေါင်းကိုဤအမှုတန်းကောင်းများအားကိုနှင့်တွန်းလန့်ချေမုန်းတိုက်ခိုက်နိုင်မည်ဟုမူချပင်ဖြစ်သည်။သူရဲကောင်းတို့တိုင်းပြည်ပကံမင်းနေပြည်တော်သို့သူဝနဘူမိမှတန်ဃာတော်တပါးကြွားရောက်လာကြောင်းပကံမင်းမြတ်တင်းစကားကြားရ၏။မင်းမြတ်စုံစမ်းတော့ဆရာတော်ဤဘွဲ့နမည်မှာရှင်အရဟံဖြစ်ကြောင်းသိရလေသည်။ရှင်အရဟံသည်ထေရဝါဒဗုဒ္ဓဘာသာကိုပြန့်ပွားအောင်ကျမ်းဆောင်နေသောဆရာတော်ဖြစ်၏။သူဝနဘူမိတထုံဘရင်သည်ဘာသာရေးကိုအာမပေးသောဘရင်မို့ယခုကဲ့သို့ပကံသို့ကြွားရောက်ခိုးလွန်လာခြင်းပေလောတို့ဒီမဟုတ်တာမန်အာကန္ဓုမြတာဖြစ်လေသလောဘရင်မင်းမြတ်ကိုတော်တိုင်ကပကံမင်းနေပြည်တော်တွင်လွတ်လပ်စွာကိုးကွယ်ယုံကြည်ခွင့်ပြုထားပြီးရာရှင်အရဟံသည်တန်ခါတိုင်းတိုင်းမှဖြစ်ပြီးတသနာပြုရန်ကြွားရောက်လာခြင်းဖြစ်ကောင်းဖြစ်ပေလိမ့်မည်ညမကြာမီသူဝနဘူမိမှဆရာတော်တဆူထပ်မံရောက်ရှိလာပြန်သည်သူတို့တထုံပြည်တွင်ကျွမ်းစစ်တီတွေမကြာခဏဝင်ရောက်နှောက်ယှက်နေသည်ကျွမ်းတို့ကမိစ္ဆာဒိဋ္ဌိများဖြစ်ကြသည်ကျွမ်းတို့သည်နတ်နဂါးကိုကွယ်၍နောင်ဘဝကိုမယုံကြည်ကြသူများဖြစ်သည်ယခုကဲ့သို့သူဝနဘူမိ၌အာအင်ချိနေနေချိန်တွင်ကျွမ်းတို့ပို၍ဝင်ရောက်နှောက်ယှက်ရန်လွယ်ကူနေပေသည်ကျွမ်းတို့၏အကြီးအမှုဖြစ်သောခမာဘရင်သူရိယဝါရမန်သည်တထုံအားနှစ်ပေါင်းများစွာအနှောက်ယှက်ပေးခဲ့သူဖြစ်သည်သူရိယဝါရမန်၏လက်ချက်ကြောင့်တထုံတွင်ဒေသခံတိုင်းဒေသအချို့ပျက်စီးဆုံးရှုံးမှုများနှင့်ကြုံတွေ့နေရ၏သူရိယဝါယမန်သည်သူဝနဘူမိခေါ်တထုံကိုသာတိုက်ခိုက်ခဲ့သည်မဟုတ်ဒွါရဝတိနိုင်ငံတော်ကိုလည်းတိုက်ခိုက်ဖျက်ဆီးခဲ့လေ၏သူရိယဝါယမန်ကျွမ်းတို့ဤခမာနိုင်ငံတွင်ထီနန်းစိုးစံခဲ့သည်မှာအနှစ်40ကျော်ပြီဖြစ်သည်သူရိယဝါယမန်ကနန်းသက်ရှိသလောက်တိုင်းပြည်ပေါ်တွင်လည်းဩဇာညောင်း၏သူတို့ကဗြမဏဝါဒကိုးကွယ်သူများမို့ဗုဒ္ဓဘာသာကိုမလိုလားမိမိအနီးဝန်းကျင်ရှိဗုဒ္ဓဘာသာနိုင်ငံများကိုလည်းဖျက်ဆီးရဖျက်ဆီးကြောင်းအမြဲနှောက်ယှက်တိုက်ခိုက်လေရှိသည်တို့ဖြင့်သူဝနဘူမိကိုအချိန်ချင်းနှောက်ယှက်နေတော်၏။သူရိယဝါယမန်မင်းသည်ဒွါရဝတိနိုင်ငံတော်ကိုအောင်းနိုင်ပြီးနောက်ဇင်းမဲ့အနည်းရှိဟရိဘုဆာကတော့ညီညွတ်မှုရှိသည်။အင်အားတောင့်တင်းသည်ကျူးကျော်တိုက်ခိုက်လာသူခမာတို့အားရရလက်နက်ဆွဲကန်လျက်ရွတ်ရွတ်ချွန်းချွန်းတွန်းလှန်တိုက်ခိုက်သည်။နောက်ဆုံးခမာများဟရိဘုဆာကိုတိုက်ခိုက်ရန်ကြိုးပမ်းမှုမအောင်မြင်သောအခါသူဝနဘူမိခေါ်သူတမဝရီခေါ်တထုံတို့ခြေဦးလှည့်လာကြပြန်၏။တထုံတွင်ထီးနှန်းစိုးစံလျက်ရှိသောမနူဟာမင်းသည်မိမိလက်အောက်ခံနေစားပယ်စားများ၏ယုံကြည်ကိုးစားခြင်းကိုခံရသူမဟုတ်ပေ။နေစားပယ်စားများသည်မနူဟာမင်း၏အုတ်ချုပ်ရေးပြောင်းညံ့မှုကိုအခွင့်ကောင်းယူကာမကြာခဏဆိုသလိုပုံကန်ချားနာလိရှိကြ၏။ထို့ကြောင့်လည်းမကြာခဏဆိုသကဲ့သို့မနူဟာမင်း၏စစ်သည်များလက်အောက်ခံခေါင်းဆောင်မျိုးစားနေစားတို့ကိုတွားရောက်တိုက်ခိုက်နေရလေသည်။ပုံကန်ထားကြွမှုများမှလည်းအဆုံးသက်သည်ဟူ၍မရှိ။တနေ့နှင့်တနေ့ဆက်ဆက်နေပေသည်။မနူဟာမင်းသည်နိုင်ငံတော်အတွင်စစ်မီးပွားနေမှုကိုမလိုလားသည့်အလျောက်ရှင်းလင်းနှိမ့်နေနေရ၏မကြာခဏစစ်မှတ်ဖြစ်ပွားတော့ယဟန်တန်ခါများလည်းဒါဏဒူရဝိပဿနာဒူရများကိုမကြင်ကြံနိုင်တော့ဤသို့ဖြင့်ယဟန်တန်ခါအချို့ကလည်းဗုဒ္ဓဘာသာသာသနာထွန်းကားပြန့်ပွားရာပကံမင်းနေပြည်တော်သို့ပြောင်းရွှေ့သွားကြ၏ခြင်းတို့ပြောင်းရွှေ့သွားကြသည့်ယဟန်တန်ခါများထဲ၌ရှင်အရဟံတပါးလည်းအပါအဝင်ဖြစ်သည်ရှင်အရဟံသည်မူလတိရိလင်္ကာသို့တွားရောက်ရန်ကြံစီသည်သို့သောလက်တလောအားဖြင့်ပကံသို့ဥစွာတွားရောက်ခြင်းကလန်ခီအဆင်ပြေရန်မလွယ်ကူပေရှင်အရဟံသည်နောက်ဆုံးပကံသို့တွားရောက်မည်ဟုဆုံးဖြတ်ကာသူတမဝရီမသစဉ်တကုံမြို့သို့၎င်းထိုမသစဉ်ပကံမင်းနေပြည်တော်သို့၎င်းတွားရောက်လာလေသည်။ကျန်ယဟန်တို့များမှလည်းဂဇင်ကလျားနှင့်ဗယံမတာဖြစ်ကုန်၏။ဖ
Jemana bata wen, kama seti roga, tetong si boda bata wen miago. Turu yuwara mia piang ne kuku zian. Jemana bata wen pi adama tetui. Boda bata cangkan pi miago le, pesi piati. Boda bata yaham miago le, cang miu miu piaga pansi di. Turia wayaman bayen di, anoyata mimia nanta bi ngane acanai bi, neyo asan tua badi. Dodo turia wayaman ku sekhandi taro bayen lecet wen le, tetong ku tisa bilie. Tu i le akan nangan pi lai etua cuban i. Dodo tetong bayen manuha ga lekhan jim piu bi. Manuha di tu telu ngada min pi nido le akan neza beza mia a. Chengko ocho yin depa male kamaru i chengchang mu yang ku kaniya li di. Kama bayin gali di, tetong ku teng bayan adama jansi la do akha. Manuha ga bagan bayin tan siku dong kan ya do i. Bagan bayin ga tetong ma choyo la jadu shin arahan ni tanga miyaru ni taim bayin sui nui jiti. Manuha min di, min gao min miyap chito le, la aukhan miyuza beza ni miya ku ocho ya na ane jya shi i. Do jang le, la aukhan nuka bongka chana ni jajin phe pe di. Shin arahan i asu aya, manuha min dwe pitika do yi gu bi, pe asong dong zay le shi pe di. Maisa miyucha kama miya ga, tu dama wadi gu ta ten pai mi ke ba mu, jin pitika do sabi miya gu piasi pi mi ma malwe be, pitika do miya piasi toa mi gu ro shin arahan man bin su yin mi i. Anorata mimiya di, shin arahan ni dkwa tatong ma piang shui la jadu yahan ta ngaro miya ni taim bin shao ta bi do akha, tatong gu siku biyan song piya lai do i. Atu di pin, tatong ge du do, boda bada nangan no gu, yamana yu wara ramo makan nai bi. Tetong biyin manuha min kurang ga, dali desa siku daungkan lari lo. Mimya anorata anipin, lepai ji mani nai no. Tetong gu, kama siddiru wayan liya si bi su i. Kama biyin te turiya wayaman i taro di, leye seye si du pi i. Pagin lataka ma om yin ge di. Hari pungsa gu, tuga amiya tengchon nai mo juza di. Anoyata min nanta bi setong ni aja, miyama takri liya desa gu gu rime. Anoyata mimya kurang usang liya, tuwana pungito si chi li lo i. Bin mimya ne adu, jen se ta, nga twe yu, nga long la pe ne, nyang u pi mi shi, tu ye gong li uru lai ba la cha di. Jen se ta di, nga long gong kao mi shi mien ji go la gao. Nga twe yu di, nga long chen dai hu do mi shi mien ji go la gao. Nga long la pe di, li yin mu kao mi shi mien ji go la gao. Nyang u pi di, nga long tu mi shi hu do mien ji go la gao, si ni yu lai ba la cha yi. Bin mimya nora ta ma mu, kan ni gala la mi shi, nam yin yo ji go, si ni ga, Tama gu gu ke liye chita la li di. Bagan tuye gong li uma mu ta uma chita cha yi. Tatong no chita ya rin, ji jang yi jang pi, sinna jang chita da kai bi ya, siti in a ma le lu miya piya la bi di. Ji jang ma, sinta mienta miya pa wang di ge du, ji jang ma le li ta su miya pa wang ge cha di. Kama biyin yi siti miya di, tatong miyo gu wuyan ta ya ma, anu cha yi ta miya tatong do chita la bi piya chao, cha di ya do akha lu ntong no tuwa yi. Atu tu pihen bagan bayi mimya kurai tu ye kong liu ni tu cita cita ku ucho liye. In a alon yin ni cita la jang jati ya tu pihen. Pian le kukan tai kan yang tema tenggu senza senjin ya ro yin. Nyo rin hai miu raga miya alon bayi so liye kukan tai kan ni ya di. Tatong bayi manuha mi mamu. Siku ta miya cita la bi pihen jang jati ya to akha miya zwa wa miya wanta pihen mi li ro yin. Japa ma le bagan siti miya kamaru ni tai kan sen mimi ro ta miya ni pihen. Nido mibong kunyi takkan ya miku si mani li di. Bagan tam ya tatong do yaw shi di ne miyo yoko wuyan ta di. Jombi yin yi kama siti miya ne piyantan zwa taipuwe piya po aro di. Bagan tuye gong miya piya cha to. Chan sita nga twi yu nga long la pe ne nyaw un piro ga le. Nyenta senta doko si man ocho liya. Yoyo yu chuchun takkan cha yi. Tatong biyin manuha yi tam ya ga le miyo da ga go pwen ga. Bagan tam ya ne yandu ko nyapu nyapay piyo ga takkan li di. Ido pin kama siti miao miya cha song liye nao song duin kama ta miya bagan biyin nora cha chan lana cha anyan khan ya ro di. Mi miya nora cha di mimi cha anyan khan la do kama siti miya a diya ma chan lai lan pan si zi yi. To nao turu yi la duin ma da lan lana ruku ting pai di. Pan si ya da miya tong pan ugu le tatong miu bian na ya yi de miya sao lu ka sini da cha ting ting ta shi yi. Bizi do ka tatong biyin manu ha a mi miya nora cha ka tu da ma wadi nan duin na dwa yao tui song yi. Manuha me ma nao do anoracha me miya a jesu de ma song shi ni li di. Anoracha me miya ni tui song ya re la au khan miu za yu a za miya ga jo no mu ma shi di atwa tai kai ni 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 ya ba chang gu manuha ga su bi di. Nao song anoracha me miya ga a kaung song no a si zin di ya gu cha ma li di. Manuha me o chong ni tui kamaru yi jang ga ma yi a tu de pin la au miu za ni za miya ma jo ma no shi ni jing duin po mo la yao tai kai cha di ma ma lue bin pi di.
Jemana Yushiduru, the Tongo Lamu Tobamu, Simman Dotirawara Puja Badama, Mimi Piago Tobilimi, Puja Kaita Api, Dutama, what you call, Tuana Bumiko, the Tomigo, Bagama, Taya Ucho Tajinga, Gaumu Bilimi, Manuha Mendi, Nando Nortai, so a mango, a dream at Taukai, Mimi, a chini mango, Mimi Dali and Tibai, Pirica Domia, Kamaru let Trindo, Yoshi Dali, Misho Piasi Kamima, Mambi Pieti. Dopi Yui, let the law appear, the Tongo, Bagama, Taya, Ocho Sing, Yamaka, Pirica Tombo, Pesa, Song Tonze Bule, Bagando, Pian Shui, Tensi Tajinga, Pumu, Timia Bilimi, Domada, Tatanaro, eat a naka, Tule, Sechaya Bilimi. Now so, another time, Mimia eat a champuja ya, Manuha Mingaba, Bagam Mini Pioto, Lipa, Nitami Pitti, Manuha Mini Pin, the Tony, Sala Susan Nibaka, Kama being eat, Badro Damia, Taman Laya, now shed, a taku Yashalimi, Mamma Lebe. Druga, Mesa Muchamu, Buddha Bada Tonga Sibia, Nangano Hutmiago, Chi Montai Kai Piasi Pijamima, Mammy Pipedi. Manuhame began mini Piodu, Pianchu Lepa Dwali, the Tongo, Yai Api, Miduga, Ocho Susan Mini. Manuhaminga, Mimini, Ningala, Dewi Mibiaruma, Huamindu, Taroji, Dihaku Marago, the Tong Nanai, Sala Tashi Sigudi. Mimia Norataga, Midu Gomaso, Timwe Namwe Tashi Nanjao. Bagani Bioma Baladi, Yemasiti Ruga, the Tongu, Juano and Yema, Sao Shao Tabi Mi Piajang, Mesuadi. Todu, Pidiga Song Donzego, Sinomiani, Bagando San Yulia, Pidiga Dai Saulo Tintin Tami Piajang, Kama Tombamiaguro, Along Pansi Kosan Dami Piajangu, Mesu Gedi. Irin, Bagandu Yegang, Jessetaga, Tombamiagu, Baganti Kosan Matabe, the La Labian Knight, Nia Chata Billy Gomi who a champion E. Jessa a jansigo, Mimia Norataga, the Bordu Nidi. Dopi, a magi, Tengapati Usan Lia, Kama Tombamiago, Kosan Dwalidi. Jeno Kosan Dwazi, a drink Kamasiti Choma, Trapi Lumia Dwaja di Hule Subadi. Jinki Sani Salinui, a magi, Tengapati Bin, Bimimia E, a mere daughter, Trachingo, Kayabadi. A Norata Menso, the Toma, Tokami Nidri. Jessa, Natri Yung alone a penny, Nyaupi, Duyagon Luruga, Shima, Mimpi, Chita Jai. Tonal, Pidiga Song Donzego, Simpuro, Donzan Simpi, Pin Soundi. Billy, now my began Shunashi and Norta Mimiane, Manuha Meno Tapa, Saint Zide, Sinin like Balaja E. Manuha Me Mibia, Ningala de Winne, Yanuro Ruga, War of Pin, Sinin like Balaja E. Tonal, Manuha Me E, Muma Chule, War Si Yu Lagong, Min Si Yu Lagong, Sinin like Balaja E. Manuha Me Taro Nabashi Dina, Taroji, Tihago Marama, the Tong Musa of Pit. Janyaka, Taronge, Sejako Mara Dali, Kamero Netu, Bagan Mini Piotu, Laipala Gedi. Bagan Yoto, Mimia Norataga, the Tombi Manuhami, Mibia Ningala de Winnetu, Taro Sejako Mara Ruku, Mimi Menda Buaga, Juaza Ya Yashike Buya, Anurata Yua, Yakum Yingabar in San Indo, Aniwan Janile, Tudama Wadima, Laipala Jati, Manuha Binye, Muma Yashimia, Nitayan, Enomia Salo Tapidi. Manuha Mendi began to Yoshi Doka, Shimimia Titago Gregejato, Sidi Paturugu, Bishi Pumio Yabia, Gino Dra Pomia Lea, Sidi the Su Titago Guayan, a chancy Bobaki Susu Bong, Jamia Yerena Yancha Yashi with Tabiama, Lechau Sita Yashi Lady, Tona, Manuha Mendi, Mimi I Mumamia, Waiwonga, Diri Zia, Bongo Niago, Way Yu Shinin Zedi, Bina, Kala Jankan Bonai, Bori Pekia Dia, those at Konabago in Yulia. Sitting at those upon a sugo didi, Manuha Menkuro Rile, Titago Gregeti, Izidigo. Now Manuha Piahu Kosuja e. Mimia Noratadi, Manuha Mengo, Baganai, Kamonzoa, Kanizilia, Chimi Miosage di Damaka, Manuha Me Itaro, Sejako Maragule, Tudama Raza Pue, Ea Kebi di e. Tuapi, the Toma Lepala Jadi, Manuha e, Muma Chogule, Nandu, Yashi Jimia Pi, Kanta, the Gampu Geti. Tobin, do you go on Lehu, Tinsha, the Jenseta, Matriu, Nalona Penny, Nyaum Pido Gole, a tiny out the Gompu Gay? Mimia Noratadi, the Toma Bacando, Piane Yashila do a car, She Arahamatimia are Nandrin do Pinsanga, Diho, Diringama Yashido, Pidiga Domiago, Tintin Tashia, Pidiga died the Sangule, Saulodi, Tosinga, Bacanta Waishi, Dangaro Donangangale, Pidiga Domongo, Pianwe Lila Zigeli Yakuka, Nangano Bamiana, Duana Bumiko. Kama ko, Juano Yama, Gagwe Nangelebi. The Tombi Manuha Me Ale, at the Anima, Gagwe Nangebi Pi. Mimia Noratadi, the Tombigo, Kamaru Anima, Gagwe Nangejima, began to Yegon Liu Bawin, City Yamato E, Swan Swan the Man Sanya Taika Kemuja, Pichao, Mesuvali.
ပကံမင်းနေပြီးတော့အေးချမ်းตายလာတော့အခါမင်းမြတ်အနောရထာကအီယာရီမကန်ပိ၌လောကနန္ဒာစီဒီကိုတီထားကိုွယ်သည်လောကနန္ဒာသည်တီဟုန်၌တင်မောများစိုက်ကဲ့ရာတင်မောစိတ်နေရဖြစ်သည်ဇီဒီတော်ကိုထာပနာပြုတီထားကိုွယ်စဉ်ပကံနန်းတွင်မှမြမမူးမတ်များသာမကမနုဟာမင်းဤမူးမတ်ဟောင်းများပါတက်ရောက်ခဲ့ကြ၏ထို့အတူပကံသူရဲကောင်း၄ယောက်သည်လည်းလောကနန္ဒာစီဒီတော်ထာပနာပြုခန္ဓာသို့တက်ရောက်ခဲ့ကြ၏ယခုအခါပကံသူရဲကောင်း၄ယောက်သာမကယတ္တဤသားများဖြစ်ကြသောရွှေဖင်းကြီးနှင့်ရွှေဖင်းငယ်တို့သည်ပင်ဆယ်ကျော်သက်အရွယ်လူငယ်ကလေးများဖြစ်နေကြပြီ။မဝေးသေးတော့သောအနာဂတ်တွင်ပကံပြည်ကိုသူရဲကောင်းတို့တိုင်းပြည်ဟုခေါ်ဝေါ်သမုတ်နိုင်ကြပြီတော့မည်။သူရဲကောင်းဟူသည်တိုင်းပြည်ဤစူးညောင်းခလုတ်ရံဆွဲဟုသမျှကိုဖယ်ရှားရှင်းလင်းပြစ်နိုင်သူဖြစ်သည့်အလျောက်သူရဲကောင်းတို့ဤတိုင်းပြည်သည်လည်းအေးချမ်းသာရသောတိုင်းပြည်ပင်ဖြစ်ပေသည်။ဆွေတော်ပင်ခီဗုဒ္ဓဘာသာကိုကြီးညိုလေးစားသည့်သဒ္ဒနာဒါယကမင်းမြတ်အနောရထာအနေနှင့်တချိန်တစ်ခါတွင်ဂန္ဓာလရစ်တိုင်းဖြစ်သောတရုတ်ပြည်မှဆွေတော်မြတ်တဆူကိုပင့်ဆောင်လို့သောဆန္ဒဖြစ်ပေါ်လာ၏ဂန္ဓာလရစ်ပြည်မှဆွေတော်မြတ်တဆူကိုတရုတ်ပြည်ဥတီဘွားထံမှတောင်းခံလျက်ပြည်သူပြည်သားအများအားကိုးကွယ်ရာဖြစ်စေပါသောသဒ္ဒနာမှာအတိုင်းထက်ထွန်းလင်းတောက်ပ၏ဟုလည်းစဉ်းစားမိ၏ဤသို့ဖြင့်အနောရထာမင်းမြတ်ကသူ၏အကြံစီကိုသူရဲကောင်းစစ်သားများအားမိတ်ဆွေတိုင်ပင်လေသည်ကျက်စသားကမင်းမြတ်အနော်ထား၏အကြံစီမှာတင်းမြတ်လာပါကြောင်းပြန်လည်လျှောက်ထား၏တို့ဖြင့်တရုတ်ပြည်ယူနန်ပြည်နယ်သို့ကြွရောက်လျက်ဆွေတော်တောင်းခံရန်စီမံလေတော့သည်ဤခီးစဉ်တွင်စစ်တီအင်အားအမြောက်အများပါလိုက်ပါကြရန်လိုအပ်၏ကြီးကျောင်းမှစင်တက်မြင့်တက်တို့လိုက်ပါကြမည်ဖြစ်တဲ့ကဲ့သို့ကြီးကျောင်းခီးမှလည်းအချို့တဝက်သွားရောက်ကြရပေဦးမည်အနော်ထားမင်းကြီးသည်လည်းကိုရိုနိုင်းစင်စည်းလျက်လိုက်ပါမည်ဖြစ်ပါသည်စစ်တီအင်အားကစုစုပေါင်း3သိန်းခန့်ပါဝင်ပါသည်စစ်တီရဲမတ်များအားလုံးကိုသူရဲကောင်းလေးဦးတို့ကအုပ်ချုပ်ကြရမည်ဖြစ်သည်။မင်းမြအနော်ရထာဦးစီးသောမြမတက်မတော်ကြီးကိုခောပဏီတက်ကြီးဟုခေါ်ဆိုကြသည်။ခောပဏီစစ်တက်ဟူသည်စုစုပေါင်းအင်အား2သိန်းကျော်ပါဝင်သောတက်ဖြစ်၏။ဤတချိန်တွင်သူရဲကောင်းကျန်စစ်သားကလူလားမြောက်ဆအွေရောက်ပြီးဖြစ်တော်ရွှေဖင်းကြီးနှင့်ရွှေဖင်းငယ်တို့အားအတွေ့အကြုံရရှိစေရန်အထူးတကားခေါ်ဆောင်သွားမည်ဖြစ်ကြောင်းဘေးမင်းမြအားလျှောက်ထားလာသည်။အနော်ရထာဘီမင်းမြတ်ကလည်းမိမိဤမွေးစားသားများတစ်ဖွဲ့ဖြစ်ကရွှေဖင်းညီနောင်တို့အားခေါ်ဆောင်သွားလိုကြောင်းလျှောက်ထားချက်ကိုသဘောတူညီလေသည်ရွှေဖင်းညီနောင်မှာယခုအခါအသက်73နှစ်အရွယ်ခန့်ရှိကြပြီဖြစ်ပြီးဓာခုတ်လှန်ထိုးမြင်းစီမအစအတော်အတန်လေ့ကျင့်သင်ကြားတက်မြောက်ခဲ့ကြပြီဖြစ်လေသည်စစ်တီရဲမတ်အင်အားအယံသင့်ဖြစ်တော်တွားရောက်ရာလန်ခီကိုစဉ်းစားကြရသည်ဥစွာပကံနေပြော်မှဗမော်တို့ဆန်တက်ကြရမည်ပကံနေပြော်နှင့်ဗမော်မြို့မှာခရီး23ယူဇနာနှင့်တန်900กว่าဝေးပြီးတလကြောကြာချီတက်သွားရောက်ကြရမည်ဖြစ်၏ပကံနီပြည်တော်ရှိပကံစည်းသူဗမော်မတဆင့်တရုတ်ကုန်သည်များလာရောက်ကရောင်းဝယ်ဖောက်ကားကြ၏တရုတ်ကုန်သည်တို့သည်အများအားဖြင့်တရုတ်ပြည်ထွက်ဦးထည်ဖဲထည်များကျွေတဲ့ဦးများကိုလာရောက်ရောင်းချကြခြင်းဖြစ်သည်ဗမော်တို့အသွားခီးကိုကျန်စစ်သားနှင့်ငထွေယူတို့ကတရုတ်ကုန်သည်များထံမှစုံစမ်းလေ့လာသည်ကုန်သည်တဦးကသူတို့လာနေကြလမ်းကြောင်းဖြစ်ပြီးပကံတို့ရောက်ရန်32ရက်ကြာမြင့်ကြောင်းကိုကျန်စစ်သားကိုပြောပြ၏ကျန်စစ်သားသည်အခြားတရုတ်ကုန်သည်များထံဗမော်မတရုတ်ပြည်ဘက်ခီးစဉ်ကိုစုံစမ်းမေးမြန်းပြန်လေသည်ဗမော်မကိုင်ဖုံဖူးသို့သွားလျင်ပင်တလကျော်သွားရမည်ဖြစ်သည်သို့ဆိုပါကပကံနေပြုံမဆိုလျင်စုစုပေါင်းနှစ်လကျော်ကြာမြင့်ပေလိမ့်မည်ဤသည်ပင်လျင်အသွားခီးမြသာရှိသေး၏ငလုံးလဖဲကလန်ခီးတွင်ရိခါရှာဖွေခြင်းနှင့်ချက်ပြုတ်စားတောင်းရန်လိုအပ်သည့်အချိန်ကိုထည့်သွင်းစဉ်းစားသည့်ကြောင့်အကြံပြု၏မှန်မည်သည်စစ်တီအင်အားမြောက်များစွာပါဝင်သောတက်မတော်ကြီးကိုဥဆောင်ကချီတက်သွားဖို့ရာအတွက်အချိန်ဤထက်ပို၍ယူရပေလိမ့်မည်။ကျန်စစ်သားကအဖက်ဖက်မှစဉ်စားဆင်ခြင်ကတနည်းလျင်တယူဇနာမျှသာခီးပေါက်နိုင်ကြောင်းတွက်ချက်ပြ၏။တရုတ်နေဆက်သို့ပင်နှစ်လခီးခန့်သွားကြရမည်ဖြစ်သည်။အကယ်၍တရုတ်မင်းနေပြည်တော်တို့တိုင်သွားရောက်မည်ဆိုပါကယူဇနာ150ကျော်ကွာဝေးသည့်အားလျော်စွာအချိန်များစွာကြာမြင့်ပေလိမ့်မည်။ညောင်ဦးဖီကညောင်ဦးတို့ရောက်ရှိလာသည်မတရုတ်ကုန်တယ်တို့အားတရုတ်ပြည်မာကြီးအကြောင်းလိုက်လံမေးမြန်းကြည့်သည်အချို့ကဗမော်မျိုးတွေနေထိုင်ကြီးပြင်းကြသူများဖြစ်သည့်အလျောက်ပြည်မာကြီးခီးစဉ်ကိုသိမ့်မသိကြအချို့ကလည်းယူနန်နယ်ဆက်မှလာကြသူများသာဖြစ်ပေရာလန်ခီကိုအသေးစိတ်မပြောနိုင်ကြပေညောင်ဦးဖီသည်လိုက်လံမေးမြန်းရင်စစ်ဆန်မီတစချစ်လျက်စေးရန်တောက်နေသူတရုတ်ကုန်တယ်အဖိုးကြီးတို့အားတွေ့လေသည်တရုတ်အဖိုးကြီးကညောင်ဦးတွင်မြမအမျိုးသမီးတဦးနှင့်အိမ်အောင်ကြနေသူမူမြမဘာသာစကားကိုရေးလဲစွာပြောဆိုတတ်လေသည်သူကလန်ခီတွင်ဂရုဖြတ်ကူးရန်မြစ်ချောင်းများရှိသေးကြောင်းသတိပေးပြောကြသည်တန်လွင်မြစ်ဖွားဟုံမြစ်ရန်စီမြစ်စီကိုင်းမြစ်စသည်ဖြင့်ရေးတွက်ပြသည်ရင်းမြစ်ကြီးများကိုဂရုကူးရန်ပင်အချိန်လနှစ်ချီ၍ကြာနိုင်ကြောင်းဆိုပါသည်တည်င်းအချက်လက်အလုံးရရှိသောအခါသူရဲကောင်း၄ဦးခေါင်းချင်းဆိုင်တိုင်ပင်ကြတော်၏
ဘယင်မင်းမြတ်ကိုတရုတ်ပြည်သို့ကြွားရောက်မည်အစီအစဉ်အားပယ်ဖျက်ခိုင်းမည်လောသူရဲကောင်းလေးဦးတို့သည်တရုတ်ပြည်လမ်းကြောင်းခရီးနှင့်ပတ်သက်၍အသီးသီးစုံစမ်းတိုင်ပင်ဆွေးနွေးနေကြတော်လေသူတို့သွားရောက်စုံစမ်းသည့်အခါတိုင်းမြို့သူကများဆွေတော်ပင့်သွားရောက်မည်ဆိုခြင်းကိုမပြောကြခဲ့ပေသို့ကြောင့်လည်းတရုတ်ကွန်တယ်တို့ကတရုတ်မင်းနေပြည်တော်အထူးခရီးစဉ်ကိုရှင်းပြပြောကြားနေကြခြင်းဖြစ်ပေသည်မင်းနေပြည်တော်သို့မကြာမီကမှရောက်ရှိကာပြန်လာခဲ့သူတရုတ်ကွန်တယ်တို့ကဆိုရင်လက်ရှိတရုတ်ဧကရေတဆွန်မင်းဆက်ဤသရုတ်ထမြောက်ဘရင်ကျင်တဆွန်အနေဖြင့်ပကံမင်းနေပြည်တော်မှမင်းကောင်းမင်းမြတ်အနော်ထာကဲ့သို့ပင်စိတ်နှလုံးများစွာကောင်းမွန်သူဖြစ်ကြောင်းကျန်စစ်သားအပြောပြ၏စင်စစ်အဖျင်ဗုဒ္ဓမြတ်ဆွေတော်မှာတရုတ်မင်းနေပြည်တော်ကြီး၌ကိန်းဝန်ဆံပေးနေသည်မဟုတ်ဘဲနေကြာဒေသယူနန်နှင့်အတွင်း၌သာကိန်းဝန်နေခြင်းဖြစ်ပါသည်ဤသတင်းစကားကိုပြောပြမိတ်ဆိုသူကပကံသို့ကြွားရောက်လာခိုင်းရှင်အရဟံထံသို့လာရောက်ဖူးမြော်တွေ့ဆုံခဲ့သည့်တရုတ်ဖုန်းတော်ကြီးအရှင်ကျူးရံပင်ဖြစ်ပါသည်ကျန်စစ်သားသည်ဆရာတော်အရှင်ကျူးရံအားတွေ့ဆုံဖူးမြော်ဂါရဝပြုကမြတ်ဗုဒ္ဓဆွေတော်အကြောင်းမင်းမြတ်စုံစမ်းကြည့်၏ဤသို့ဖြင့်မင်းမြတ်အနော်ရထာဤစိတ်ကူးမှာဖြစ်နိုင်ပွဲရှိကြောင်းတွေ့ရှိလာလေသည်မိမိတို့အနေဖြင့်ကျင်တဆွန်ဧကရထံတဝန်လွာပြဖို့ကဦးစွာဆက်သွယ်တင့်သည်ဟုလည်းထင်မြင်မိ၏မင်းမြတ်အနော်ရထာသည်ကျန်စစ်သားလျှောက်ထားလာသောတရုတ်ပြည်ဆွေတော်ပင့်ခရီးနှင့်ပတ်သက်သည့်အယူအဆသဘောထားများကိုအလေးနက်စဉ်းစားဆင်ခြင်၏အထူးသဖြင့်လန်ခီတွင်စင်တက်နှင့်မြင့်တက်သောဦးရေကိုပုံမထားရှိသင့်ပြီးယထာတက်ကိုမူရိခါရှာအဖွဲ့နှင့်ပူပေါင်းထားရှိရန်ကိုလည်းသဘောပေါက်မိ၏တို့ဖြင့်ကျန်စစ်သားအားတိုင်ပင်ကအသေးစိတ်အစီအစဉ်ကိုရေးဆွဲတော်၏မိမိတို့နှင့်အတူတရုတ်ဧကရထံပေးပို့ရန်စာတဝန်လွာကိုလည်းယူဆောင်သွားရပေမည်ပကံနေပြည်တော်မှစတင်ထွက်ခွာကြမည်နေ့ရက်အတွက်ဟူရာဖြူဟူရာညိုတို့ကနေကောင်းရက်သားရွေးချယ်ကြသည်ဟူရာဖြူကပြာသူလပြည့်နေ့တွင်ထွက်ခွာလိုသည်ပြာသူလပြည့်ကရက်ကောင်းရက်မြတ်ဖြစ်သည်သို့သောဟူရာညိုကဤအချက်ကိုလက်မခံပြာသူလာပြည့်နေသည်လာမင်းပြပြဝဝတာတော်နေမှုစက်တိမင်္ဂလာပေါင်းနှင့်ပြည့်စုံသည်မှမှန်၏သို့သောယခုဆွေတော်ပင့်ကိစ္စမျိုးတွင်စစ်မှတ်ခင်၍ရယူမှသာမိမိတို့အလိုရှိရာကိုရနိုင်မည်ကိန့်ခတ်မျိုးဖြစ်နေသည်ဟူရညိုဤအဆိုအရပြာသူလာစုံလေးရက်နေကပုံမတင့်တော်သည်ဘာသာဤကိစ္စမှုဂျိုကောင်းဂျိုမြက်များကောစောအစီအနှင်းကြောက်ရာနေကိုဦးစားပေးရွေးချယ်တင်သည်ဟုအနောရထမင်းထံတင်ပြလျှောက်ထား၏တို့ဖြင့်429ခုပြာတော်လဆုပ်၄ရက်နေ့တွင်ပကံနေပြည်တော်မှတရုတ်နေဆက်စီတို့ခြိတက်ထွက်ခွာဖြစ်ကြလိမ့်မည်။အနောရထမင်းမြတ်ဤဆွေတော်ပင့်သွားရောက်ရေးအစီအစဉ်မှာထူးခြားလာ၏။အနောရထမင်းမြတ်သည်ပထမဦးစွာနန်းဦးဇေဒီငယ်ကိုပူဇော်ကြော့၏။ထို့နောက်ရှင်အရဟံမထေရမြတ်ထံသို့ဝင်ရောက်ဖူးမြော်ကဆုံးမဩဝါဒခံယူ၏။ထို့နောက်မှစစ်ကြောင်းများထွက်ခွာကြခြင်းဖြစ်ပေသည်။ဘင်မင်းမြတ်ဤအမိန့်တော်အရာဘုံတန်လွင်အောင်စီအောင်မောများဆူဆူညံ့ညံ့မတီးမှုတ်ရာဤခီကဝင့်ဝင့်ထက်ထဲသွာလာရမည်ခီးမျိုးမဟုတ်ဟုဘယင်မင်းမြတ်ကမိန့်ကြားတော်မူ၏ကျဆသားတို့သူရဲ့ကောင်းလေးဦးကမူစိတ်ထဲမှကြိတ်၍ဝမ်းမြောက်ဝမ်းသာဖြစ်နေကြလေသည်မိမိတို့သည်ဘယင်မင်းမြတ်အားတာမန်မင်းမူရန်ရဲ့တူအသွင်ဖြင့်ချိန်ဖန်များစွာပြောဆိုဆက်ဆံခဲ့ရပူလေ၏ထိုအခါမျိုး၌ဘယင်မင်းတရားတွင်မမှန်နှဟု၍အလင်းမရှိခဲ့ယခုလည်းဘယင်မင်းမြတ်ကိုရိုတိုင်ကမိန့်တော်ရှိပေရာများစွာနှစ်ထောင်အားရပွဲဖြစ်ပါသည်ပြတ္တဤသားများဖြစ်ကြသောရွှေဖြင်းညီနောင်မှမူငယ်ရွယ်သူများဖြစ်သည့်အလျောက်ဘဝအတွေ့အကြုံများစွာမရှိကြသေးပေ။ကျန်စစ်သားသည်တရုတ်ကွန်တယ်တို့အားခီးလန်းကြောင်းကိုအသေးအချာမင်းမြန်းထားပြီးဖြစ်လျာခီးယူဇနာ23ယူဇနာနှင့်တာ900ရှိသောဗမော်မျိုးတို့အခက်အခဲမရှိတွားရောက်နိုင်ခဲ့လေသည်။ဗမော်မျိုးတို့အယောက်မိမိတို့မျှော်မှန်းထားသကဲ့သို့တလအတွင်းရောက်ရှိသွား၏။ဘယင်မင်းမြတ်သည်ဆွေတော်ပိတ်ဆောင်နိုင်၏အတွက်စိတ်ဆန္ဒစိုးနေသည့်အလျောက်တတ်တော်40ကျော်အရွယ်ရှိပြီဖြစ်သည့်ကြောင့်ဖြက်လက်တွက်လက်လီမြန်နေစေမည်ဖြစ်ပါသည်။ဗမော်ရောက်တော်နှစ်ရတာမြတ်စခန်းချကယူနန်နယ်အတွင်ကောင်းမွန်ကျွမ်းကျင်စွာလမ်းပြပေးနိုင်မည်တိုင်းသားတအူးကိုရှာဖွေငှားရရ၏ထို့တငယ်ကယူနန်ပြည်နယ်ဖွားဖြစ်ပြီးမြန်မာဘာသာစကားကိုလည်းကောင်းမွန်ကျွမ်းကျင်စွာပြောဆိုတတ်သူဖြစ်ပေသည်လမ်းပြပေးနိုင်မည်လူရဲ့ရောက်ရှိလာသောအခါဗမော်မတဆင့်ကိုင်ဖွန်ဖူးသို့ခီးဆက်ကြလေ၏ဗမော်မထွက်သည့်နှင့်ခီးစဉ်မှာကြမ်းတမ်းခတ်ထန်သွားလေသည်အချို့နေရာများတွင်ဂျောက်ကပါနပင်းမှပုခာတိကတွားရောက်ကြရသည်မှာများစွာအနေအများလာပေသည်အနောရထမင်းဤတက်များနေကြာဒေသသို့ရောက်ရှိလာကြောင်းကြားသိရသောအခါဆက်လက်သွားရောက်နိုင်ရေးအတွက်တရုတ်ဧကရာဇ်15ဦးတီဘွားထံသက်ဆိုင်ရာချီမြန်တော်တို့ကအစီရင်ခံကြတော်၏အနောရထမင်းမြတ်သည်ထိုအတော်အတွင်းယူနန်ဘရင်ခံဤကိုးကွယ်ရာယတိကြီးနှင့်တွေ့ဆုံဆွေးနွေးကြည့်သည်အနောရထမင်းမြတ်အနေဖြင့်တပ်ပိညုမြတ်စွာဘုရားရှင်ဤဆွေတော်မြတ်ကိုပင့်ဆောင်လိုပါကြောင်းလျှောက်ထားတင်ပြ၏ဘရင်မင်းမြတ်ဆွေတော်တောင်းခံပင့်ဆောင်ရန်လာရောက်ကြောင်းတင်းကိုယတိကြီးမှတဆင့်ယူနန်ဘရင်ခံကြားသိသွား၏တို့ဖြင့်မြို့တကားများပိတ်ခါမြို့ကိုအခိုင်အမာပြု၍နေလေသည်မင်းမြတ်နော်ရထာသည်ယူနန်ဘရင်ခံအားအချင်းချင်းတွေ့ဆုံရန်ကြိုးပမ်းခဲ့ရာနောက်ဆုံးတွင်အောင်မြင်မှုရရှိသွား၏
ယူနန်ဘရင်ကံကမိမိအနေဖြင့်ပကံဘရင်မြတ်ကိုရိုတိုင်းကြောက်လာသည်ကိုမသိ၍မကြိုဆိုခဲ့မိခြင်းဖြစ်ပါကြောင်းတောင်းပန်ပြောကြ၏အနောရထမင်းမြတ်သည်လည်းယခုလိုလာရောက်ရခြင်းမှာလောကစည်းစိမ်ကိုအလိုရှိ၍လာရောက်ရခြင်းမဟုတ်လောကုတ္တရာချမ်းသာသို့ရောက်မိအကြောင်းဆွေတော်မြတ်ကိုကိုးကွယ်လို၍တောင်းခံပင်ဆောင်ရန်လာရောက်သည်ဟုမိန့်ကြားလေသည် ယူနန်ဘရင်ကံသည်ပကံပြည့်ရှင်မင်းအားကောင်းမွန်ကြနာစွာဧကံဝတ်ပြုလေ၏ဆွေတော်မြတ်ကိုလည်းရှခိုးဥခိုက်ခွင့်ပြုတော်မူ၏ထို့သောပိဆောင်သွားရန်ကိုမူမလိုက်ရောနိုင်ပေအနောရထမင်းမြတ်အနေဖြင့်လိုအပ်ပါကဧကရိတ်ကျင်တဆုံးထံသို့တဝန်လွာပြီးပို့တင်ပြလျှောက်ထားပြပါရန်လည်းယူနန်ဘရင်ခန်းထံပန်ကြား၏ယူနန်ဘရင်ခန်းကတရုတ်ဧကရိတ်ထံအနောရထမင်းမြတ်၏ဆန္ဒအတိုင်းတဝန်လွာကဧကရိတ်နန်းတို့
Now so you nan being kanga, no time me ah. Mia sendu da su go be a car, chin at nothing be getting, chin at nothing ze kelly e. Another time in jile, e suramia ah, mimi go where ze hu ye, piari machine. Gandalari time rain, tatanaro ngarang, tiazi huta, piari do shi pia mi soga, mia sendu da huta, pin sound ye, bagando piane chuachi lava rodi. Another time in mia e, nebi do keys in drain. My moss of paga, the middle of the bargo, be mimia ah, sata get e. My mosso wadi le, shrilly mi nya bango, ochoyato so waji piledi. My mosso wadi, the middle of somola a, being mimiatan, sata gebia, anorataga, a canna pin, ding baika, bagani bido do, call you sound jingeledi. Bagani bido do, yoshila do a car, somola a, mibiange ya, be a chine e. Ganala rima a bianchi doing, jamazo, wangiadu na uma, shripin in a nobin pi. Anorata mimiati, down bio yanai, suit down bizi doko, tilo sin, mimuramia alo. Being me and Nedqua, Kudo Bow and Gajati. Dodo, being Mintiaga, Amusa Matudu, Luyagalina Ua, a GP Lario Mugo, Malula, Machusang Naduka, Shripin Nina A, Jazawat Tinsi Kajali. Chancetani, Chan to Yagamiama, Ike Sago, a chain noma Tijayai. Norata Mimia and Nepi, Gana Larima, Piandre, same a champion boy, PMia, Satai Sutgedo, John Trigayai. E. Tedre, Mibiange, Somona, E. Pietana Diale Bow and Gedi. Another time, Mimia di Somola Apo, the Nagaruna Daga, Lee Pisces and Dole, Jan Nandri, Taiwan Gamu, Tugu Malulabi. Now, so, Don Amano Gigaba, Lula di Amuya, Pabiato, a car. Bimimia Guranga, Somola A, Mumbin and Yeti Dadu, Piantuazi Kalibi. Bimimia di, two a Pipia now bindri, Bada Yilungam Yaku, Aton Consite Luka no E. Bazaza a Tayule Yala Bimu, Bawa Adrijone, Somin Lavi Pilidi. Another time, Mimia di began nine, she sigon zirico, dita go way. Jindo, zero tize gala nipe, di homa, swero the soup, pesang yashi gebia, she sigon ziri nine, tapana pugay lady. Tobin, same young chunka and young yagule, losan no mui. Another time, Mindi, that you a g and ladine mia, bada yigule, libi sang ya doi. Dime ocho ye down go, mibiaji ma pom yendu, solo minda ko, milu lingo da, no atali di. Jaku aka, Solomon da glebe, that don't say your yabin shinny libi. Tutama would recall, the tongo lalulayati, Kamaro di, Mimia and Noratapo, Jizuato, a new digo tajai. Kama city a chodi, don't buy a pit, pansy kanjaya ma, trapi lumia doaja do aka, Kamabi, Udia, Dita, Wayama, me a, a chansongo, shout taja libi. Toka, Kamabi in di, Dota, a mere chow chow twalia. Bago handa rigo, Lojan daikayan, Jansi bia e. Tozinga, Pagohan Dari Rin, Dita Raza Payin, Tina Susan Nichin Pipati. Dita Raza Payin, the Mala Wimala, Minsa E, Sakuna Samyang Mimpi. Dita Raza di, Mesa Diti Rune, Ubang Miga, Dukurambe, Mesa Diti Pietwaki. Mesa Rui, you are ya. Boda Yoboro Kuwe Mugu, Magoque Ganghu, Mayu Geti. Dupin, Pagohan Dari Night. Boda Sindhuro Miyako, Lowa Mugugwe ya, Gugwe Du Miya A, Yadadan Tenzi Huyue, Ameno Topian Gei. Bin Mimia I Ameno Jao, Yidu Bida Miya Di, Boda Yoboro Miya A, Nichao Ie Miya Adre, Nimyo Pyo Pya Ke Ja Di. Dita Raza Mi I, Maliyoga Mati Miya Do Ameno Jao, To Nidre, Handawri Nai, Ngamu Khaongba Do, Bidango Chongdui Gea I. Jindu Do Chini Miu Lui, Udiya Dita, Waiyama Mi Apo, Dita Raza Mi A, Bisaong Tendu Yen, Umu Lue Kula Bi Di. Transiti Miao Miadi, Bago Handa Remu Twindo, Wenyaka, Data Raza Mintan, Chinka Jai, Rudi, Data Raza Me, Pumu, Po, Gongji Pijai, Boda, Yuarago, Pabio Dwayangule, Don Abi Jadi, Kamabi Indi, Bago Handa Rigo, Topoyan, Rekujang, Tishila Doka, Si Yi Adrapin Senoi,
Tu ni pih, tadi caya mi tu ma, bagian pih yang dah pih pih di. Bagian di, ini ane pih sondol, lana nangan pih I. Bagian tu ye kau liu I swangu, kama pih uria cerita wayaman tadi tu sahsi I. Kamero turia wayaman mi lataka, bagian ka mimi ro a layak nusha mumyo masih ke tibi. Tuh do, tatung tay buema sa tengga, bagian pih I ini aku tima pih gaya di. Kama pih si ye pih senze kala nai pih, bagu hantari nai pih pih aku pih ke I.ตนาสียาตเทอีตมีรอผิดตูตละทอติอภอมโยตมีตซุเนชีกันอตรินเยชูกุละตะเซเนียมาพุทธายุปวารอตซุเนใต้มีตะเพ็งเสมกองผิดตวามีลีติตละทอมินตมีติเตตระราซะเพียงกะตุอาตะลูกะตะปาซีสุกาชีกันอตรินนิเมวทาตอพุทธายุปวารอชิสุโกเสยุเลยะตมายุปิรุกุกวยลีอีโทซินปะโกหันตารีตรินพุทธายุปวาสินตุรอมะอาลงวะกุกวยกวยมะปิยะหุอเม็งจอทุบเปลี่ยนทาจิงผิดไปติเจตระราชาเมนติตละทอมโยตมิงเงอะจองจาติยะตออะคาเมนจิมะอาตวายอกพันสีขอซองลาสีอิตละทอติพุทธะเมสวะอิกุณโณรุโกอายุญพุเลยเมนจิมะขอซองยะนอกตุไลปาตวาลิติมิมิอาลายอกพันสีตุเมมุธัมมะอาละกองเจตระราชาเพียงอาละกองมิตรภูอิปะกวะอานาตามะกาตละทอโกบะยิอะเม่งนออะยะสินภิเนตัสสีตออะคาสินกะเนตัสฉิมะพุเปโตภิสินโกอะยะไตกาเนตัสสีเปียนอิ อยัดไตถาตอสินจีกาตละทออิตีละเมตตาจอกตละทอโกมะเน้นตะโตภิอาจารย์นิ้วโซมภิตละทออาจูปันสีเห็นจาเพียงอิมีโตเมลุจันสีเห็นอยู่เมยตออะคาเตตระราซะเม็นฉันชอกทาอิตละทออาเตตระราซะเม็นกะขออยู่เม็นเมียนตออะคาตละทอกะมิมิโกกั่วตอยุทุมาลูตายุทุมะโหลูนะตระวะโรอิปูโซอะทุโกคันอยู่ไถตอตีละตมาติปัญญาอะยาไนตุไนมะมีเม็นเมียนละตอเมสวะพะยาอิสินจุโรดาผิดจองชินเล่นชอกทาอิ ตลอดทอดีเยสวาพยาธิตระวาลุอภอ၌ชินเวตาเกตุเงญญะกรุณาจีมารอมุปาติอีสกามังกัมมากยุบปวารอมะตะกูปยาธิยะปะยิจั่วรอมุลาบาสิหุพุทธะกุณโณโกอายุญพุเลยะติสสาสุลิยะจุติยะฉะฉินลีเพียงจะตะเกตุผิดปอลาปิยุบปวารอสินตุรอมะติทูซันตอมิญกวนโกเมียะทะเพ็งไถ่ลั่นอั้นออตวาติโทนอกตะยะตันเวกะยาชิปิเมษะอายุโกซ้นเปเลยะตัมมาทิฏฐิอายุมันโกเปลี่ยนเลตะวนยงจีตวาลิรอติ ตละท่อมาบะยิเมเมอายุมันตะวันยงจีตวามุจอกมะซวะวะเหมี่ยวตวาลีติเตตระราซาติตละท่ออาตุปัตตาเทวีปวยภิอักกะมหิติอะยาติเหมี่ยวอิพะยาสินตุรอมะโมบ่อเปลี่ยนตะยิมีโตเปลี่ยนเลตะสินลาติเนียรึใจป้อสีรอกูจีทาโกกวยเกติใจป้อมาพะยาเปลี่ยนหุอะเดิบเปยะลีติปะโกหันตารีปีรึยะคูอะคาพุทธะบาตาเปลี่ยนเลทุนกาสีเวลาลีอิ เจตระราชาเมมาเลยพุทธบาตาตัตนารโกสร้างที่อยู่ติดต่อเหม็งก้าวเมียเพื่อลาลีดีอีทุกตัวเช่นนี้ก็มลุลามาชูเซนจัตุมยามาจวนเป็นอุดยาตตะวารมันอีปัจจุตามยาพิจารณีดีตุโรตีเจตระราชาเป็นพุทธบาตาเปลี่ยนเลโกกวยยงจีลาจังกูจัติยาโรคะปะโกหันตาริโกสิสินเต็มไปยังส่งเพื่อจารีโรอีโนเพียงยันเต็มเปลี่ยนเส้นบีเพื่อต่อสิทธิเอ็งอาลงยิ่งเพียงปะโกหันตาริโตสิจีจารีโรดี ขมาสติมยาสิจิลาจังจัติยาลินเป็นเจตระราชาอิมุมัตโตกะปะกันมินิปิโยไนอุชุมินลงนิโตอนอรัชามิมยะจันสิกุจองขันยังอาจารย์ปิ้วชอกทาจาอิเจตระราชามินติอักกะมหิติตุฎฐาเทวีเนไตเป็งกายินติรอสัตตามยาปะกันตุอลินอเมียนเซลุ่ยอนอรัชามินจันสิกุจองขันอิอนอรัชามิมยะกะเลตุเยกองลีวุเนอจุไตเป็งกาปะโกหันตาริโตฉะชิ้นเปลี่ยนฉีตัดจายังอเม็งหนอฉะมันไลลีติ ตัวเพียงสติเอ็งอาลงยิ่งเพียงปะการมีนิพิยมาชิดตาจารีปะการจำยาโกตัวเอกองลีอุโลกะอุชโชกุเกกะยิ่งมีเพียงเชื่อมาอุสังชิดตาตัวยาวใจเจสตัยสิเซียอินเดียลุมิโอชิลินสติชิเซปาวันติจักโกเลโคซังตัวลีดีปะการจำยาปะโกหันตาริโตยาวชีบีมีเชื่อมนาวกาลาในเป็นอุดิยาเทตตาวารมันมีอิขมาจำยายาวชิลาจารีสติมีาตะพันเนตะพันตุสงจารีเนตัยเป้ปิ้นทันสวาพิลีรอดี ปะการตุเยกองเลี้ยอุดีจวนสติโรอายุยุชุชนไตไข่อีจวนสติโรมาเลเซนจัมมิ่นจัมมิ่นพิ้งกุขันไตไข่จ่ายอีจัสตางะทรียุงะลงละเพ่เนี่ยหยองพี่โรตีปะมาตะจี้โกอะเลมะทูผ่าวนยอกกาลีสิกลีมัวกวยปะตวาสีตีเตตระราซะเมอีตัมมะกะเลจัสตาอีปะการตัมมะเนอะจูจวนสติโรอาต้งหลั่นฉีมงไตไข่จ่ายอีไตปวยมาปิ้นฉันลงละปีขะมะอะมะปะที่ไก่ตีจีแทนยาชิจาลีตี เจสตาเลไตปวยผิดสินกาละอตรเอนิยไตตาฉิลินสติมะโกสนิทจะกุเกไตไข่สิเกอิมะจามีจวนสติมะอธินากะลัณณะฉะอัญญะขันโนอิสิปวยรินขะมาสิตุจีเลอุโกละยะพันสีนันเกติ
စစ်သူကြီးတို့၏အကြီးအကဲဖြစ်သူအောက်ပြပိုက်ကပကံစစ်သူများ၏အစွမ်းတက်တီကိုမိမိလက်တွေ့တွေ့မြင်ရပြီးဖြစ်ကြောင်းအမှန်ပင်အမကန်ဖြစ်ရပါကြောင်းရှောက်ထားပြောဆိုလေသည်တိတ်တာရာဇမင်းသည်ကျွမ်းစစ်သည်များကိုတိုက်ခိုက်အောင်မြင်သောအခါကျန်စစ်သားအပါအဝင်ပကံသူရဲကောင်း၄ဦးအားမြားစွာနှစ်ထောင်အားရဖြစ်မိ၏ပကံစစ်တရေများမှာမူခမာများကိုလိုက်လံရှာဖွေဖမ်းဆီးကြရာအချို့မှာလက်နက်ဓားလန်တို့ကိုပစ
Topi, began being Mimiakule, Namara Manisanago, Satali. Chansadadi, Kama Situji, Opia by Nick. Sipa Sanya, a Chigamia, take the Raza Minta, Rebion Piaka, Manisana Minamiko, Wapi, Sanguia. Began Mini Piodo, Piane Tokwala Gay. Take the Raza Minti, Tadana, Tayaka, Mimi and Nora Tarpa. Me and Sessa Nandu and I, Jerana Badam Pit. Tita Kuke Jati, Buddha Sanom Yatasugule. Banaro Pit, Tedwin Pia Kelly. Again, many Biodo Yoshidoaka, Mimi and Norata, Sando Jago, Payasi Gonti, Ugwe Sikatomu E. Yamajami, Tato Chosatoni Yeshi, Norata Mimi and Neosanomubi, Taro Solumenda Nantapati. Solumendaga, Neyedu Piti Ilia, Pagani Piroco Ucho Simayari, Norata Mimi allow Chomu Mumashike Babi. Do the Nanta Senai, Tanasa Chowne Yueda Shidi. Solumenga, Nanta Limbi. Tiri Wasra, Brana, Tribubati Bueko, Kanyubati. Tiri Sana Divigo, Mibiaji Ea Adne E. Kamero Norata Minata Naipe. Bagohan Darima, Bagan Mini Biro E. Lao Kampilabia, Solumina Tatwin. Taino da Ramakanko, Naramakan A. Bagohan Darimuza Ea B. A. K. E. Nayamagandi, Solumin, that you are Pim, Matami in Pibedi. No so by Lepi, Nayamagan, Bagohan Darimuza Pichangui. Solomon A. Bunkan Chana Lady Nayamagandi, Yema Bubarugo Suyon Lea, Jijang Yijang Pit, Bagando Uti Chitala Lady Solomon D. Nayamagan E. Damia, Chitala Jang Jati Yadini, Jansita Usando, Bagandu Yagon Le Ugo, She U Chitama Apie, Selo Lady Dugo Raimamu, Napa Damiago Ucho Lea, Chitala Gay Jansita Usando, Bagan Damaro, Piro da Gondo Yoshido Aka, Moson Son Choni Bipipadi Jessita, Pido da John Nipin, Sakancha Yanai, and Solomon go shout her e. Solomon the CEC and I, Junction Dobby in the Bamahope. Do Napin, Nayamakan are Takachi Moyanta, Adita Pimpiani e. Do the began to Yagan Liu is a gagule, Nagan Lutum Ho. Began to Yagan Liu got one more shout her jaroma, Solomon Pido da John Dre, Sakancha Yikisago, the board to Nidwa e. Damia Chana is in a dream, Nayamakan the Upper Damian Pin, CE Pinla e. Aunzi Amomia Dikaga, Nayamagan Kurai, since you hang in Piabi. Solomon the Nayamagan Chita Wayan Lavi Jali, Chachin Ben Simota Yu Toka, Daikali Lodi. Again to Yakon Li Uga, a ye chi Sanchi and Shouta di Gobe, Managano. Lupi, Nayamagan e Twisan Yaniadu, the Zaza Badwalia. Nelson Way, send on no new, Simoma Simbialidi. Solomon go Nayamagan e Damia, Laya Pansi Midwai. Again to Yakon Li Udi, began Pilda Jun Naipi. Nine time in the air, Bagando, Pianle Tokwa Dwajadi. Bagando Yoshido Aka, Muma Bubaruga, Chansetago, 1100 Jai. Chansetaga, Payemalu in Yensandi. Bagan to Yegon Luga, a teacher Titan Jabi. Muma Dugale, Pidu Pidaro, a junga, Bagan being a pit. Lakan Nampu Bayan, Panjajali. Muma Dodi, Chan to Yegon Luguba, Situ Jimia Pit, Kanta, Demiao and the Botu Nijai. Jessica, Pagantinango, Yuti and Lamakandi, Mimi, Shendakin, Solomingo, Toya, Kate, Omi, Solominga, Anorata, Mimia, Itaro, Yimpiti, Mimi Ma, Tila, Shin, Tamiji, Taro, Uda, Piti, Dopi, Solomingo, Uzua, Ketona, Joban, Chiami, Sui, Pagan, Tuyagon, Liuruga, the world to Nidi, Liao, Nayamagan, Sakanchaya, Jet and Nido, take the same, Wayana, Joban Jai, Jessica, Nayamagan, Eat that window, Yan, a chain with two power, Wayan Kei. Jantu Yegomia Pichado, Matu Yu, Nalona Penny, Yau Pidoga, Tessakai Pimbama, Achinigo, Sanchi Nia Tajati. Jessadadi, a Samia Litrain, Solomingo, Chonon Taya Niati, Yoshi Dualiti. Tonal, Solomingo, Layak Gate in Pichang, Mimini Tabari Lakea, Pichang, Shoutaliti. Dodo, Achiniga, Du Timatadi, Time Pimalabi. Jessadadi, Secha Yongiadu Mohohu, Solominga, the Pata, don't that Sinchei. Niamagama, Tune Nusubale Pieti. A kite and api, do eat at the aneago, so ye make him pimmy doja. Kitakana, tinting tire bajang so gaddy.
ငရံမကန်းကပကံထီးနန်းကိုသူ့အပြန်အခါပကံသူရဲကောင်းဟုဆိုကြသည့်ပကံထီးနန်းကိုချိန်လဲနေကြသူလေးဦးကိုအမြင့်ပြတ်ချိန်မုံပြမည်ထို့နောက်ပကံစစ်သူကြီးရာထူးကိုရယူကာဆောလုံးမင်းအားဆောက်ရှောက်သွားမည်ဟုဆိုဤကျန်စစ်သားသည်ဆောလုံးမင်းနှင့်မိတို့မြနှိမ့်နှိုင်းဆွေးနွေးနေ၍မရတော့သောအခါဆောလုံးမင်းကိုပခုံးထမ်းလိုက်တင်၍ချမ်းပိုးကဘေးလူရာကိုပြေးလီတော်သည်ထို့အခါဆောလုံးမင်းကကျန်စစ်သားမိမိအားခိုး
ဖြင့်ပြေးဝင်လာကြလျော့သည်။ချက်စသားသည်ဆောလုမင်းကိုကြည့်ကစိတ်ပြတ်လက်လျှော့သွား၏။တို့ဖြင့်ပကုန်းထက်မှချရက်ပြီးကိုလူယုံထွက်ခွာသွားလျော့သည်။အပြင်ဘက်မှအသင့်ဆောင်ဆိုင်နေကြသူငထွေယူငလုံးနှစ်ဖက်နှင့်ညောင်ဖီးတို့ကဆောလုမင်းအပေါ်အားမလိုအားမရဖြစ်သွားကြ၏။နောက်တစ်နေ့တွင်ဆောလုမင်းအားငရဲမကန်းကလှုပ်ကြံစီရင်လိုက်ပြီးဖြစ်ကြောင်းသတင်းစကားများကြားသိရသည်။ချက်စသားမှများစွာကြည်ကွဲမိ၏။ဆောလုမင်းသည်မိမိ၏အရှင်သခင်သာသနာဒါယကမင်းကောင်းမင်းမြတ်တပါး၏သားတော်တပါးဖြစ်သည်ထို့သောသူသည်မိမိအပါဝင်ပကံသူရဲကောင်းများအပေါ်ယုံကြည်ကိုးစားမှုမရှိခဲ့ချက်စစ်သားသည်ပကံနေပြီးတော့အားချင်းကပ်လာနေသောငရဲမကန်းတပ်များကိုအပိသက်ချေမုံတိုက်ခိုက်လျော်သည်ချက်စစ်သားသည်မြမတက်ကရစ်446ခုတွင်ပကံ၌နန်းတက်လာပါသည်ထိနှံ့ရရှိလာသောအခါတိတ်တပင်၏သမငယ်မနိစနံအားဝဒန္တကဒေဝီဥဆောက်ပန်းပွဲကိုအနှင်းလေ၏ငယ်ရွယ်စဉ်ကပင်ချစ်မြတ်နိုးခဲ့ရသူပရိမရွာတကြီးသမီးအပေယရနာကိုမူမိဖုရားကြီးအရာအနှင်းလိုက်၏ထို့အတူထီးလန့်ရွာတကြီးသမီးခင်တန်ကိုလည်းမိဖုရားအရာပေးအပ်သည်သည်ဘုန်းတော်ကြီးတပါးဤတူမဖြစ်သူတန်ပူလာမှလည်းကျေးဇူးရှိသည့်အလျောက်မိဖုရားအရာမြှောက်ခဲ့သည်ကျန်စသားမင်းနန်းတက်လာသောအခါပြည်သူပြည်သားများပျော်ရွှင်ဝမ်းမြောက်ကြ၏ကျန်စသားသည်လှုပ်ဖော်ကိုင်ဘက်ပကံသူရဲကောင်း၃ဦးအားစစ်သူကြီးအများအရာချီးမြှင့်မြှောက်ဆားရုံများမက၎င်းတို့ဤသားသမီးများကိုလည်းရာထူးရာခန့်များဖြင့်မြှောက်ဆားခဲ့ပါသေးသည်။ကျန်စစ်သားဘရင်ဖြစ်လာသောအခါမိမိလူရဲဘဝကဆန္ဒဖြစ်ပေါ်ခဲ့သည်။သူရင်းတောင်ကြီးမှတောင်ချချောင်းကလေးကိုပိတ်ဆို့ကာတဖက်ဆဲကံပြု၏။နိဗ္ဗာန်လက်ဆွဲချီရေကံဟုအမိပေး၏။မြောက်ရောင်ကဲ့သို့သောစိမ့်လန်းစုပြည်လျက်ရှိသည့်ရေပြင်ကျဲကြောင့်ဘရင်ရေကံကြီးကိုရင်းကံကြီးကိုမြောက်ကံဟုသာခေါ်ဝေါ်ကြသည်။မြောက်ကံတွင်ကြာမျိုးစုံစွာပေါက်ရောက်နေသည်။ကြာရနန့်ကထုံသင်းပြန့်နေသကဲ့သို့မဲညုံငန်းဂျိုးကြာဆက်ကဝုန်နှင့်ချီကင်ဆုငှက်များမြူးတူပြောပါစွာလူလာတုံ့ပြန်ပြုနေကြသည်ကိုလည်းတွေ့မြင်နိုင်မိသည်ပြည်သူများကတာဝရင်သာနတ်ပြည်မှနန္ဒာကန်ကြီးဖြင့်ပင်ခိုင်နိုင်ကချီးမွမ်းပြောဆိုကြ၏ကျန်စစ်သားကနန်းတက်လျင်ပင်မိမိ၏စိတ်ရင်းစေတနာမှန်ကိုပြည်သူများအားသိနိုင်စေရန်ကြောက်စာရေးထိုးတော်သည်ကျန်စစ်သား၏ကြောက်စာမှာအောက်ပါအတိုင်းဖြစ်သည်လူသားအများတို့သားတကွဲမယားတကွဲမိဘတကွဲဖြစ်ခဲ့ကြပြီသူတို့ဤဆင်းရဲဒုက္ခဝဝကိုမင်းကြီးကိုယ်တိုင်ငြိမ့်စေအံတားတကွဲမရတကွဲချစ်သူနှင့်ပွေကွင်းရသောပြည်သူတို့ဤမျက်ရည်ကိုမင်းကြီးသည်လက်နှင့်ဟူသောမေတ္တာဖြင့်တုပ်ပေးပါအံစိတ်နှလုံးပူဆွေးရသူတို့ဤမျက်ရည်ကိုရေနှင့်တူသောကရုဏာဖြင့်စေးကြောပါအံစိတ်ဤဘေးဒဏ်ကိုခံကြရသောပြည်သူတို့အားမင်းကြီးသည်လက်ရဘက်လက်ဖြင့်ဆန်စပါးစားတော့ဖွေရတို့ကိုပေး၍လက်ဝဲဘက်လက်ဖြင့်အဘုပ္ပစိုးအစင်တစားတို့ကိုပေးပါအံစသည့်အတိုင်းပင်ဖြစ်ပါသည်အရိမတနာပူရကယခုအခါတာယာရွှေပြည်ကြီးဟုတင်စားခေါ်ဆိုနိုင်ပြီတော့သည်ဒီနေ့ဖက်ရှုတင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့အနောရထဘီမင်းမြတ်ကြီးလက်ထက်ပကံမင်းနီပြော်ကြီးသာသနာရောင်ဝါထွန်းတောက်ခဲ့ပုံနဲ့ပကံသူရဲကောင်းများရဲ့ဖြစ်ရမှန်သမိုင်းကြောင်းလေးပဲဖြစ်ပါတယ်စိတ်ပါဝင်စားစွာအဆုံးထိနားဆင်ပေးကြသောပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ကတော့ဖတ်ရှုတင်ဆက်ပေးသူကိုမိုက်ပဲဖြစ်ပါတယ်ကျွန်တော်တို့နောက်ထပ်စိတ်ဝင်စားစရာဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြအောင်ခင်ဗျာ